You reach out.
31ရာစုရဲ့ခေတ်ပြည့်ကြီးထဲမှာငါဘလို့ထပ်ပြီးအသက်ဆက်ရှင်ရမှာလဲပြောငါရင်ပတ်ထဲမှာ Crimson Band တွေပြည့်ငါကလည်းလည်းဝင်လို့အိမ်မှာတွေ့ရတော့ကြည်စောင်းများတွေနဲ့ရောင်ရင်ကျေးမှုတွေနဲ့ဆက်ဆံနိုင်ပါမလားမထင်မပေးရလာတဲ့သမိုင်းပေတောင်ကိုရောလက်ခံနိုင်ပါမလားငါတို့ရင်ပတ်ထဲမှာဟောင်းလောင်ပေါက်တွေနဲ့ဒိုင်ယာရီတွေကမဖြူရောက်တေချင်းတွေရောလမ်းကြည့်တာချင်းတူတူပဲမပြတ်လို့ရောင်တွေမတူကြဘူးဝေးစီပါဝေးနေနေစီစင်စားပြူလီပြီးကျွေသွားတဲ့ကျယ်တွေကောင်းငင်ထက်မှလွတ်လပ်ခြင်းနဲ့စုတေသည်ရိုးစားတစ်ခုရဲ့အော်မီတန်နီယာဒီခေတ်မှာကျယ်လောင်ဆုံးပဲလားရာသီရာရာပြာကြီးမိုင်ဝလို့တကယ်မှဖို့ရဲ့ညာစုတေရှင်ဘာမာနေကလည်းပတ်စေးဒီနေ့မှကနတ်တန်ကိုကြာရရဘာမေကလည်းပတ်စေးချိန်တွေတော့ပေါ်Generation Y, Y ne zigo che. Generation X, le ma go te cha chi. Generation Z, ago mu ga chi chi. Thot de ni ma Generation Z. Chano do ga Generation Li ya. Ki asasa ana she go taito ke ra chi ya. Chano do ya pisa gu di kilun ge de bti ya. Ga cha tu do pi de na ma Generation Li ya. Democracy tai kwe dai ma chu do mye da pa de. Yu a khu yin tai kwe dai ma chu do mye da pa ge. Nai ngai yin phit sin dai ma chu do mye da pa de. Jiro sai go tu khan dong ga chu do mye da pa de.Generation Y, Y ne zigo che. Generation X, le ma go pay cha chi. Generation Z, ao go go ga chi. Si thot de ni ma Generation Z. Chano do ga Generation Li ya. Ki asasa ana she go taiko ke da chi ya. Chano do ye pisa go di kilu ye ne ba ti ya. Na cha tu do pi ne da me Generation Li ya.For heal or hell, I am F for India. Nga ngi ga nga za to myo de ga ba ji la. Ok chano ga nga za li myo myo ga sa ya. Yo, di nai ngan ma man ti ya sai kwe de ge ba shen ya sai pye. Kan ti ya nei sai ya ba man no sai ta de chong ko ka ya pyan sa chei sai ya ta ya man ti ya mai pat de ge ga ta ma tan ba pre ta ba. Chin na go join generation Y, Y ne zi go che. Generation X, de ma ko te cha chi. Generation Z, ao go go ga chi chi. Thot de ni ma generation Z. Chano
ော်တို့က generation လေးများ PSS အားနာရှင်ကိုတိုက်ထုတ်ခဲ့တာကြီးများကျွန်တော်တို့ရဲ့ပြည်စပ်မှုဒီဖြစ်လူငယ်တွေမသိကြဒါကြောင့်သူတို့ပြီးတဲ့နာမည် generation လေးများကြောက်ကဆိုးမနောက်လိုက်လို့ကြွားတဲ့ဘုကအသက်သက်နဲ့နဲ့ရှာရမကဘုံမှုကျုံမှုနဲ့ဒုက္ခလုံးဝပြုံးမြက်ခဲတဲ့ဘုံမြက်ဖုန်ခါဒုက္ခဒုက္ခအဆုံးတမေရစေတို့လားမသိဘူးသူတို့ကိုခေါ်တာဆိုရဟိုးဘဒဲကချင်းမြက်သားနဲ့တိုင်းဝါရဲ့နောက်တိုင်းတဲ့ပိုင်းတဲ့ရှင်းနေခိုးချခဲ့တဲ့ဘုံကဖူလာတေးရဖူအာရရဲ့တော့ဘဒရိုင်းတိုင်းတဲ့ဖောက်ကရိုင်းဆိုင်ကတော့တိခတ်ခုံးလို့ပြေးခဲ့တဲ့တိုင်းမဲ့ဘောပါဆိုင်ဆိုင်ပဲမျိုးမျိုးတော့ရန်နောက်ခတ်သိမ်းစေဖို့မျိုးမျိုးသားချန်ဆောင်လက်ပလိအဓိကတိရပါကရှေးခန့်ပြေးကမကောင်းကြလို့လေးလိုက်မှဝေဖန်လေးကသူများတဲ့တိုင်းပြေဖို့ပြန်ထားတဲ့တဲ့တာပတ်ချဆိုင်ကတော့များလည်းမသိခံကြပါနဲ့Tiene mi cosa neta duda pero tu como como para ti no tiene pero lo pero todo ya vale Me diga también con la pachanga vamos su tata con la tata con su la tu tata con esa vez tiene mi chana que tengo su ya papé La huela ya wada tata mata tamala de show ga social de show ga commune de show ya lo studio ya casa a solo pausa de ya lo dimo ma crazy shit a pya pya nai lo kapa ti de yue tamai go sha chi le kapa ma chi shi ma mi nai on true get de damn a sa ni twi de si se kapa lo khan da damn a gan du sao chao lo ye ya ti twi de ji be ya di lo pyo lo lgbt de go so ga ya cha na le so ga ba jano ga de ge so ga na kapa de kapa ya paw mya so pa de khle lo khwe lo ma lo ne ton nan ye ba pyo pa mya phe ba yo sa ta a mya de အမောကပါတီသူစိတ်ရိုက်တင်ကြတဲ့ကြားထဲမှာရောင်ရစီသူလိုက်ပြီးတော့ဟောင်းဖွာကြည့်သူကဒီစနစ်ကိုမချိုက်တော့တိုက်တဲ့လူကလေးပါဒီစနစ်လို့ဖြစ်တော့ကြောက်နေတဲ့ That's when those motherfuckers call them never I think of a man စားတာပါဗျာတခင်မင်းလုံးကနီတာမှနီနီချင်းရောရဲ့ပဋိတက်ပါဗျာမင်းလုံး generation Lee天上说阿们 Star Show 你们都是街角中地平家的不足的庙怪表中嘛你们都没看见没洗到看没洗他们洗为民休息阿西现在来天晒阿娘也没比个龙眼的嘛也没几个谁记得阿娜干过看到老多民谣比较低级的那句话嘛阿娜干的你不说了微微耶你也来低微微答应老板答应你来亏你些我们那个 Star Show 一样拉比黑阿娘就会带步阿里贝亚带路不好少多的大概你是猪套他们连一把牙မသိရင်တော့ထားလိုက်အပြုံးနေကြမှာဟာတိုက်မြန်မာပြည်ကြီးခွေးကတ် Star Stone ရဲ့ခွေးရည်တို့နဲ့ Yai Fly Yai Fly Star Stone ရဲ့ခွေးရည်တို့နဲ့ Yai Fly Yai Fly Ding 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 Star Stone ရဲ့ခွေးရည်တို့နဲ့ Yai Fly Yai Fly Ding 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 Star Stone ရဲ့ခွေးရည်တို့နဲ့ Yai Fly Yai Fly Ding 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 Star Stone ရဲ့မနက်ခင်း Universe တင်တပည့်တွင်ကလူငယ်တွေရဲ့စိတ်ဓာတ်တွေကိုတက်သွင်းနေပဏိတဲ့ mindset တွေကိုချက်ချင်းမပြေစမ်းလာပါတူတူနဲ့အချင်းချင်းချီဆန်းအာမြန်မာပြည်မှာလက်ကျန်သူကိုချက်ချင်းနဲ့တိတ်ဆန်းကောင်းမွန်အသက်ရှင်ရလုံးတွေဖွင့်ချက်တူတိုင်းလောကပါရီနဲ့ Star Stone ကြီးရဲ့ One Day မှာဆုံးကြမယ် hey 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 Ding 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 Star Stone ya kuyai dong ne yai fly yai fly Ding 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 Star Stone ya kuyai dong ne yai fly yai fly Ding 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 Star Stone ya kuyai dong ne yai fly yai fly Ding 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 Star Stone ya kuyai dong ne yai fly Ah I love you Yeah I love you Yeah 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 Many stars go, many stars go, all stars go, many stars go, many stars go, all stars go, many stars go, many stars go, all stars go, many stars go, many stars go, all stars go, many stars go, many stars go, many stars go.That's the fucking Star Stone, fucking show! Star Stone, and I am going to be down to Midwest, Kansas, Pine, Kansas City. Emily, Mora. Ma, Sunday name, and then I second Manishi. Sunday name, and then I second Manishi. Come here, Ushima. Sunday name, yeah, just worry. Okay. Piovida, Jawi, YouTube, Manigaria, Maryland, Maria, Jota Vida, Jawi,
အဲ့ဒီကြောင့်ပြောခဲ့တဲ့ခေါင်းစဉ်တက်တက်လည်းရှိတယ်လို့ခဏခဏလည်းကြုံတိုင်းထည့်ပြောတယ်။နောက်ဆုံးဒီခန်းထဲကနေလွှင့်နေတဲ့ထဲမှာတော့ပါသေးတယ်။ဘယ်ပြေးမလဲဆိုတဲ့ရှိုးထဲမှာလည်းပါသေးတယ်။အဲ့တော့ဒီတော့မစုယုတ်သေးတယ်မလားမြန်မာနိုင်ငံတို့မှာမင်းတို့နေရအောင်တော့တပ်ပိုးရတာတော်ကောင်းပေါင်းဟာတစ်ခါပြောလဲမမမင်းနှစ်ခါပြောလဲနားမထောင်သုံးခါပြောလဲမကြားခြင်းလေးခါပြောလဲဘာလို့နားတော့အောင်မလဲငါးခါပြောလဲစိတ်ကုန်ဝင်သားတာခြောက်ခါပြောလဲဟဲ့ခုနှစ်ခါပြောတော့လဲဘောဘောဘောရှစ်ခါပြောလဲစောင့်ရေးဦးမပါတာဟာအခုအခေါက်နှစ်သိန်းမြောက်သုံးသိန်းမြောက်လေးသိန်းမြောက်တက်ပြောမယ်ဒီနေ့ကောင်းနေတာပြေးမြင်မှာပြေးLet's not fucking stars go fucking show me မေးဒီပဲတောင်းနေလူလားလို့ကျေးဇူးအများကြီးတင်တယ်ရာဒီဦးတော့ fine နဲ့ရာဒီဦးတော့ပြင်မှာ fine နေတယ်ဒါပေမဲ့ခက်တာပြင်မှာထွက်ထိုင်လည်းနေပူတယ်ဟုတ်လား okay ဂျိုသားရေးသိတယ်ဂျိုသားရေးသိတယ်နေတိုင်းနေတိုင်းဟာကျွန်တော်တို့တွေဂျင်းခုံစိတ်လှုပ်ရှားစရာအသက်တွေဖြစ်တယ်နေတိုင်းနေတိုင်းဟာရင်ခုန်စိတ်လှုပ်ရှားတဲ့ကောင်းတာအဟောင်းမဟုတ်ဘူးနော်အသေးဂျိုသားတွေသိတယ်โอเคအခု9006ယောက်ကြည့်နေတယ် thank you so much ပါခင်ဗျားတို့တွေ VPN တွေမျိုးစုံဒုက္ခတွေရောက်နေကြတဲ့ကနေပြီးတော့လာကြည့်တဲ့အတွက်ကျေးဇူးတင်တယ် voila this is fucking star fucking stone mate okay ဒီနေ့ Zeus ကငြိမ်နေတဲ့အတွက်အဲနည်းနည်းတချင်းနားထောင်လို့ကောင်းကောင်းရပါနှမလို့ဒီကောင်းကိုဒီကောင်ပြောရတာဆိုရတာနဲ့ energy တော်တော်ကောင်းတယ် energy တော်တော်ကောင်းတယ်ဟာဘာလို့မိုးလင်းနေရတာလို့ဆိုကမ္ဘာရဲ့အနောက်ရက်အနောက်နိုင်ငံအမေရိကမှာနေအခုမှထွက်တာဟာလားဘာလို့မိုးလင်းနေရတာလဲဘာဖြစ်လို့အမေရိကမှာမိုးလင်းနေတာလဲခင်ဗျားတို့ကြောက်ရမယ်ဒီကမ္ဘာလုံးကမိုးတူတူချုပ်ပြီးမိုးတူတူလင်းတယ်လို့ထင်နေလို့လားဒုက္ခပဲဒုက္ခပါပဲဒုက္ခပါပဲဗျာဘယ်နှလုံးပြီးရွေးရဒီလောက်တော့များကြီးတယ်မာမာသူလားမင်းလားမင်းလားဟမ်အဲ့ဒါငငယ်တော့တခြင်းဗျာအဲ့လိုတခြင်းမဟုတ်ကြော်ညာကြော်ညာကြော်ညာโอเคโอเคချိုးသားတွေအချေအနေချင်းနေချင်းနေအနောက်ရက်ကနောက်ကြတာပေါ့ဗျာခင်ဗျားတို့ဒီမှာမိုးချုပ်တယ်ကျွန်တော်တို့ဒီမှာအခုမှမိုးလင်းတာမနေ့ပိုင်းမှရှိသေးတယ်ဟုတ်ပြီလားဟုတ်ပြီလားโอเคကြားချင်းနားစင်တော့နားစင်တော့ကွယ်မင်းပင်တဲ့တချင်းလေးတပုတ်ပါပဲပြင်းလို့နဲ့မိတော့တွေ့တယ်So anybody to zantwa badla na sin no gwe Fanny y'all have you So we to y'all Sorry ba So we to go busy there ba la So we to go busy there ba la Huh busy တယ်ပါလား busy ဆိုပါ British Council ကိုပြောတာလားကိုဘာရောပြီးကိုဘာရောပြီးအကျုံးခံရင်လို့ကိုဘာရောပြီးအကျုံးခံရင်လို့ busy ဆိုတာ British Council လို့တော့ကြားဘူးလားပဲကျွန်တော်တို့တော့တစ်ချိန်လုံးရှိနေတဲ့ရန်ကုန်မှာရှိနေတဲ့အချိန်တော့ busy ဆိုတာ British Council ကိုလူတွေအတူကောက်ခေါ်ကြတာဟလားဘီတရှာကောင်းစီပေါ့ okay နားစင်တော့ကွယ်အော်အကြောင်းအရာတွေကတော့ဒါတွေပဲကျွန်တော်ကဟို flow rose တခြင်းတွေကလိုပဲ things will never be the same ဟာလားအရာအလုံးကတူမှမဟုတ်တော့ဘူးအကြောင်းအရာတွေကတော့ဒါပဲတူမှမဟုတ်တော့ဘူး star song show တွေလည်းလိုပဲအကြောင်းအရာတွေကတော့ဒါတွေပဲဖြစ်နေပြီတစ်ခါပြောလဲမရနှစ်ခါပြောလဲမရဘယ်နှခါပြောနားမလဲတဲ့မြန်မာလူမျိုးမဟုတ်နော်မြန်မာနိုင်ငံသားတွေအတွက်ကအခောက်အခါကပြောလဲရိုးသွားစရာအကြောင်းမရှိဘူးဟိုခေတ်ကဥပချံကာတွန်းနေယနေ့ချိန်ထိခင်မိနေတယ်လို့ပဲဟိုခေတ်ကဥပချံကာတွန်းနေယနေ့ချိန်ထိခင်မိတယ်အခုချိန်ထိကိုမိနေတာအခုချိန်ထိဟိုတင်မအဲ့ကာတွန်းနေကဘယ်ချိန်ဖက်လိုက်တန်းကြတာတန်းနေအောင်မှန်တာဟာလား time traveler လည်းမသိဘူးဟာလား time traveler လည်းမသိဘူး
ဥပါကျန်အနာကကနေကြိုရောက်လာတဲ့ဟမ်အနာကကနေကြိုရောက်လာတဲ့ထွက်လိုက်တဲ့လူလားမသိဘူးဥပါကျန်ဥပါကျန်ဘယ်သူလဲဥပါကျန်ဘယ်သူလဲဥပါကျန်ဥပါကျန်ဘယ်သူလဲအပြင်း Google မှာခောက်ရှာတယ်ဥပါကျန်ဘယ်သူလဲမသိဘူးဥပါကျန် Google တော့မသုံး Google တော့မသုံးအများစုက Google မသုံး Google ဆိုတာ internet မဟုတ်online line line ဘုံဟုတ် line ဆိုတာသူတို့ကသိတာမြန်မာပြည်မှာသိတာပြည်တော်မစုရုပ်သိသမရမြန်မာနိုင်ငံအတွင်းမှာ meeting နဲ့ညကုန်သက်သက်ပူပြီးသားသူတို့ကောင်းအောင်ပေါ့ဟာ line ဘုံဆိုရင်အဲ့ဒါ Facebook ဘုံကိုပြောတာ YouTube ဘုံကိုပြောတာမဟုတ်ဘူးအဲ internet website တွေကိုပြောတာမဟုတ်ဘူးအဲ line ဘုံဆိုရင်အဲ့ဒါ Facebook ကိုပြောတာတကယ်ခင်ဗျား line ကြီးကောက်တဲ့ကောင်တွေက Facebook ဘုံတက်ကောက်နေဦးမယ်နော်ခင်ဗျားတို့ line ဘုံ line ဘုံနဲ့တိတ်တိတ်ပြောတော့နော်ခင်ဗျားတို့ line ဘုံနဲ့တိတ်တိတ်ပြောတကယ် line ကြီးကောက်တဲ့ကောင်တွေ Facebook ဘုံတက်တောင်းနေမယ်အခုတော့တောင်းနေပြီလားမသိပါဘူးဟာတောင်းတာပေါ့အခုမှမဟုတ်ဘူးအခုမှမဟုတ်ဘူး Facebook ပေါ်မှာအာချောင်မိတာ Facebook ပေါ်မှာဖင်ရားမိတာ Facebook ပေါ်မှာပေါက်ကွဲမိတာ Facebook ပေါ်မှာအဲလူတင်ကြည့်ခံရမလားလို့ share မိတာ Facebook ပေါ်မှာစောက်ဖောင်းထုတ်မိတာအဲ့ဒါကိုဟုတ်လားပဝင်းကြီးအကြက်ပေးလိုက်ရင်အာကိုလာရွှေတွေရောက်လာရောကိုလာရွှေတွေကိုလာရွှေတွေရောက်လာကိုလာရွှေတွေရောက်လာပြီတော့ညီလေးစခန်းကိုခဏလိုက်ခဲ့အခုဗာကျွန်တော်ဗာမြတ်လုံးမိလို့မဟုတ်စခန်းရောက်ပါရှင်စခန်းရောက်ပါရှင်ဟိုကျွန်တော်ဗာလုံးမိလို့လဲကိုအေးမင်းစခန်းရောက်ပါရှင်စခန်းရောက်တော့မင်းတင်ထားတဲ့ post ကဒါနိုင်ငံတော်အကြီးအကျယ်ပြက်စီမှုဟာအခုတကယ်လားကျွန်တော်တို့နိုင်ငံတော်အကြီးအကျယ်ပြက်စီရလို့မတင်ဘူးကိုဒါနဲ့အခုနိုင်ငံတော်ကဘယ်တော့အကြီးအကျယ်တရားကောင်းသွားဟာဟာဟာဒါကြီးတိုင်နိုင်ငံတော်အကြီးအကျယ်ပြက်စီမှုပုံမှန်အဲနေခဏလေးငါလည်းမမမိဘူးပုံမှန်ကထားလိုက်ပါအေးမကြည့်မင်းနိုင်ငံရဲ့ကိစ္စကပုံမှန်400ဟာမင်းနိုင်ငံရဲ့ကိစ္စကနိုင်ငံတော်အကြီးအကျယ်ပြက်စီမှုပုံမှန်ဘယ်လောက်လဲမသိဘူးမင်းနိုင်ငံရဲ့ကိစ္စကပုံမှန်400ပုံမှန်400နားလဲအဲပုံမှန်400အကြောင်းဆက်ရှင်းမယ်ပုံမှန်400ကိစ္စဆက်ရှင်းမယ်အဲ့တော့မင်းကူတင်ထားတဲ့ Facebook က page post ကနိုင်ငံတော်ခေါင်းဆောင်တွေကိုမကြည့်အကြီးအကျယ်ပြက်စီတယ်အဲအကိုနိုင်ငံတော်ရဲ့ခေါင်းဆောင်တွေကဘယ်တော့မှကြီးညိုစရာကောင်းသွားကျွန်တော်တို့ချိတ်ထမိန်နေနဲ့ချိတ်ထမိန်ကြီးနေနဲ့အယောင်ပြောင်ပြောင်လဲတဲ့ချိတ်ထမိန်နေနဲ့တွေ့လာတယ်ကျွန်တော်မွေးကလေးရပဲကျွန်တော်အခုအသက်20အသက်20ဟုတ်ကဲ့ကျွန်တော်မွေးလူမန်းတိတဲ့ကလေးကအဲ့ချိတ်ထမိန်ပြောင်နဲ့တွေ့လာတယ်ဆိုတော့လေကိုဟုတ်ကဲ့အဲ့ဒါအဲ့ဒီချိတ်ထမိန်ဝတ်တဲ့လူကြီးတွေကဘယ်တော့မှကြီးညိုစရာကောင်းသွားလဲကိုဟာမင်းပုံမှန်400နည်းနည်းများကြီးတော့မနော်ပုံမှန်400 double ribai ဖြစ်တော့မနော်နော်ရှန်ကိုမီမစ်ဆော့ဘူးလားအားတော်ဘူးလားကွာကျွန်တော်ကြောင်းပါကျွန်တော်တကုံတက်ကတူတက်တာတကုံတက်ကတူတက်တာရှန်ကုံမီတွေရောဘူကြီးတွေရောအဲပေါကတောင်းမလားကိုတခါတောင်းလိုက်မှာနိမိတ်ကြီးတော့ရေစကန်လာပြီပေါကတောင်းနေရလားအော်မသိဘူးလေကွာရှန်ကုံမီဆိုကျွန်တော်လည်းကြောင်းတက်တော့ဘဝလေးသွားတရိယာကြောင်းတက်တော့အိမ်သားမှာကျွန်တော်တို့ရှန်ကုံမီဝိုင်းနေအေးမင်းငါရှန်ကုံမီဝေးပြောနေမှာငါးစားဖြစ်သွားမယ်ပုံမှန်၄ရဲ့ငါးစားဖြစ်သွားမယ်โอเคဆရာအေးအဲ့လိုစောစီးစီးတဲ့ဆရာခေါ်လိုက်ပွဲမပြီးဘူးလားဘာကိုလဲမင်းတို့စောက်လူငယ်တွေကစောက်လိုက်ကန်းစိုးမသိတာယူနီဖောင်းကိုအားနာယူနီဖောင်းကို fucking ယူနီဖောင်းအားနာဟလာလူမယူသေးနေငါလည်းသိပါတယ်လူကတော့မယူသေးသေးယူသေးသေးအကြောင်းမရှိပါဘူးအေးငါယူနီဖောင်းတော့အားနာယူသေးအခုမင်းလောက်တဲ့ကိစ္စကနိုင်ငံတော်အကြီးညိုပြတ်သိမှုနိုင်ငံခေါင်းဆောင်တွေနိုင်ငံတော်လူကြီးတွေကိုအကြီးညိုပြတ်အကြီးညိုအကြီးညိုပြတ်သိမှုဟလာဟုတ်ပြီအဲ့တော့ပုံမှန်လေးကိစ္စလုံးမယ်အေးပုံမှန်လေးဆိုတာမသိမချင်းမလားပေးမှလို့เออไอ้เรามิ้นลุกได้กิจาโง่เอาไปปะทันไปบลาไปมั้ยเออมิ้นดีนักงานเราจิญญูปะเสิมปงปงมาอะยาတော့ท้องนางอ่ะหว่าเนเน่ป้งมา4เนเน่ช่อป่อเองเนาะ6นิดหลอกตัวมั้ยเออป้งมาไม่เลี้ยวถึงเนาะมิ้นเนเน่นิด20หลอกตัวมั้ยงารู้นอกกะนอกเสร็จด้วยหมู่ที่แท็กกัดลงชิงมิ้นอ่ะ PDM เนี่ยเสร็จด้วยหมู่อลุขันหมู่อลุขันไปแล้วทอดปั้นหมู่ทุกข์เตยฤดูซ้ายไอ้ฤดูหมู่ဟိုဘက်ကကချင်ပြည်နယ်ကစစ်ပေးရှောင်းတွေအတွက်ကိုအဲဒါဗာလဲစေးဝါးတွေလူမှုအဲဟလာအမျိုးဆုံးပေါ့အမျိုးဆုံးပေါ့မင်းအခုသုံးနေတဲ့ Facebook အဲ VPN ခံမှုအဲ့တော့အမှုပေါင်း16000ကတ်လိုက်ရင်မင်းပုံမှန်400တော်တော်ကြီးသွားမယ်အဲ့တော့မင်းတင်း30ပြီတင်း30အဆင်ပြေလားပေးလိုက်ပုံမှန်400ပေးမှလောက်တာပေးရင်ငါတို့လုတ်ပေးမယ်ပေးရင်ငါတို့လုတ်ပေးမယ်မင်းပုံမှန်တွေအကုန်လုံးပျောက်သွားအောင်လုတ်ပေးမယ်အဲ့တော့ပုံမှန်400နဲ့ငါတို့ရှင်းလိုက်မယ်ဒီကိစ္စအဆင်ပြေလားအခုတင်း30ရနည်းနည်းရှော့ပါအောင်လားမင်းမိပါပါလို့ကျွန်တော်မိပါတယ်ဆန်းကုန်တယ်ဘာမင်းမိပါတယ်ရှိပါငါတို့သွားဖမ်းလိုက်လို့ရတယ်မင်းမိပါတယ်ရှိပါငါတို့သွားဖမ်းလိုက်လို့ရတယ်ဟလာဈေးမတက်ချင်းကောင်လေး
30နဲ့မဆက်နဲ့တော့မိမိပါရင်30ဆိုအခုစမ်းနေဈေးကြီးအောင်ဈေးကစားတဲ့ထင်မှာမိမိပါပဲပါပါပြီအမ်မိမိပါနှစ်ပါးသလုံးက30လားမဟုတ်ကျွန်တော်မရွှေစားအေးရွှေစားလာတာလာတာပိုးကြိုက်သွားပြီပိုးကြိုက်သွားပြီပိုးကြိုက်သွားပြီပုံမှန်တော်တော်ကြီးသွားပြီနော်ရွှေအရောင်းဝယ်ပါညာဈေးကစားမှုစမ်းဈေးကစားမှုအမ်မိမိပါနှစ်ပါးသလုံးကအငွေကြပါပဲမင်းဟလာဟလာโอเคအဲ30နဲ့မရတော့နော်ဘာတော့ရွှေဆိုင်နဲ့ဒီစံကုန်တွေဖြစ်တဲ့အတွက်မိမိပါရဲ့လုပ်ငန်းအရာနိုင်ငံတော်ပို့ပြီးတော့အကြီးညိုပြတ်စေသွားတယ်နိုင်ငံတော်လူကြီးမင်းတွေကိုပို့ပြီးတော့အကြီးညိုပြတ်စေသွားတယ်ဟလာအဲ့တော့360ဖြစ်သွားတယ်360ဈေးစင်ရင်100ဖြစ်မယ်ဟလာမင်းကတော့100လို့မခေါ်တဲ့အတွက်ငါတိတ်ကြီးတာမဟုတ်ဘူးဈေးထက်မစင်နဲ့360နဲ့ရမှာအဆင်ပြေမလားပုံမှန်400အဆင်ပြေလားမပြေရရတော့ရဲမော်ကြီးဟိုတခါလည်းပြင်ထားလိုက်တော့အချုပ်ကန်းမှာတရားဝင်မယ်ဆရာဆရာဆရာကိုရရတယ်ရရရတယ်ဘာမှမဟုတ်တက်ဖင်ရလိုက်တာကျွန်တော်ဘာမှမဟုတ်60လောက်ကပါလေးပါပါလေးအစ်စ်မမ်မီကိုဖုန်းဆက်လိုက်ရင်60ရမယ်ဟလာညနေရပြရလိုက်တော့မလားညနေရပြရလိုက်တော့မလားငါပြရလိုက်တော့လို့မရဘူးငါကေရပြရတိုင်းသွက်ထိုင်လို့မရပြရတိုင်းသွက်ထိုင်ငါကေနေရအစ်စ်မပြဘူးဟလာရတန်း60တာဘာကေဘင်းနဲ့ဘာနဲ့လဲဘာနဲ့ထဲဒါမှမြန်မာငွေတွေကမခိုင်ဘူးကွာတဲ့လားမြန်မာငွေတွေကမခိုင်ဘူးမင်းတို့ရောပါဒေါ်လာနဲ့လေလိုက်ဒေါ်လာနဲ့လေလိုက်ငါမိမဒေါ်လာတွေပဲစုနေတာမြန်မာငွေကစိတ်မချအောင်အဲဒေါ်လာတွေပဲစုနေတာဖြစ်တယ်တော့မင်းအဲ့360ဘူးဒေါ်လာနဲ့လဲပြီးတော့ငါ့ကိုစာရေးလေးနဲ့ထည့်လိုက်ဒေါ်လာဆိုပါတယ်ကွာမင်းတော်စာရေးဂျူလေးတွေမှထည့်အဲဘာညာအစီအစာငါပြောတဲ့အစာကိုမင်းမလုပ်ချင်ငါဟိုမှာအင်းစိန်ရောက်သွားမယ်နော်အင်းစင်လေအစားပဲအေးအစားအေးစိတ်ထိုးလိုက်တော့ဒေါ်လာနော်အဲချောင်းမင်းတို့ခေတ်လူငယ်စကားနဲ့ဘယ်လိုပြောလဲဒိုအာလိတ်ကွာလိတ်လစ်တော့အဲ့လိုတောင်းသားနေတာကြာပြီအဲ့ဒါကြာပြီအဲ့ဒါအေးသမီးတိုက်နေတာကြာပြီအင်တာနက်ဟလာလိုင်းကြီးခင်ဗျားတို့ပြောတဲ့ line ပေါ်မှာအဲအဲ့ဒီကလုံနေအကြပြီးနှစ်ပေါက်နေပြီနော်ကျွန်တော်ပြောခဲ့ပြီကျွန်တော် YouTube မှာကျွန်တော်ပြောခဲ့ပြီကျွန်တော်အမေရိကန်ကိုမလာခင်အာထွက်ကန်ဒီတပတ်လောက်လို့မှာတပတ်ကျော်လောက်လို့မှာဘန်ကောက်ကိုရောက်တယ်အမေရိကန်ကိုလာကန်ဒီလင်းမြောင်တက်ကန်ဒီဘန်ကတပတ်ကျော်လောက်လို့မှာဘန်ကောက်ကိုရောက်တော့အဲ့မှာနိုင်ငံခြားသတင်းတော်များ club ရဲနိုင်ငံခြားသတင်းတော်များ club မှာပွဲတစ်ပွဲရှိတော့တွားတယ်ပွဲဆိုရလဲ documentary ပေါ့အဲ့မှာကျွန်တော်အဲ့ဒီ documentary ထဲမှာလည်းကျွန်တော် interview တွေပဲဖြေထားရဖြစ်တဲ့အတွက် filmmaker documentary filmmaker ကကျွန်တော်ကိုဖိတ်တယ်အဲ့ documentary ထုတ်လို့တဲ့ filmmaker ဖိတ်တယ်အဖိတ်တော့သွားတော့အဲ့မှာအမျိုးသမီးငယ်တယောက်နဲ့တွေ့တယ်ဆန္ဒပြပွဲတွေမှာရန်ကုန်ဆန္ဒပြပွဲတွေမှာပါခဲ့တဲ့အမျိုးသမီးအဲ့လိုပဲအဖမ်းခံလိုက်ရအဖမ်းခံလိုက်ရတယ်ဆန္ဒပြပွဲတွေမှာတော့ဖမ်းခံရမှာပေါ့အဲ့လိုသူတို့ကသူတို့ဆက်ပြီးတော့လူငယ်ဆိုလှုပ်ရှားတာပေါ့လှုပ်ရှားနေတဲ့အချိန်မှာအဲ့လိုအဖမ်းခံလိုက်ရအင်ဝင်စီးပြီးဖမ်းသွားတာတိန်150တောင်းတာတဲ့တိန်150တောင်းတာတဲ့အဲ့တော့120နဲ့လားမသိဘူးပြန်လွတ်ပေးလိုက်တယ်တဲ့အဲ့ဒီဘွားကြီးမဆိုးဘူးခင်ဗျားတို့စီးပွားရှားတာစန်းနေရွှေနေရှုပ်ပြုံးနေတယ်ရှုပ်ပြုံးအဲ့ဒီဘွားကြီးအကောင်းဆုံးပဲမြန်မာပြည်မှာအဲ့ဒီဘွားကြီးကောင်းနေတာနှစ်သုံးနှစ်လောက်ဖြစ်နေပြီမြန်မာပြည်မှာအဲ့ဒီဘွားကြီးကောင်းနေတာသုံးနှစ်လောက်ရှိနေပြီမယုံရင်ခမရလည်းကိုလရွှေတွေသွားမကြည့်ကိုလရွှေတွေသွားမကြည့်မြို့နယ်ရဲတပ်ဖွဲ့မှူးတွေရာဘာညာတိုင်းဘာတိုင်းရဲတပ်ဖွဲ့မှူးအကုန်ရဲတွေချမ်းသာနေရစီဝိုင်းကောင်းတယ်သူဘာလဲဆိုသူဘာပုံလေလူဖမ်းပြီးတော့ခမရလည်းငွေညှစ်လိုက်အောင်မလဲဟုတ်တယ်မလူဖမ်းပြီးငွေညှစ်လိုက်အောင်မလဲဒီစီဝိုင်းလောက်လွယ်တာရှိမလားဟုတ်တယ်မဒီစီဝိုင်းကဒီခေတ်မှာအကောင်းဆုံးပဲเทศายาโกลาชวยหลุโซพั้นโมดาวินจิเบหลุโซนี่ก็หลุดท่าล่ะหลุนเจ็งชนะဝင်ไปได้หลุโซนี่หลุดท่าล่ะฮะหลุโซนี่หลุดท่าเยยว่ามติနိုင်ငံတော်เอเจนตายาเยကိုအနောက်နှောက်ရှက်ဖြည့်စည်းသူများအားစညင်ကြအေးအလားနိုင်ငံတော်เอเจนตายาเยကိုနှောက်ရှက်ဖြည့်စည်းသူများအားစညင်ကြဆိုရင်ไอ้กองนี่ก็สั่นจีนဘာလို့နိုင်ငံတော်เอเจนตายาအောင်နှောက်ရှက်ဖြည့်စည်းနေတာတွေကไอ้กองนี่ပဲအဲ့ဒီยูนิฟอร์มဝတ်တွေပဲဟလာထောင်နေတဲ့ကနေတော်ပြီးတော်နိုင်ငံတော်လူငင်းချမ်းသာကွင့်ဆိုပြီးတော့အခါကြီးရဲ့ကြီးတွေမှာလွတ်ပေးနေတာနိုင်ငံရေးအကျဉ်းသားကခင်ဗျားလည်းဟိုလွတ်ခံနေလူတွေလွတ်ပေးတာအရေးကြီးတဲ့ပုံစံတွေမပါဘူး
ဒါခေးဆက်ဆက်အဲ့လိုခိုးဆိုးနိုင်တွေပဲလွတ်ပေးတာခိုးဆိုးနိုင်တွေတကယ်ကိုရာသွေးကောင်တွေပဲလွတ်ပေးတာဘာလို့ဆိုအခုချိန်မှာတိုင်းပြည်ထဲမှာအဲ့လိုစွတ်စွတ်ပဲလဲမငြိမ်အဲ့လိုလူတွေကကြောက်နေရမှာဟုတ်တယ်မလားအဖက်ဖက်ကိုကြောက်နေရမှာအဲ့ဒီမှာထပ်ပြီးတော့အကြောက်တရားထဲတဲ့အနေနဲ့အဲရက်ကွက်ထဲမှာပါအဲ့ဒီခိုးဆိုးနိုင်တွေထပ်လွတ်လိုက်တော့ခင်ဗျားတို့မှာမီးလိုက်ရေတင်လိုက်ကိုအိမ်တကားတော့ခတ်လိုက်ကိုဆိုင်ကလေးတော့ခတ်လိုက်ဟိုကားလေးနေရွယ်လေးဟိုဘယ်လဲနေရွယ်ကိုတော့ခတ်လိုက်ပတ်မှန်တော့ခတ်လိုက်အဲ့လိုမျိုးပေါ့အဲ့လိုမျိုးအကြောက်တရားကိုတောင်ပေါင်းဆောင်ကထဲတာအကြောက်တရားကိုစိုးရင်သောကရင်နဲ့ဟိုထစ်လဲနေအောင်လုပ်ထားတာအကြောက်တရားကိုတောင်ပေါင်းဆောင်ကထဲတာဒါအနာရှင်တွေရဲ့ဟိုဘယ်လိုခေါ်မလဲအမ်တသက်လုံးလှုပ်လာတဲ့ဟိုပါပဲလေနီးပဲလေတသက်လှုပ်ထတာတသက်လှုပ်ထတာတသက်လှုပ်ထတာအဲ့တော့အဲ့ဒီ business ကတော့တော်တော်ကောင်းနေပြန်တလားနော်တလားမက္ဆီကိုကဂန်စတာတွေပါသနာသနာသေးဟဲ့လားသနာသနာသေးသူတို့လိုင်စင်ရပြန်ပေးသမားတွေလိုင်စင်ရပြန်ပေးသမားတွေရဲ့ uniform ဝေထားတယ်။လိုင်စင်ရပြန်ပေးသမားတွေ။စစ်သားတွေကတော့မှသူတို့လောက်ရှယ်ရမရဘူး။စစ်သားတွေကတော့မှသူတို့လောက်ရှယ်ရမရဘူး။စစ်သားတွေတော့တော့လည်းသွားချနေရတာ။အမျိုးထဲမှာနေတဲ့အရေးတွေကအဲ့ဒါလိုင်စင်ရပြန်ပေးသမားတွေ။ပြန်ပေးဆွဲနေတာ။လူငယ်တွေကိုပြန်ပေးဆွဲနေတာ။ပြန်ပေးဆွဲနေ။အခုအချိန်ဆိုပုံတော်ကောင်းသွားပြီ။စစ်မှုမထမ်းမနေရဥပဒေနဲ့။စစ်မှုမထမ်းမနေရဥပဒေနဲ့ပူရှာစားလို့ကောင်းနေပြီ။ဟလား။အဲရဲတွေချမ်းသာနေပြီ။ရဲတွေတော်တော်ချမ်းသာနေပြီ။ခမရလည်းတတော်ချမ်းသာနေပြီခင်ဗျားတို့ရှေ့မှာသူတို့ပိုင်ဆိုင်မှုတွေပျောက်ပျောက်ပျောက်ထုတ်မဝစ်တာထုတ်မဝစ်တာတတော်ချမ်းသာနေပြီဒေါ်လာနဲ့လဲပြီးလာဒေါ်လာနဲ့လဲထားတာဒေါ်လာနဲ့လဲထားတာအမ်မြန်နိုးခွန်လိုက်ပါဗျာခွန်လိုက်ပါ good luck good luck good luck ဟုတ်ပါဟိုအိမ်ဆမ်းအတွက် good luck ပါ good luck ပါ good luck good luck good luck okay တော်မီလောင်ရင်တော်ကြောင်လက်ကမောင်းခတ်တယ်တော်မီလောင်ရင်တော်ကြောင်လက်ကမောင်းခတ်တယ်အဲ့တော့အစိုးရရစိတ်ဓာတ်တွေစံတန်ဘိုးတွေစောက်ကျင်တွေအတွေးခေါ်တွေရင်ကျင်းမှုတွေလွဲမားခဲ့တဲ့ပြည်တော်မစုရုပ်သိသမ္မတမြန်မာနိုင်ငံအတွင်းမှာအစိုးရရစောက်တော်သားအောက်တန်းသားဘူကြာလီတွေကစောက်ရမ်းပေါ်တာအခုအချိန်မှာပိုဆိုးနေပြီအခုအချိန်မှာပိုဆိုးနေပြီအင်းစိန်အောင်စိုးစကားနဲ့ပြောရရင်တော့ခွေးဖျားပွဲတွေ့နေပြီအင်းစိန်အောင်စိုးကိုကျွန်တော်လှုပ်ထားတဲ့အင်တာဗျူးထဲမှာပါတယ်ခွေးဖျားပွဲတွေ့နေပြီခွေးဖျားပွဲတွေ့နေပြီဆိုတော့ခွေးတွေဖျားပွဲတွေ့နေတာပေါ့ပျော်ပျော်တာပေါ့ဟလာအဲ့တော့အခုတိုင်းပြည်ပို့ပြီးတော့ကြက်တဲလာလေခက်ခဲလာလေအဲ့ဒီထဲမှာပို့ပြီးတော့ဘိုက်ကားလာတဲ့ပျောင်ပျောင်ယောင်ယောင်ဖြစ်လာတဲ့လူတွေခစ်ပြက်တထေးတွေပေါ့လေခစ်ပြက်တထေးဆိုရယ်ရှိုးမကြည့်ဘူးင်းသွားကြည့်ခစ်ပြက်တထေးတဲ့ကျွန်တော်ပြောထားပြီခေါင်းစဉ်ကခစ်ပြက်တထေးအဲ့အခုချိန်မှာစီးပွားဖြစ်မဲ့ department တွေစီးပွားဖြစ်မဲ့ department တွေကိုချရေးလိုက်လို့ရတယ်အခုချိန်မှာအဲ့လိုအိမ်နှလုံးကနေအိမ်တစ်လုံးကနေနှလုံးကနေသုံးလုံးကားနှစ်စီးကနေသုံးစီး sorry ဖြစ်နေတဲ့နိုင်ငံဝန်တန်းတွေဌာနတွေကိုအဲ့လိုမျိုးစာစီလိုက်လို့ရှင်ဌာနရေအများကြီးထွက်လာနိုင်မယ်အများကြီးထွက်လာနိုင်မယ်မျက်ဖြူဆိုင်လေဆရာကြိုက်လေခမရတို့ပြည်သူတွေမျက်ဖြူဆိုင်လေဆရာတွေကြိုက်လေဆရာတွေတိတ်ကြိုက်လေဆရာတွေကတိတ်ကြိုက်တယ်ဟာအဲ့တော့အရင်လိုပျော်ရွှင်မှုတွေတပီးတစ်ခေါက်လောက်ရခြင်းနဲ့ဆိုတာပြီးခဲ့တဲ့ဒေါအောင်ဆန်းစုကြည်အစိုးရတရံ9နှစ်မှာကောင်းသတ်ကြည့်ဆိုရတဲ့ငါးနှစ်မှာအဲ့ဒီနေရာအဲ့လိုမျိုးပေါ့စိုးပေါင်းနဲ့အရင်လိုပျော်ရွှင်မှုတွေတပီးနောက်တစ်ခေါက်ရခြင်းနဲ့အဲ့လိုအွန်နီတဲ့နိုင်ငံဝန်ထမ်းတွေအများကြီးပဲနိုင်ငံဝန်ထမ်းတွေအများကြီးပဲဘာလို့အဲမာဆလာနဝရဏဖတိုင်းစိန်ခစ်တလျှောက်မှာတောက်လျှောက်ပျော်ခဲ့ပါခဲ့ကြတယ်လေယာဉ်စက်ပျိုးရေးဝန်ကြီးဌာနတို့လက်ဆက်လေယာဉ်စက်ပျိုးရေးနဲ့ဆယ်မြောင်းဝန်ကြီးဌာနတို့ဘာညာပေါ့ဗျာအများကြီးပေါ့စမှုလေယာတို့တဲ့စမှုတစ်ဘာညာအများကြီးပေါ့အများကြီးပေါ့အများကြီးပေါ့အဲ့လိုမျိုးအရန်ပျော်စရာကောင်းတဲ့ဌာနတွေဟာတော်စက်စုကြီးဆိုရတက်လဲတက်လာရောဝင်းကြီးဌာနတွေဟွာရီလျှောက်ပေါင်းဒီဟာရီလျှောက်ပေါင်းတင်မလားအာဟွာရီလျှောက်လို့ဒီဟာရီလျှောက်လို့တော့တိတ်မပျော်ကြအောင်မပျော်ဘူးဖြစ်နေဟလာပျော်ပျော်မပျော်နိုင်မပားနိုင်ဖြစ်နေငါမအိတ်နိုင်ငါမစားနိုင်တဲ့ကွဲနေတယ်အဲ့တချင်းတွေလည်းဖြစ်နေအာနာလည်းတိတ်လဲတိတ်လဲကောအာနာလည်းတိတ်လဲတိတ်လဲကောသူတို့အဲ့တော့မှထားပြီးတော့
Biora bo meye, biora bo meye, chong ji ma, yong ji ma, yong ji ma, yong ji ma, ta le da do bio ba de, biora bo meye, biora bo meye, yong ji ma, ta le da do bio ba de. Oh, yong ji ma ta le de bio ni jao.အနာသိလိုက်ပြီးပျော်သွားရအောင်အဲ့ဒီချိန်မှာရှုံမတက်နဲ့ရုံမတက်နဲ့ရုံဖွတ်ရုံမတက်နဲ့ရုံဖွတ်ရုံမတက်နဲ့ရုံဖွတ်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 တိုင်းလို့ဖွတ်ဖွတ်ဖွတ်ရုံဖွတ်ရုံဖွတ်ရုံမတက်နဲ့ရုံဖွတ်ဒုံဒုံဒုံပြန်ရရင်ရရပြန်မရရင်သုံးတိသွားမပပပပပပိတ်ထားတဲ့နားတွေကအကုန်လုံးအော်ပြောင်းမှကြာမှာပါအေးအေးအေးအနာရှင်မောင်းထုတ်ကြမယ်လုံးမရှိအလုံးမရှိပြည်သူတွေမောင်းထုတ်ကြမယ်ဟုတ်ပါဘူးအဲ့လိုမျိုးပြောလာရုံတက်နဲ့ရုံတက်နဲ့ရုံထွက်ရုံထွက်ဆိုတော့အဟုတ်မလို့ပြည်သူလူလူကြီးပြည်သူလူလူကြီးတည်းရလို့ကရုံထွက်ရုံထွက်ဆိုတော့ဟာဒါမျိုးကတော့ငါတို့ကပြည်သူဘက်ကယက်တီရမှာတိုင်ဟုတ်တယ်ချပါလားလာငါတို့ CDM တုံးမယ် fucking CDM ဟောင်းငါတို့အာနာရှင်အောင်မလို့ဘူးဘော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 အဲ့ဒီမှာပြည်သူတွေကိုကြည့်လိုက်တော့ဟာပြည်သူတွေက fuck ဟာဒါမျိုးကတော့လုံရဲတယ်လုံရဲတဲ့ CDM လုံရဲတာပေါ့ဘာလို့မလုံရမလဲတလောက်ပြည်သူတွေလမ်းမှာအပြည့်ပဲကြာငါတို့ CDM ဆိုပြီးစိုက်ပုတ်တွေကညီရဲနေအောင်ကြိုက်ထားရန်ကုန်မြို့နဲ့မန္တလေးနေပြည်တော်ဒါဘာညာပဲနိုင်ငံတနိုင်ငံလုံးတနိုင်ငံလုံးတနန်တလေးရမ်းမှာ CDM စိုက်ပုတ်တွေဆိုအဲဟုတ်တယ်မလားငါတို့ဇယမတွေကအများဆုံးငါတို့ဇယတွေကအများဆုံးကြည့်စမ်းငါတို့ကိုထောက်ခံနေတာငါတို့ CDM မားတွေကိုတလားပြည်သူလူထုကြီးတခဲနဲ့ထောက်ခံနေပြည်သူသားအဓိက fucking ကအဓိက yeah CDM အစုံတီ CDM yeah let's rock and roll mate အစိုးရဝန်ထမ်းတွေတော့မကောင်းဘဏ်ဝန်ထမ်းတွေပဲပါတယ်ဟမ်ဒီစနစ်ကြီးကိုငွေချေးစီးသိမ်းမှုတွေငါတို့ချက်ပြမယ်ချမလာဖြုတ်ဆိုပြီးတော့ဘန်ဝင်တန်းတွေကျွန်တော်တင်ဆက်ထားတယ် CDM ဘန်ဝင်တန်းတွေနောက်ဆုံးပြည်သူတွေကမျက်ဝေးပြီးလဲပြီးပါတော့သူကသူမောင်ပေါ်နေမြဲကြားနေမြဲလေးသိလားအသိပြေသလိုလေးပေါ့အသိပြေသလိုလေးနေကြအောင်ဘန်ဝင်တန်းတွေလည်းငုတ်တော့မေးတော့ပြီးလဲပြီးတော့တခြားကုမ္ပဏီတွေသွားလျှောက်တော့ CDM လည်းဆိုအလုံးမခံတော့မဟုတ်လေကျမဘန်ဝင်တန်းဘန်ဝင်တန်းအစိုးရဘန်မဟုတ်ဘူးအစိုးရဘန်မဟုတ်ဘူးကုမ္ပဏီဒီပုတ်ကလေးကဘန်ဝင်တန်းမရဟော CDM ကြောက်တယ်ကြောက်ကြောက်လို့ပါငါကြောက်တယ်ငါကြောက်တယ်ဆိုရင်တော့ yeah မျိုးကြီးလေးတိုင်းနဲ့မျိုးကြီးလေးတိုင်းနဲ့ငါကြောက်တော့ခန့်လို့မရဘူးသမီးဟလာခန့်လို့မရခန့်လို့မရနော်ဥရောလည်းခန့်ကျင်တာဗောဥရောလည်းသမီးတို့လိုငငယ်ချော်တော်လေးခန့်ကျင်တာဗောဒါပေမဲ့ဥရောလည်းကြောက်တယ်လေဥရောလည်းကြောက်တယ်ကြီးလန့်သသားနေရမလားခက်ကကောင်းတယ်မဟုတ်ဘူးခက်ကကောင်းတယ်မဟုတ်ဘူးအဲ့တော့ဟိုသမီး CDM ဥရောလေးသားတယ်လေးသားတယ်လေးသားတယ်လေးသားလေးသားတယ်ဒါမဲ့ဦးလေးကငားမယောနိုင်ဘူးမြင်တယ်လေးတော့စားလိုက်တယ်ငားတော့မယောနိုင်ဘူးအလုံးနဲ့တဲ့လုပ်ငန်းရှင်တွေကစီတန်သမားတွေကိုမခန့်ရဲကြအောင်စိတ်သက်ရှိတဲ့စီတန်စိတ်သက်ရှိတဲ့လုပ်ငန်းရှင်တွေပဲခိုးကြောင်ခိုးဝဲခန့်ရဲတာစီတန်သမားတွေမှာနောက်ဆုံးမြောက်ပေးခဲ့တဲ့ပြည်သူလူထုကိုပြန်ကြည့်လိုက်တော့အထိုင်တော်တော့ဘလို့ထိုင်ညီမလေးနေကောင်းလားเอ้ยดีได้ fighting สงทีเย้ fighting โลมันตัวจะออฟเฟรนด์โน fighting โลมันตัวจะออฟเฟรนด์โนซีเรียนมาเนี่ยเต็มอ่ะ CRPH ก็ไปดาวน์ว่าတော့မလွန်းလို့เต็มอ่ะငတ်ပြက်လာပြီအိမ်မာလည်းနေလို့မရနေနဲ့ရှိလာပြီအဲ့ဒါဖြစ်နေတာလုံငယ်နည်းနည်းကြော်သုံးနေကြတယ်อ่ะဖြစ်နေတာဒီအိမ်မာလည်းနေလို့မရဘူးကွန်မြူကိုရမှလည်းနေလို့မရဘူး CDM ဆိုရင်ပြဿနာတက်မယ်လေဟလာအိမ်မော်ဒီတက်ဆွဲတဲ့ကိစ္စတွေကလည်းရှိခဲ့တာ哦အဲ့တော့ CDM သမားတွေကအဲ့ဒီစပြီးတော့ထိတ်ဆုံးကနေ CDM လိုက်တာ CDM ကိုတောင်းခံတာဘယ်ခုနှစ်ပတ်လောက်ဆိုပြတ်ပြီပြတ်တယ် CDM ကိုတောင်းခံတာ fighting တောင်းခံတာ CDM တောင်းခံတာဒီအစိုးရရနေရက်သွားဟောခုနှစ်ပတ်ရှိမှာဘောတရားကြီးရောခုနှစ်ပတ်ရှိပတ်ပေါ့ပြီးရင်ရက်သွားတာစအဲ့ဟာရက်သွားပြတ်တောင်းတာ fighting ဒီရံမားလေးဟိုလူမျက်နှာကြည့်လိုက်ဒီလူမျက်နှာကြည့်လိုက်ဘယ်သူများလာကဲမလဲဟာလေဦးထိတ်မာဂျင်နာသူလေးပါလာခဲ့သူဒီလောက်အငဲမဲမတင်မအင်းလေးမာ
的梦耶，因为嘛，多想我的路啊嘞嘛，眉毛他个呀，因为也没留记，我的梦耶，对了吧？对了吧？弄你啦，弄你啦！时间他妈也多一张的要，就那对不了我，时间也多一张的要啦，对不啦？眉毛也他个，哎，那没有的，那都。白总面那几样嘛，那么留啥子样来么些咯？单人办的啦。哎呦，太总啊你 ，CDM M K 家来 CDM 嘛的呀？太总我看了。好了，咱们电视台给的，咱们对了不？因为那个都 CDM， 除了三毛钱的，咱们电视台的，第一个都的 CDM， 这个都偏多奖，好不好？一个人的碰到，哎呀，阿娃子奥运第七把都叫玩家，我六三毛秒，哎，对，一打个多的，阳光打个多的 ，CDM 打个多撇的，哎，这知道电视看的，阳光打个多，下面他们个，天马了嘛，嗯，呀，下面那叫做格力卡呢，宝马卡呢，那不六，那不六开的嘞，哎，那表姐那个，你妈比猪多有味啦，你妈比猪多有味啦。有没的大那么有那种龙干呢你妈这个你妈这个不你妈这个不哪里有哪里哈啦大那么有那种龙没干啊比如我有没有可没有把你干过来啊 ,CDM 的妈的把你留在毛病你妈可能也得在洗的路要可能也得在洗的 ,CDM 的妈的人就来唱比如比如我有没的啊比如我有没的比如的啊这个三步的唱歌啦，哈啦，小木凳的小木筷，小木凳的小木筷，是不是？单边哦，比较简单，屋里靠不着阿伯个啦，啊，啊，谁家屋里那是嘛的？谁家嘛的也太松啊，哈啦，别家也办也太松啊，别人那是嘛的？谁家屋里？啊，面一边，面一边，面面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 一边，面一边，哎，亲嘛，你奶奶去来家来家哦，你奶奶去来家来家哦，哎，你 CDM 的呀？哎，你比多的，都罗苗背个的比多的，现在都当啥了没有？三多人弄叫路，丰年的三多人弄叫路，叫路啊 ！Facebook 上的车也看不到，把没多人都卡，是不是？叫不着把别人家，哎，那 CDM 的呀 ，CRP 的三多人没有，哈啦，啊，所以啊，做的 NUG 的三多人没有，哈啦，啊，好，陆续来比着，哦，当啥的，陆续特别当啥，那时候嘛，把台南个那只股要。好了，不然你撇，咱没在这里撇，啊，买在买高的路的撇，啊，不啊，撇撇进来撇的，撇进来撇的，哎，这高跟撇收钱哈，这高跟撇收钱嘛，啊，收多少了？CDM 他妈的撇的 ，CDM 他妈的撇的，还有 CDM 他妈的棉衣就那，多少张的嘛来送给的，啊，棉衣呗，啊，棉衣呗。哎呦 ，CDM 的妈的呀！哎呦，这个跟皮手巾呢，你这那区别不比呢？哎，两不便宜的路的，单板的家的行吗？行的嘛，漂亮不美耶，漂亮不美耶，兄弟嘛，大力这都漂白的手臂着啊！因为我们家的亚路的有带有，看到吗？都是路的靠墩啊！皮筋哪里皮呢？皮筋哪里皮呢？家皮筋哪里发根皮呢？家啊！哎呦 ，CDM 的妈的哈！那我说嘛，都是我们要背个的，比如六六一啊，比如六六一，啊，恐龙都表达不了，就那是啥表？啊，恐龙是恐龙表没？啊，恐龙都表达不了，percentage 这种没秒表达不？他你妈那个我懂得的看嘛，就那说，偏的也都表达，他 percentage 这种没秒表达 ，percentage 这种没秒表达，是不？哎呦，比熊不站的熊破，熊不站的熊破，是不是？阿邦阿英等等的。一旦屋里靠，公里靠，突然你地皮了，你要回个家的，鼻子噜噜一，再不你来干，比如他看个家的鼻子噜噜一，修修表来表工哦，哎，你是天都嘛的呀？把片皮来是喽，都是我们十三爷，那种做些饭的什么呀？都是些多子路片的呀，做些饭的什么啊？都是有多子路片的，好了，反正老些年了嘛，看也屋里。做些饭的什么没？啊啦啊啦啊啦！我看人家都表的 SP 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 啊，脑子没有洗的嘞 ，SP 啊，脑子没有洗的，沙巴沙巴沙巴，哎啦！啊你喵啊你，用不着那用出来都喵背给那路的，干那种嘛 ？SP SP 别多
အဲ့ဒီစီဒီအန်သမားတွေကို SP ပြန်လို့သူလို့ဖြစ်သွားတာ social punishment ပြန်လို့သူဖြစ်သွားတာအဲ့လူတွေကအလုပ်လဲရှာလို့မလွယ်တော့ဘူးဟုတ်တယ်မလားကိုကြီးကိုကြီးတော်လဲဗျာကိုကြီးစိတ်ကိုကြီးဂျင်စိတ်ရှိတဲ့လူတွေကိုကြီးတော်လဲနည်းနည်းပပပေါ့ဘယ်လိုလုပ်ရမလဲဟာလားဘယ်လိုလုပ်ရမလဲကလေးတွေနဲ့ဟာကလေးတွေများများတော့ဟိုဟာခံရတာခံရတာအဲ့တော့အဲ့ဒီ SP စပကိုမရှိတဲ့ဟာနဲ့ငါဆေးရအမျိုးသမီးကိုသာအမျိုးသမီးတွေကိုသာအမျိုးသမီးတွေ fucking ကိုသာစတာဆုံးဆဲပေးတယ်စပစပစပအေးအမျိုးသမီးတွေအမျိုးသမီးစီတယ်မျိုးကိုသာကျွန်တော်ဆဲပေးတယ်နော်အဲ့တော့အဲ့ဒီမြမလူအဖွဲ့စည်းကြီးဟာ SB လုတ်တလို့က sorry SB လုတ်တလို့ပြန်ဖြစ်သွားတယ်ပြန်ဖြစ်သွားတယ်ပြန်ဖြစ်သွားတော့အဲ့တော့စီတယ်သမားတွေအဲ့ဒီပြည်သူလူထုကြီးပေါ့အဲ့ဒီမြန်မာလူ့ဖွဲ့စည်းတွေကပြည်သူလူထုကြီးကိုတညိတညွတ်တယ်အဲဆရာမတွေဆိုတော့အများဆုံးပဲဆိုတော့လေဆရာမတွေကအမျိုးသမီးတွေများတာဆိုတော့ဒါအမျိုးသမီးတူကြီးကိုစားဒါကျွန်တော်ကရက်တည်ပေးမယ်ဟာလားအမျိုးသမီးတူကြီးကိုစားကျွန်တော်ဆက်ပေးတယ်ဆရာမတွေအဆရာတွေမပါဘူးဆရာမတွေပေါ့ဆရာမတွေအဲ့ဒီမြန်မာလူ့ဖွဲ့စည်းတွေကမြောက်ပေးခဲ့ကြတယ်မသားတွေမသားမတွေကိုစပဆိုပြီးတော့လှုပ်လိုက်ပါမြန်မာလူဖွဲ့စည်းအကြောင်းဟုတ်လားမြန်မာလူဖွဲ့စည်းအကြောင်းစတားစတုန်း၄နှစ်သားလောက်တည်းကထောင်ဝင်သားတွင်စောင့်ပြီးလေးလာလာတာအခုအသက်40နောက်နှစ်ခါဖေဖော်ဝါရီလဆိုပြည့်မယ်လာမယ့်ဖေဖော်ဝါရီလဆိုရင်ကျွန်တော်အသက်40ပြည့်တော့မယ်ဆိုတော့ရဲတလောက်ဆိုတော့ပြောလို့ရပြီပြောချင်လို့လည်းလှုပ်ထွက်ပြီးပြောနေတာဟုတ်အန်ချနေတာရင်ပတ်ထဲမှာတပွားလုံးအောင်ထားတဲ့ဟာတွေရဲဝင်သူဘဝနဲ့ TV ပေါ်မှာပြောလို့မရတဲ့ဟာတွေကင်မရာနောက်ကိုရကိစ္စတွေ behind the scene ဟာလားနောက်ကိုရကိစ္စတွေကိုအန်ချနေတာYouTube မှာ YouTube နဲ့ Facebook မှာ Facebook မှာအန်ချနေတာကျွန်တော်နှစ်ပေါက်လာပြီเนาะတနှစ်ကျော်နှစ်နှစ်ပြည့်ရောက်လာပြီဆက်ပြီးအန်အောင်မှာမပုန်နဲ့ခင်ဗျားတို့အားလုံးရဲ့ဗဇက်ပေါက်ကကျွန်တော်ဗဇက်ပေါက်ပြည်သူလူထုရဲ့မျက်စိဟာကျွန်တော်မျက်စိဟာပြည်သူလူထုမျက်စိကျွန်တော်နားဟာပြည်သူလူထုနားကျွန်တော်ဗဇက်ပေါက်ဒီပြည်သူလူထုဗဇက်ပေါက် why အဲ့တော့ journalist တွေစောက်လို့ journalist ကတောင်း journalist ကတမိုင်းပေးတောင်းမတင်မပဲကြာလာတဲ့တမိုင်းပြတောင်းဝန်ကိုလက်ခံနိုင်ပါမလားဆိုတဲ့အဲ flow rose တချင်းတွေရလို့ပဲမတင်မပဲနဲ့ရဲဝင်သူဘဝနဲ့မတင်းတိန်တော့ starstone ရှိဖြစ်လာဖို့တာဝန်ကြာလာတယ်ဒီစကားတွေပြောမှရတော့မယ်မပြောလို့မရတော့တပွားလုံးကအောင့်ထားခဲ့ပြီတပွားလုံးကမြို့သိမ့်ခဲ့ပြီဒီစကားတွေဒီချိန်မှာ it's time my time is fucking now wow ဆိုပြီးတော့ starstone လုတ်ပြီးတော့အန်ချနေတာအဲ့ဒါတရင်နောက်ရဲ့တာဝန်ပဲကျွန်တော်ဗဇက်ပေါက်တွေကျွန်တော်နားတွေကျွန်တော်မျက်စိတွေကခင်ဗျားတို့ဟာတွေပဲတရင်နောက်အစ်စ်တွေကိုတွေ့ရခဲ့တဲ့မြန်မာပြည်တရင်နောက်အစ်စ်တွေကိုတွေ့ရခဲ့တဲ့မြန်မာပြည်တရင်နောက်တွေရဲ့ professional ကိုနားမလဲတဲ့မြန်မာပြည်တရင်နောက်တွေရဲ့ခံစားချက်တွေတရင်နောက်တွေရဲ့ရှုံးချချက်တွေတရင်နောက်တွေအသက်ပေးဝင်တဲ့ဟာတွေတရင်နောက်တွေရဲ့ရက်တိချက်တွေတရင်နောက်တွေရဲ့အလုပ်လုပ်ပုံတွေကိုဘာမှမသိတဲ့ဒေါက်ဆရာဝန်တွေအင်ဂျင်နီယာတွေဘာညာဝန်တခြား professional တွေသူတို့သိတယ်တရင်တော့ဆိုရဟာမနေ့တနေ့ရက်မှာပေါ်လာတာဖြစ်တဲ့တွေ့ဟိုခစ်စားလာတာပေါ်လာတာမဟုတ်ခစ်စားလာတာဖြစ်တဲ့တွေ့ဒီလိုဖြစ်တာလည်းမဆန်းဘူးဟာလားတရင်တော့အစ်စ်တွေရဲ့စစ်စစ်တွေရဲ့ဟို lifestyle မသိကြအောင်မြန်မာတွေမသိဘူးတာကြည့်လာရင်တရင်တော့ကြည့်လို့မှဘယ်ကလေးမှမစော့ဘူးမကတော့တာကြည့်လာရင်ဘာလို့မလဲတာကြည့်လာရင်ဘာလို့မလဲတရင်တော့ကြည့်ဘယ်သူမှမပြောဘူးဘယ်သူမှမပြောဘယ်သူမှမပြောအဲ့ဒါမြမအယူရရင်တင်းမှုမရှိတာမြမလူဖွဲ့စည်းမှမရှိတဲ့ဟာနောင်တစ်ခေတ်မှရှိရမယ် Star Stone တဲ့ဂျွတ်တဲ့ကောင်တွေရှိရမယ် Star Stone တဲ့ဂျွတ်တဲ့ journalist တွေအများကြီးရှိရမယ်ဒါကျွန်တော်တို့လုပ်ရမယ်ဒါကျွန်တော်တို့မသိမချင်းလုပ်ရမယ်စောက်လုပ်တယ်အဲ့ဒါသမိုင်းပေးတောင်းဝင်တယ်အဲ့မင်းကဘာလုပ်နေတာလဲမင်းကဘာတွေလုပ်နေလို့လဲမင်းကဒီလိုပဲပြောနေတော့မှာဟဲ I'm fucking journalist mate I'm fucking journalist. Me and you will be on him. Hey. Me and the DC and Tore Mantana Kai Mi Dai Bala Khali Rao Chani. Oh, I am fucking journalist. It is a me bab journalist to cha bala. Hey. Ko sao lo ko lo ara da ye. Nga ro ji san a nan ne chi thi de da ye. မီဒီယာလည်းနဲ့ဘလောက်စွမ်းအားပြင်းနေဆိုတာမြန်မာပြည်သူတို့မသိဘူးဗျာမသိဘူး
မီဒီယာကိုမီဒီယာနဲ့တိုက်နေတိုက်မယ်ဆိုပြီးတော့တိုက်နေတယ်တော့တိုက်နေတယ်တော့စကားစကားမီဒီယာကိုမီဒီယာနဲ့တိုက်မယ်ဆိုပြီးတိုက်နေတာတော့ကျွန်တော်သောက်သေးဝင်ပေါက်လိုက်အောင်ရင်ဖွင့်တာခင်ဗျားတို့သတင်းတော့ဆိုတော့ခင်ဗျားတို့ကျွန်တော်ရင်ဖွင့်မယ်သောက်သေးဝင်ပေါက်လိုက်အောင်ပြီးခဲ့တဲ့ရပိုင်းကသတင်းတော့မူရစ်ကုံကူးတဲ့မိတဲ့ခိုင်းမှာခေါင်းဆောင်ဖြစ်နေတယ်။တနေ့ချောင်းကျွန်တော်ဒီလိုလှုပ်ထားရနော်။အဲ့တော့ဝိုင်းပြီးတော့အဲသတင်းတော့ကသတင်းမီဒီယာသမားမူရစ်ရာသာဖြစ်သွားတယ်စိတ်ကြလို့တော့မကောင်းဘူးတို့ဟုတ်တယ်မလား။အဲ့ဘယ်တော့အောက်ထူးတွေစမ်းနေတာစောက်ထူးတွေစမ်းနေတာအဲ့တော့ပဲလိုက်ပြီးတော့အဲ့လိုပြောတော့ဘာဖြစ်လဲဆိုအဲ့ကောင်ကသတင်းတော့ဖြစ်သွား။အဲ့ဒီကောင်ကသတင်းတော့ဖြစ်သွား။အဲ့ဒါဘာလဲဆိုတော့ don't make stupid fucking people famous ဆောက်ပိုးတွေကိုနာမည်ကြီးအောင်မလုပ်ကြနဲ့ငိုမတွေရဲ့ဆောက်ပိုးတွေကိုနာမည်ကြီးအောင်လုပ်တာအဲ့ဒီပြည်သူတွေပဲဆောက်ပိုးတွေကိုနာမည်ကြီးလူသိညာအောင်ထင်ရှားအောင်လုပ်တာပြည်သူတွေပဲအဲ့ဆောက်ပိုးတွေကိုနာမည်ကြီးအောင်မလုပ်ကြနဲ့ကျွန်တော်သတင်းတောက်တယောက်အနေနဲ့နားတယ်သတင်းတောက်တယောက်အနေနဲ့နားတယ်တရင်တော့ကမူရည်ရသာဖြစ်သွားတယ်ဘောတရင်တော့ तू လုတ်ခဲ့တဲ့ तू လုတ်ခဲ့တဲ့11ဆိုပါတော့ကဲလုတ်လုတ်စမ်းပါဦးကျွန်တော်မပြောတော့ဘူး11ဒီပါတော့ခင်ဗျားတို့ comment ထားခဲ့ comment ထားခဲ့11တရင်မီဒီယာဒီပါတော့ comment ထားခဲ့ comment ထားခဲ့ fucking comment ထားခဲ့ငိုမတယ်အဲ့တော့ဝိုင်းပြီးတော့ဂုံတင်နေတာတရင်တော့အဲ့ဒီတော့ဟောင်းလုတ်ခဲ့တဲ့ကောင်ကမူရည်ရသာဖြစ်သွားတယ်တရင်တော့ကမူရည်ရသာဘောတရင်တော့လုတ်ခဲ့တဲ့ကြားထဲတိုက်ကိုလည်းကြည်အောင်နေအဲ့အဲ့သောက်တရင်တော့ဒီပဲသွားပြီးတော့အဲ့ဒါသွားပြီးတော့ထပ်ပြီးတော့အဲ့ဒါတွေကိုတင်တော့ဘာဖြစ်လဲဆိုအဲ့ကောင်ကတရင်တော့ကိစ္စတရင်တော့အစ်လိုမျိုးဖြစ်သွားအောင်ထင်သွားအောင်လူတွေကကျွန်တော်တရင်တော့ဒီအလုံးတရင်မီဒီယာကိုသာပြောနေတာအဲ့ဒီ11မီဒီယာဘာလဲခင်ဗျားတို့သိနေတာပဲအဲ့မှာလုတ်အဲ့မှာလုတ်ခဲ့တဲ့ခေါင်ကျွန်တော်ကတရင်တော့လို့မယူစားဘူးစောက်တင်လည်းမကြည့်ဘူးတရင်တော့သိလည်းမဟုတ်ဘူးတရင်တော့သိကဒီလိုလုတ်မလုတ်ဘူးအဲ့တော့တရင်တော့ကမူရည်ရသာဖြစ်သွားတယ်တရင်တော့ကမူရည်ရသာဖြစ်သွားတယ်မပြောနဲ့ငါလိုးမှသားလေးစောက်ရမ်းစောက်တဲ့ပေါ့လို့အဲ့ဒီ status တွေမြင်ရင်စောက်ရမ်းစောက်တဲ့ပေါ့လို့လောက်တဲ့မီဒီယာကိုလည်းကြည့်အောင်လောက်ခဲ့တဲ့မီဒီယာတွေကိုလည်းကြည့်အောင်အဲ့တော့သူတို့အဲ့လိုလောက်တော့မှအဲ့ကောင်ကတရင်တော့ဘဝကိုရောက်သွားတာဂုံတင်တယ်လို့ဖြစ်သွားတာဘောလာမင်းတို့တရင်တော့တွေကဆဲနေတာမင်းတို့လောက်လို့တာဟိုမာရီ stupidတို့ famous ပြောင်းမလုံနဲ့ငုံမတွေရဲ့ Facebook မှာတင်နေတာတော်တော်ရှားလာမတင်တတ်ဘူးလားဘာမှ content မထုတ်တတ်ဘူးလားတရင်တော့မဟုတ်တဲ့ကောင်တွေကိုတွားပြီးတော့တရင်တော့ကမူးရရတာဖြစ်တရင်တော့မူးရဘောတရင်တော့ပါလားလုတ်တဲ့ channel လုတ်တဲ့ media ကိုလည်းကြည့်လိုက်အောင်ဘဲကောင်တွေပိုင်းတာလေတက်တလုံးဘာတွေလုတ်လာတာလေတမိုင်းမသိတော့အားတယ်ခင်ဗျားတို့မှတ်တာခင်ဗျားတို့ပြည်တွင်းထဲမှာအခု set run နေတဲ့ media တွေရဲ့နောက်ွယ်မှာစိတ်အုပ်စုကပါတယ်။တရားဝင် set run နေတဲ့ media ဒိုင်းကိုပြောတာမဟုတ်ဘူး။စိတ်အုပ်စုကသောတဲ့ဟာတင်းစိန်လက်ထက်စတဲ့ကစိတ်အုပ်စုကဂျာနယ်ထုတ်နေတာ။ media ကို media နဲ့တိုက်ရတယ်။ဒါ counter ဆော့တာ။ counter ဆော့တာ။ဟာလာဒီဒီဒီမိုကရေစီဘက်တော်သားတွေဘက်မှာ media တွေရှိရင်စိတ်အုပ်စုဘက်မှာလည်း media တွေဝယ်ထားတာ။သူတို့ဝယ်ထားတဲ့ journalist တွေအများကြီးခင်ဗျားကလည်းဒါ journalist လောကအမကြီးတရင်တော့ဆိုတိုင်းတရင်တော့လို့မထင်တဲ့သောက်ပေါ်ရဲ့အဲ့မဟုတ်ပြည်သူလူတို့ကကျွန်တော်ဘာမှမပြောချင်ပြည်သူလူတို့ကမသိဘူးပြည်သူလူတို့ကတော့အော်ကြီးတရင်တော့ဆိုတရင်တော့ပေါ့အော်ကြီးတရင်မီဒီယာသမားပဲအော်ကြီးသမူးရစေဝကုံကူးတဲ့ကောင်ဖြစ်သွားတဲ့ကြီးသမ်းအဲ့တရင်တော့တွေကိုယ်တိုင်ကိုကသောက်ဘူးမသိကိုမသိအောက်တန်းသားတရင်တော့တွေကအဲ့တော့တရင်တော့ကမူးရစေဝဖြစ်သွားရဆိုပြီးတော့ Facebook မှာ status တွေထိုင်တင်နေတယ်အဲ့တော့ပြည်သူလူတို့ကဘာဖြစ်လဲပြည်သူလူတို့အဲ့ကောင်ကိုတရင်တော့လို့ထင်သွားရောတော်ဒီကြောင်ရစ်လိုက်တော့ကျွန်တော်အကြည့်တက်ပြတယ်အကြည့်တက်ပြတယ်ဟာစတန်ဆုံးစော်ကားလို့ရတယ်ဘာဖြစ်လို့ဒါမှကျွန်တော်ချင်းမြင်လို့တော်ဘဝကြီးနဲ့လုံခဲ့တယ်လုံအခုအလုံးဖွက်ပြီးတော့ဆက်လုံနေတယ်ပြည်သူလူတို့ကိုအသိပညာပေးရတယ်သတင်းချက်လက်ပေးရတယ်စောက်လို့သတင်းမီဒီယာတို့မစော်ကားနဲ့ငုံမသားတွေတရင်တော့တွေဆဲနေတာခင်ဗျားတို့ sorry ဒီမှာလာကြည့်နေတဲ့လူ936ရရှိတယ်
sorry ခင်ဗျားတို့မဆိုင်ဒီကိစ္စခင်ဗျားတို့လည်းမဆိုင်ဒီဟာတရင်တောက်တွေကိုဆဲခြင်းဖြစ်တယ်ဘူးမသိကိုမသိစောက်တော်သားအောက်တန်းသားတရင်တောက်တွေကိုဆဲတာဆက်သွားမယ်အဲ့လိုမထုံမငန်းနေဆောင်ရဲမြင်ရတယ်သလားမထုံမငန်းနေဆောင်ရဲမြင်ရတယ်အဲ့လို Facebook မှာတင်မှာ trend လေးတစ်ခုဖြစ်တာနဲ့သတင်းလေးတစ်ခုတွေ့တာနဲ့ဟောအဲ့ဒါကိုစောက်စောက်တက်ကြီးလို့ပြီးတော့တင်မှာတကယ်ကိုတင်တာအဲနောက်ဆုံးအဲ့ဒါပဲ stupid စောက်ပေါ်တွေနာမည်ကြီးတာအဲ့ဒီပြီးသူတွေဝိုင်းလုတာတက်သည့်ပညာရှင်တွေဝိုင်းလုတာစောက်ပေါ်တွေနာမည်ကြီးကဝိုင်းလုတာ Okay ဆက်သွားမယ်အဲ့တော့သတင်းမီဒီယာအသိနေပြီမြန်မာနိုင်ငံမှာသတင်းမီဒီယာသိနေပြီခင်ဗျားတို့သတင်းမီဒီယာလက်နက်ကကြောက်ဖို့ကောင်းတယ်သတင်းမီဒီယာဟာဘလောက်ကြောက်ဖို့ကောင်းတဲ့လက်နက်လဲဆိုတာခင်ဗျားတို့ကြီးစန်းနေဒုံးကြီးတွေထက်ပြင်းတယ်တန်းနဲ့ကြီးပြီးတော့ထိတာသတင်းမီဒီယာဟာအဲ့သတင်းမီဒီယာတွေမှာအစိတ်တောက်တွေပါလာရင်သတင်းမီဒီယာတွေမှာစကားစားဘက်ကသတင်းမီဒီယာတွေကလည်းပြင်းနေတာအခင်ဗျားတို့ပြည်သူတွေအဲ့ဒါပြည်သူတွေကစောရရသတင်းဆိုတာနာခံတစ်လုံးမှဖတ်တတ်သတင်းဆိုတာကြည့်တတ်တာမဟုတ်ဘူးများစွာအမြင်အားစုကတည်င်းကိုမကြည့်ဘူးမဖတ်တတ်ဘူးတည်င်းကြည့်တယ်တည်င်းဖတ်တဲ့ခါချာမရှိဘူးစောက်ဘောစာရေးတော့ဖတ်တာအဲ့တော့အဲ့ဒါကိုတွေးသမျှ line ပေါ်မှာတွေးသမျှကိုတည်င်းလို့ထင်နေတာအဲ့တော့အစိတ်တောက်တွေအမတန်ကျွေးလို့ကောင်းတယ်အစိတ်တောက်တွေတည်င်းမားတွေဖြန့်လို့ကောင်းတယ် line တင်လို့ကောင်းတယ်နွားတွေလိုမျိုးချန်နေတဲ့ကိုမောင်းသွင်းလို့ကောင်းတယ်တနည်းမျိုးမရိုးအောင်တနည်းတမျိုးမရိုးရအောင်ကိုမြန်မာပြည်သူလူထုကိုနွားတွေလိုသဘောထားပြီးတော့တည်င်းမီဒီယာနဲ့ချန်နယ်တော့မောင်းသွင်းနေတာဒီနေ့တော့ဘယ် channel ဝင်ဒီနေ့တော့ဘယ် channel ဝင်ဒီနေ့တော့ဟိုဘက် channel သွားဒီနေ့တော့လက်ကွင်းနဲ့သွားလာအောင်ဒီနေ့တော့ဟိုဘက်သွားချောင်းပေးမှာရေးစစ်တော့ဒီနေ့တော့မျက်နှုတ်သွားစားဒီနေ့တော့ကောက်ရိုးသွားစားလို့ဆိုပြီးတော့မောင်းသွင်းနေတာသတင်းမီဒီယာတွေကသတင်းမီဒီယာတိုင်းကိုပြောနေတာမဟုတ်ဘူးစံကားစားဘက်ကလည်းမီဒီယာတွေဝယ်ထားတာသိမ့်စိန်လက်တက်ကြတဲ့ကမီဒီယာတွေဝယ်ထားတာမီဒီယာလွတ်လပ်ခွင့်ပေးလိုက်ကြတဲ့ကမီဒီယာတွေသူတို့ကလည်းဝယ်ထားပြီးပြီခင်ဗျာစစ်ဘိုလ်ချုပ်တွေစောက်လုံလုံလို့ချင်းဘယ်တော့မှလက်လွတ်စပယ်မလုပ်စစ်ဘိုလ်ချုပ်တွေမြန်မာစစ်တပ်ကစောက်လုံလုံရင်စောက်ချောင်းရှိတယ်ကလားမြန်မာစစ်တပ်ကစောက်လုံလုံရင်စောက်ချောင်းရှိကြအောင်သိစောက်ချောင်းရှိကြအောင်သိသတင်းမီဒီယာလွတ်လပ်ခွင့်ပေးတာနဲ့အတူသူတို့ဝါဒတွေဖြန့်ဖို့အတွက်သတင်းတောက်တွေသတင်းတောက်တွေသတင်းမီဒီယာတွေဝေထားပြီးမွေးထားပြီးပတ်သက်ပေးထားပြီ။ပတ်သက်ပေးထားပြီ။အဲ့ကောင်တွေကသတင်းလောကတွေမှာရှိနေတာ။ဘယ်တော့မှအလကားလွတ်မပေးဘူး။တက်ကလွတ်ပေးတယ်ဆိုတော့ဘယ်တော့မှအလကားလွတ်မပေးဘူး။မှတ်ထား။မှတ်ထား။ကောင်တာစော့ဖို့အတွက်ပြင်ထားပြီးသား။ဘယ်တော့မှလွတ်လပ်ခွင့်ကိုဘလိုက်မပေးဘူး။မပေးဘူး။အဲ့တော့မြန်မာနိုင်ငံမှာရခဲ့တဲ့ဒီမိုကရေစီ။တင်းစိန်9နှစ်ဒေါ်ဆန်းစုကြည်9နှစ်10နှစ်10စုနှစ်တခုအဲ့ဒီဒီမိုကရေစီစီတက်ကပေးတဲ့လောက်ရတာအဲ့ဒါကိုအမှန်တိုင်းသိမြင်နားလည်ရလိမ့်မယ်အဲ့ဒီဒီမိုကရေစီစီငါတို့တော်လို့ငါတို့ပြည်သူလူထုကဒီမိုကရေစီနဲ့ထိုက်တန်လို့ငါတို့ပြည်သူလူထုကဒီမိုကရေစီအတွက်အသက်ကိုပေးရဲလို့ငါတို့ပြည်သူလူထုကဒီမိုကရေစီအတွက်ကိုစောင့်ရမ်းစိုးစားတမန်ကြိုးစားခဲ့လို့ရတဲ့ဒီမိုကရေစီမဟုတ်ဘူးတက်ကပေးတဲ့လောက်ရတာတန်းရွှေပေးတဲ့လောက်ရတဲ့ဒီမိုကရေစီပေးလို့ရတာတောင်းယူလို့ရတာမဟုတ်ဘူးအဲ့ဒါကိုနားလေလားအဲ့ဒါကိုအမှန်တိုင်းသိလားမပေးတော့တဲ့အချိန်2021ဖေဖော်ဝါရီလ1ရက်နေ့မှာပြည်ယူရတယ်လေပေးသလောက်ပဲရထားတာတော့ဘောလားဒီမိုကရေစီကပေးသလောက်ရခဲ့တာဆယ်စုနှစ်တစုမပေးတော့တဲ့နေ့ပြန်ပါသွားတာပဲယနေ့ချိန်ထိမြန်မာပြည်သူလူထုစွန်းစွန်းတမန်ကြိုးစားလို့မဟုတ်ဘူးအဲ့တော့ 4th of July fourth of July လေးရက်နေ့ July 4ရက်နေ့ကကျွန်တော်ရှင်မကူက July 6ရက်နေ့လွန်ခဲ့တဲ့2ရက်နေ့2ရက်ပေါ့လွန်ခဲ့တဲ့2ရက်က American ပြည်ထောင်စုရဲ့ 4th of July American ပြည်ထောင်စုရဲ့လွတ်လပ်ရေးနေ့ဟလာဗြိတိရှ်နယ်ချဲမျက်နှာပြူအင်္ဂလိပ်တွေကိုလက်ကနေလွတ်လပ်ရေးရတာဆိုတော့အဲ့နေ့ဆိုတော့ဒီမှာတကယ်တိုက်ပွဲတွေရောက်နေတယ်လို့ပဲ၄ရက်နေ့၃ရက်နေ့ညတည်းဟာတဖောင်းဖောင်းกินနေတာတကယ် firework တွေဒီ mission ပြီးပန်းတွေကိုတကယ်ကျယ်ပေးဆိုတဲ့ဟာတွေဟာလှပေးဆိုတဲ့ဟာတွေကို
ိမ်တိုင်းအိမ်တိုင်းကထွက်ကင်းနေတော့သုံးနေညရဲကျွန်တော်မတိုက်ပွဲရဲရောက်နေတယ်လို့ပဲလေးနေတနေလုံးနဲ့တိုက်ပွဲရဲရောက်နေတယ်လို့ပဲခဏတစ်ဖြုတ်ကတော့နားထောင်လို့ဆင်းပြေးတာပေါ့ဒါပေမဲ့ဒေါက်လျှောက်ကြီးနေရောညရောကြတော့မနေ့ညအောင်မှမပြီးသေးဘူးလားထက်ကင်းနေကြတာကျွန်တော်တိုက်ပွဲရဲရောက်နေတယ်လို့ပဲကျွန်တော်ကကျွန်တော်စိတ်ကိုမနှဲငြိမ်အောင်ထားတာပဲဒီအစံတွေကိုကျွန်တော်အဆင်မပြေဘူးလေကျွန်တော်တို့တိုင်းပြည်မှာတိုက်ပွဲတွေဖြစ်နေတဲ့အချိန်မှာကျွန်တော်ကဒီမှာတဖောင်းဖောင်းတိုင်းတိုင်းတိုင်းမှာနေနေရတာတော်တော်အဆင်မပြေဘူးကျွန်တော်ကိုယ်တိုင်လည်းပြောစရာလည်းမရှိဘူးကျွန်တော်ဘယ်မှမတော်ဘူးတနေကုန်မယ့်အိမ်မှာအဲ့တော့ပြောပြမယ် 4th of July လူလိုက်နေမရောက်ခင်ကတည်းကလူလိုက်နေအတွက်မြန်မာနိုင်ငံဖြစ်တယ်အမေရိကန်ပြည်တော်စုတနေတလဲမှာလမ်းတွေမှာအမေရိကန်လမ်းတွေထောင်ကြတယ်အဲ shopping center တွေမှာအဲဈေးဝယ်စင်တာတွေမှာ store site တွေမှာအိမ်တွေမှာလွတ်လပ်ရေးနေအတွက် decoration ပြင်ဖို့အတွက်ပစ္စည်းလေးတွေရောင်းကြတယ် t-shirt တွေရောင်းကြတယ်အဲ့မှာ t-shirt တစ်ထည်ကျွန်တော်ဘတ်ဆိုတွေ့လိုက်တော့ကြည့်လိုက်တယ်ဘာရေးထားလဲဆိုတော့ငါတို့ဟာရဲရင်နေတဲ့အတွက်တတိရှိတာမဟုတ်လားငါတို့ဟာရဲရင်တတိရှိတဲ့အတွက်လွတ်လပ်ရေးနဲ့ထိုက်တန်တယ်ပေါ့ရခဲ့တာဖြစ်တယ်ဆိုတဲ့အကြောင်းအင်္ဂလိပ်လိုရေးထားတာပေါ့ဗျကျွန်တော်စကလုံးတီးကြတော့မမမိတော့ဘူးကျွန်တော်ပြုံးမိတယ်ကျွန်တော်အဲ့ဒါကိုကြည့်ပြီးပြုံးမိတယ်ဟုတ်တယ်လေမရဲရင်ပဲလွတ်လည်ရတဲ့အကြောင်းမရှိဘူးလွတ်လည်ရတဲ့အကြောင်းမရှိဘူးအဲ့တော့အမေရိကန်တွေတကယ်သိတဲ့လူတွေပြောတာပေါ့နောက်လူငယ်တွေကတော့ဒါကြီးမသိပါဘူးဆယ်လေးမှန်သားပေါ့ဒီကောင်ဘာဆယ်မှန်သားနိုင်ငံဒီမှာဒီကမ္ဘာလုံးကရောက်လာတဲ့အဲရွှေပြောင်းနေထိုင်သူတွေ migrant တွေ immigrant တွေ migrant workers တွေရော immigrant တွေရောရွှေပြောင်းနေထိုင်သူတွေရောရွှေပြောင်းလုပ်သားတွေရောအလုံးတိုင်းစိတ်ဝင်တော့မီးရှူမီးပန်းဖောက်ရလို့ဟာလာမူယူတောက်စားပြီးတော့ပါတီတွေပေးပြီးတော့မီးရှူမီးပန်းဖောက်တဲ့အဆင်တကယ်တကယ်ဒီဟာတွေတမိုင်းတွေကိုနားလဲပြီးတော့အာခန်းစားရတဲ့မျိုးနဲ့ရိုးနဲ့အမ်နိုင်ငံအတွက်လှုပ်လာကြတဲ့အမေရိကန်တွေကတော့ဒါဒီလိုနေမှာသူတို့ခန်းစားရတယ်သူတို့တကယ်ခန်းစားရတယ်သူတို့အာ British တွေအင်္ဂလိပ်လက်အောက်ကနေလွတ်မြောက်အောင်လွတ်လပ်ရေးကိုအရယူနိုင်ခဲ့အဲ့တော့ပြောချင်တာကအဲ့ T-shirt လေးတွေတွေ့တယ်တထဲမှာဘလောက်မှမပေးပါဘူး73ဒေါ်လာလား14ဒေါ်လားအဲ့လောက်ပဲကျွန်တော်တို့မဝယ်ပါဘူးပြောကြတာအော်လို့ဟုတ်တယ်လေလွတ်လပ်ရေးဆိုတာနိုင်ငံတဲမှာရှိနေတဲ့နိုင်ငံသူနိုင်ငံသားအများစုရဲ့တတိရှိမှုစွန့်လွန်နေတာခံမှုဒီနဲ့တိုက်ယူမှရတဲ့အရာတစ်ခုလေလူနည်းစုလောက်ပဲလွတ်လပ်ရေးအတွက်တိုက်ရင်ဘယ်တော့မှမလွတ်လပ်ဘူးလူနေစုလောက်ပဲလွတ်လပ်ရေးအတွက်ကြိုးစားရင်ဘယ်တော့မှမလွတ်လပ်ဘူးအဲ့တို့ရဲ့ကျွန်တော်ခေါင်းထဲမှာချက်ချင်းရောက်တယ်အဲ့ဒီ shopping center မှာလည်းမှာရောက်တာအဲ့ဒီ t-shirt ကိုကြည့်နေနေတယ်ကိုရောက်တာ PDF လေးတွေငါတို့တိုက်ပြီးတော့ယူလာပေးမယ်လွတ်လပ်ရေးတော်လိုင်းတိုင်းသားတော်လိုင်းတက်ဖွဲ့ရေးငါတို့လွတ်လပ်ရေးကိုတိုက်ပြီးယူလာပေးလိမ့်မယ်ဆိုပြီးတော့ကိုအိုးကိုအိမ်မှာစောက်လုံစောက်ကင်လေးမပြတ်တက်တဲ့ဂုံစင်းတို့နောက်ကိုလိုက်ပြီးတော့စောင်းဝင်နေရင်ငွေရှာရင်းနဲ့ဘဝရတရေးအနာဂတ်အရေးဆိုတာကိုရှိသေးတယ်မလို့တားရသမီးဆိုတာပါသေးတယ်အဲ့လိုအရေးတွေနဲ့ဒစ်လဲပြီးတော့လူများစုကြီးကနေနေတယ်တကယ်တိုင်းပြည်လွတ်လပ်ရေးအတွက်လုပ်နေကြတဲ့လူဟာတန်း55တန်းမှာဘယ်နှတန်းရှိလို့တော့မင်းကြီးမြတ်လွတ်လပ်ရေးကိုပတ်စံလှူပြီးတော့တိုက်လို့မရဘူးပတ်စံလေးလှူထားတာပဲဆိုပြီးတော့ငါတို့ကပတ်စံရှိတယ်ပတ်စံလေးလှူထားတာပဲဆိုပြီးတော့လွတ်လပ်ရေးကိုတိုက်လို့မရဘူးအလူကံထဲတယ်လို့ဒါနရှင်များထဲတယ်လို့ထဲလို့မရဘူးလွတ်လပ်ရေး free fucking dumb freedom freedom address ဝင်အကုန်ပေးကြတာသူများတွေခေတ်ဆက်ဆက်ပေးလာတာမျိုးရိုးလိုက်ပေးလာတာမိသားစုတွေခမားတို့မသိတဲ့1962ခုနှစ်ကတည်းကပေးလာတာ2021ခုနှစ်မှာမဟုတ်ဘူး2021ခုနှစ်မှာမဟုတ်ဘူး2021ခုနှစ်မှာဘဝလေးပြတ်ဖူးပြီးတော့ဖင်ထမရနဲ့အဲ့ဒါကိုဇက်ကိုဇက်ကိုနာအောင်ရိုက်မနေနဲ့မြန်မာနိုင်ငံမှာဒီမိုကရေစီခရီးချင်းကိုရှောက်လန်းလာတာ1962ခုနှစ်ကတည်းကစပြီးရှောက်လန်းလာတာအဲ့ဒီမှာအသက်ပေါင်းမြောင်များစွာဘဝပေါင်းမြောင်များစွာမိသားစုပေါင်းမြောင်များစွာကလေးပေါင်းမြောင်များစွာပြည်တွင်းစစ်ကနှစ်ပေါင်း80ကျော်ပြီ70ပြည့်တော့မယ်နှစ်ပေါင်း80ပြည့်တော့မယ်ဟာလားမနေ့တနေ့မှာနိုင်ငံရေးစကားပြောရပြီးမနေ့တနေ့မှာတော်လန်ရေးဒီမှာ NLD အလန်နဲ့ဘာကတာအလန်နဲ့တော့မကွဲပဲနဲ့အလူကန်လေးထည့်ပြီးတော့ငါတော်လန်ရေးလုံနေတယ်လို့တော်လန်ရေးကိုမာစတာဘိတ်မလုံနဲ့ငါတော်လန်ရေးလုံနေချောင်းအာသာမဖြေနဲ့ဖ
ไม่ยาเนเคสซะมาลุเลยโจบหมู่ตมายท้าไล่ดอกเดโมคราซีเยโจบหมู่เดโมคราซีเยโจบหมู่ตมายมาเรခမရတို့တွေနိုင်ငံရေးတွေမပြောနဲ့လို့ဟိုဆိုတဲ့ဘန်းစကားလက်ပိတ်တိုင်းမှာနိုင်ငံရေးမပြောရဲတဲ့ခေတ်ဒီမာသလာနဝရနာဖတိမ့်စိန်ခေတ်တလျှောက်မှာနိုင်ငံဒီမိုကရေစီရေးဆက်နိုင်ရင်စနေလက်အောက်ကလွတ်မြောက်ရေးလုပ်နေတဲ့မိသားစုတွေအများကြီးပဲနဲတယ်နဲတယ်လူငယ်တွေအများကြီးပဲစစ်ကြောရေးတွေမှာအသက်ပြောက်သွားတဲ့လူတွေအများကြီးပဲတော်တယ်မှာအသက်ပြောက်သွားတဲ့လူတွေအများကြီးပဲအများကြီးခိစက်စက်မှာအများကြီးရှိတာအများကြီးရှိတာမနေ့တနေ့ရမှာထားဖြစ်တဲ့ကိစ္စမဟုတ်ဘူးအဲ့ဒါကိုမနေ့တနေ့ရမှာဘာသာတအလန်နဲ့ NLD အလန်နဲ့တောင်မကွဲပဲနဲ့ဒေါ်လာရေးတက်ပါလာပြီးတော့အလူလိုက်ခံပေးနေတာကိုငါဒေါ်လာရင်းမှာရွရွချွတ်ထမ်းဆောင်နေတယ်လို့ဖင်မရနဲ့ရှင်းလားကျွန်တော်စကလုံးချမ်းတယ်ရေပက်ထဲဟာဒီအန်ချနေတဲ့တူစကလုံးတွေကလှမှာမဟုတ်ရဲဝင်းသူ TV ပေါ်မှာတင်ဆက်နေတဲ့စကလုံးတွေလိုမျိုးမဟုတ်ဘူး Star ဆုံးဟာ Acid တွေပြောတာရင်ပက်ထဲကနေထွက်ကြတယ်ဘာမှဘာ script မရှိဘူးကျွန်တော်ဘာမှကြိုးပြင်ထားတာမရှိဘူးခေါင်းစဉ်တော့မနေ့က coffee တောက်နေနေမှာရတောက်လျှောက်ပြောနေတာဖင်မရနဲ့ငါတို့ကလူကန်လေးထည့်နေတာပဲဆိုပြီးတော့တော်လိုင်းမပါနေလို့မထင်နဲ့ master bait မလုံးနဲ့တော်လိုင်းကို master bait မလုံးနဲ့တော်လိုင်းကို master bait လုပ်တဲ့လူတွေအာသာဖြေအာသာဖြေတော်လိုင်းရေးလုပ်နေတဲ့လူတွေရာရာခိုင်နှုန်းများလို့နိုင်ငံရေးထက်ကိုယ်အရေးအဆောက်ရေးပိုကြီးတဲ့လူတွေများလို့တရားဒီတိုင်းမြန်မာအခုချိန်ဒီအာဏာရှင်လက်အောက်ကနေမလွတ်တာနှစ်ပေါင်း60ကျော်ကျွန်တော်ဒီစကားကိုခဏခဏပြောတယ်ကျွန်တော်ရှိုးတိုင်းမှာခဏခဏပြောရတဲ့စကားတစ်ခုရှိတယ်ထပ်ပြောမယ် freedom လွတ်မြောက်ဖို့အတွက်တိုက်ကြတဲ့ခါမှာလွတ်မြောက်ဖို့အတွက်ကြိုးစားကြတဲ့ခါမှာအကုံပေးရတာအကုံပေးရတာသုံးစားတိတိပြောမယ်အကုံပေးရတာ you fucking name it အကုံပေးရတာငါတို့ရှိတာလေးတွေခွဲပေးမယ်တက်နိုင်တဲ့လောက်လေးပေးမယ်တို့မရဘူးအကုန်ပေးရတာအများစုလုပ်ရတာ freedom လောက်ပေးစရတာဟာကမ္ဘာပေါ်မှာမရှိဘူး freedom ကဈေးအကြီးဆုံးပဲ freedom ထက်ကြီးကျယ်မြင့်မြတ်တာ freedom ထက်ပေးရတာရင်းရတာမရှိဘူးကမ္ဘာပေါ်မှာမရှိဘူးမရှိဘူးအော်သူတို့လုံနေကြတာပဲငါတို့ဒီနေ့တော့လွတ်လွတ်လပ်လပ်မှာပေါ့အော်ဒီမှာ generation ဆက်လေးတွေတိုက်နေကြတာပဲတိုင်းသားတွေချလာတာပဲချနေကြတာပဲအော်ကြီးကောင်းနေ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 အေးအကြီးတို့ကတော့အကြီးတို့ကတော့အလူတယ်လေးသားရဲ့ဩစားဆိုရင်အကြီးတို့လှူလာတာ3နှစ်ကျော်နေပြီအကြီးတို့လှူလာတာအကြီးတို့လှူတယ်လှူတယ်လှူတယ်တော်တော်လှူတယ်ဦးလေးတို့လည်းလှူတာပေါ့စားဆုံးကလည်းတော်လိုင်းကြီးတို့ကငါတို့ကလှူတာပေါ့မင်းကလည်းလှူတာပေါ့စားဆုံးကုန်စင်းလုံးနေသွားတက်တယ်စီးပွားရေးလှုပ်လို့လှုပ်လို့ခိုင်လို့မကောင်းဘူးစားဆုံးကြားလားကြားလား freedom ဟာလူများစုကြီးကအကုန်ပေးပြီးတော့ဘောပဲဆိုပြီးတိုက်ရတာသူများလာယူပေးလို့ရတာမဟုတ်ဘူးအဲ့တော့မြန်မာပြည်ရဲ့ဒီမိုကရေစီခရီးချမ်းကြီးဟာ1962ခုနှစ်ကနေစပြီးယနေ့ချိန်ထိဘာကြောင့်မအောင်မြင်တာလဲရှင်းရှင်းလင်းလင်းဘဝတွေအသက်တွေအနာဂတ်တွေအကုန်ပေးပြီးတိုက်နေတဲ့မိသားစုတွေနဲလို့လူတွေနဲလို့ကောက်ရုံးမိတွေများနေတာအာနာပြေတော်လည်းရေးလုပ်တဲ့လူတွေများနေတာအဲ့ဒါကြောင့်မအောင်မြင်သေးတာ
ငါတို့ဒါလေးပေးလိုက်ရင်တော့တာဝန်ကျေတယ်လို့ထင်နေတာဆက်သွားမယ်အဲ့တော့ပြည်သူလူထုဟာနှစ်ပေါင်းများစွာအာဏာရှင်စနစ်အောက်မှာဘိုးဘွားပြင်ခိတ်ကြတဲ့ကကြီးပြင်းလာတဲ့အတူအကြောက်တရားကြီးဆိုတယ်အာဏာရှင်ကလည်းအဲ့ဒီအကြောက်တရားဆိုတဲ့ခလုတ်ကိုပဲကင်ထားတာအဲ့ဒီအကြောက်တရားမှာကိတ်ဆုံးတယ်ကိစ္စတိုင်းဒီအကြောက်တရားမှာကိတ်ဆုံးတယ်အများစုကပြည်သူလူထုများစုဒီအဲ့တော့အာဏာရှင်ဟာဘယ်အချိန်မှာအကြောက်တရားကိုပို့ပြီးတော့ level မြင့်ရမယ်ဘယ်အချိန်မှာဘယ်သူပြည်သူလူထုကိုတစ်လျောင်လောက်ရမယ်ဘယ်အချိန်မှာပြည်သူလူထုကိုတိုင်ပတ်နေအောင်လောက်ရမယ်ဘယ်အချိန်မှာပြည်သူလူထုကိုလမ်းလွှဲအောင်လောက်ရမယ်ဘယ်အချိန်မှာပြည်သူလူထုကိုအာရုံတွေထွေပြောင်းအောင်လောက်ရမယ်ဘယ်အချိန်မှာပြည်သူလူထုကိုမျှော်လင့်ချက်တွေဖြစ်အောင်လောက်ရမယ်ဘယ်အချိန်မှာပြည်သူလူထုကိုဝေးမိလာပြီကြွားလို့အောင်အောင်လောက်ရမယ်ဘယ်အချိန်မှာပြည်သူလူထုကိုအမလီခုမှနေသားနေသားရှိသွားတော့တယ်လို့ဖြစ်အောင်လုပ်ရမယ်ကောင်းကောင်းသိတယ်ပြည်သူမြန်မာပြည်သူလူထုကိုအသိဆုံးသည်မြန်မာပြည်သူလူထုကိုယ်တိုင်မဟုတ်ဘူးမြန်မာပြည်သူလူထုကိုအသိဆုံးသည်စစ်အုပ်စုမြန်မာထပ်ပြောမယ်မြန်မာပြည်သူလူထုကိုဦးမချင်းကအစအသိဆုံးကစစ်အုပ်စုဗျမြန်မာပြည်သူဟာကိုယ့်ကိုယ်ကိုမသိဘူးမြန်မာနိုင်ငံကိုခြေဆုံးကောင်းဆုံးဘယ်နေရာမှာဘာကိစ္စရှိတယ်ဆိုတာအသိဆုံးကစစ်အုပ်စုမြမပြည်သူလူထုရဲ့စောက်ကျင်ကိုအသိဆုံးကစစ်အုပ်စုဘာသူကစိတ်သက်စစ်စင်ရေးဒီပါတ်မန့်တွေနဲ့ကိုလေ့လာထားတာစိတ်သက်စစ်စင်ရေးဒီပါတ်မန့်တွေကိုအလုပ်လုပ်နေတာစနစ်တကျလုပ်တာဒါရန်သူကိုအထင်ကြီးဖို့ပြောနေတာမဟုတ်ရန်သူကိုမသိရင်ဖင်ခံရတယ်ရန်သူကိုမသိရင် know your fucking enemy ခင်ဗျာရန်သူကိုသိမှစစ်တိုက်လို့ရလားရန်သူကိုတိမှ fight လို့ရတာရန်သူမသိပဲ fight လို့မရစစ်ပွဲမပြောနဲ့ဒီ martial art ကိုကံပညာတွေရိုးရလက်ဝဲပဲဖြစ်ဖြစ် boxing ပဲဖြစ်ဖြစ် kung fu ပဲဖြစ်ဖြစ် whatever you name it MMA ပဲဖြစ်ဖြစ်ဘာပဲချာကိုနဲ့ချမဲ့ပြိုင်ပဲရဲ့ရှေ့ကသူထိုးလာတဲ့အထာတွေပွဲတွေအများကြီးကိုကြည့်ရတာဟာလာပွဲမှာသွားမကြည့်နိုင်တော့မှ video အခွေတွေပြန်ထိုးပြီးကြည့်ရတာ online နဲ့ကြည့်ရတာ youtube မှာပြန်ရှာကြည့်ရတာပြိုင်ဘက်ရဲ့စောက်ထားကိုတိဖို့အတွက်ကြည့်ကိုကြည့်ရတယ်ဘဲကောင်ဖြစ်ဖြစ်ကဘာကျော် heavyweight champion ပဲဖြစ်ဖြစ်ဘယ်သူနဲ့ထိုးအဲ့ဒီထိုးမဲ့ကောင်ရဲ့ရန်သူရဲ့အထာတွေအားလုံးပွဲတွေကိုလွတ်ရအောင်ကြည့်တာဘာလို့ဆိုရန်သူကိုတိမှချလို့ရတာဒါမှ counter ထိုးလို့ရအခုအဲ့တော့ဘာဖြစ်လဲဆိုတိုင်းသားလက်နက်ကိုင်တွေအဖွဲ့အားလုံးကိုကောင်းကောင်းသိတယ်စေဥစွာကောင်းကောင်းတည်တယ်ကောင်းကောင်းတည်တယ်ဘဲအုပ်စုတွေကဘာအခွင့်ရေးပေးလိုက်ရင်မျောသွားမယ်ဘဲအုပ်စုတွေကကာစီနိုလေးဖွင့်ပေးလိုက်ရင်အဆင်ပြေတယ်ဘဲအုပ်စုတွေကကားတင်သွင်းခွင့်ပေးလိုက်ရင်အဆင်ပြေတယ်ဘဲအုပ်စုတွေကတော့ငါတို့ငင်းကြဲရေးဆိုပြီးနသပါရလုပ်ထားရင်အဆင်ပြေတယ်ဘဲအုပ်စုတွေကတော့ငါတို့မွေးထုတ်ပေးထားတဲ့ကောင်တွေဘဲအုပ်စုတွေကတော့ငါတို့ရဲ့လက်ကင်ထုတ်တယ်ဘဲအုပ်စုတွေကတော့အဲ့နေမျိုးထိမ့်ဖို့တတ်တတ်ပဲဘဲအုပ်စုတွေကတော့ငါတို့နဲ့ဘိန်းဆိုင်ပေါ့ဘိန်းဆိုင်ပဲတယ်ဘဲအုပ်စုတွေကတော့ငါတို့နဲ့ရာဘချက်ဖို့ချက်ဖက်တယ်ဘဲအုပ်စုတွေကတော့ငါတို့နဲ့ ice australia ထိအရောက်တင်ပို့နိုင်တဲ့စီးပွားဖြစ်တယ်ဘဲအုပ်စုတွေကတော့ငါတို့နဲ့ဘာစီးပွားရေးဗတ်တယ်အကုန်လုံးကို तू ကထုံးလုံးကိုရေလုံနောက် तू သိတယ်ရန်သူကခင်ဗျားတို့ကိုကောင်းကောင်းသိနေတာမနေ့တနေ့ကမှတိုက်ပုံချွတ်ပြီးတော့ဒါပြီးသူဝယ်ပေးတဲ့ glock ကိုကင်ပြီးတော့တောထဲမှာတန်ရင်မှုလုပ်လို့မရဘူးသားတို့ရဲ့ရန်သူကမင်းတို့ကိုသိတာမင်းတို့အဖေတွေကိုသိတာမင်းတို့အမေကိုပါသိတာရန်သူက energy ကိုကောင်းကောင်းသိတယ်ရန်သူက energy ရဲ့စောက်ခြင်းကိုကောင်းကောင်းသိတယ်အဲ့တော့ energy ရဲ့ထွက်လာတဲ့လူတော်ကိုယ်တော်တွေရဲ့စောက်ခြင်းကိုရန်သူကကောင်းကောင်းသိတယ်ဘာလို့ဆိုတော့သူတို့ကိုယ်တိုင်စစ်ကြောရေးတွေမှာထုထောင်လာတဲ့ကောင်းတယ်မို့လို့သူတို့ရဲ့ထောင်တွေထဲမှာချထားခံရတဲ့ကောင်းတယ်မို့လို့ရန်သူကကောင်းကောင်းသိတာရန်သူကစောက်ရမ်းသိတာအန္တရာယ်လွတ်တော်ကိုယ်စားလှယ်မကလို့ဝင်ကြီးချုပ်မကလို့ဘာကောင်းဖြစ်ဖြစ်စစ်အုပ်စစ်ဘုတ်ချုပ်တွေကလုံတယ်ဝင်ကြီးဆိုတဲ့ကောင်တွေကသိတယ်။ဘာလို့ငါတို့ထောင်တွေနဲ့ထွက်သွားတဲ့ကောင်တွေငါတို့စစ်ကြောရေးတွေကနေဖြတ်သွားတဲ့ကောင်တွေငါတို့ထောင်တွေမှာနှစ်ပေါင်းများစွာနေလာတဲ့ကောင်တွေသိတယ် They are watching you guys သူတို့ခင်ဗျားတို့တစ်ချိန်လုံးစောင့်ကြည့်လာတာတစ်ချိန်လုံးတဘွားလုံးဆောင်ကြည့်လာတာရှင်းလား
မြမစစ်ထောက်လိုင်းရေးမြမထောက်လိုင်းရေးအလုပ်လုပ်ပုံဟာစောက်တော်သားအကွက်တွေမဟုတ်ဘူးနော်နိုင်ငံတကာတန်းဝင်စောက်ကြည့်မကောင်းတဲ့နေရာမှာနိုင်ငံတကာတန်းဝင်အောင်စောက်ထောက်လိုင်းရေးလှုပ်လှုပ်တယ်နော်တကယ်လှုပ်တယ်နော်နိုင်ငံတကာမကျင့်သုံးတဲ့နည်းတွေပါသူတို့ကျင့်သုံးပြီးလှုပ်တယ်နော်အဲ့ဒါကိုရှော့မတွက်နဲ့နော်အဲ့တော့ဒီဘွဲမှာတရင်ချက်လက်ဦးတဲ့လူကနိုင်တာစစ်ပွဲမှာတရင်ချက်လက်ဦးတဲ့လူကနိုင်တာတရင်ချက်လက်ကဘယ်ရတယ်ထောက်လိုင်းရေးနက်ဝေါ်ကရတယ်တရင်ပေးတွေရှိရရတယ်အခုကတော်လိုင်းတော်လိုင်းရေးဘာမဝရဲမနေ့တနေ့မှာတော်ရဲရောက်တဲ့စောက်ချတဲ့တွေမနေ့တနေ့မှာအဲဘာညာအဲဒီမှာဟိုပြည်သူဝယ်ပေးတဲ့တနက်ကောင်မှပြပြပြီးတော့တင်မလားအလူခံကောင်းကိုလုံနေတဲ့စောက်ချတဲ့တွေရှိတယ်ကျွန်တော်တွေ့တယ်ခဏခဏတွေ့တယ်သူတို့ကိုယ်တိုင်ရန်သူကိုတရင်ပြန်ပေးနေတာသူတို့ကိုယ်တိုင်ရန်သူကိုတရင်ပြန်ပေးနေတာဘယ်နေရာတော့ငါတို့ဘလို့ချတော့မယ်ဘယ်ငါတို့မှဘလက်နဲ့တွေဘလောက်ရှိပြီငါတို့မှဘလို့တော့ဟာဘယ်လက်နဲ့လိုနေတယ်အဲရန်သူဟာအလေးအငိုက်အတိုက်ခံရဖို့အရေးကြီးတာရန်သူဟာကိုယ်အင်အားဘလောက်မရှိလဲရှိလဲဆိုတော့မသိဖို့အရေးကြီးတယ်ရန်သူဟာကိုယ်မှာဘာလက်နဲ့တွေရှိနေလဲဆိုတော့မသိဖို့အရေးကြီးတယ်ငါတို့ဘယ်နေရာကိုဘာလုပ်မယ်ဆိုတော့မသိဖို့အရေးကြီးတယ်အရေးကြီးတယ်အဲ့ဒါကိုအလှခံကောင်းအန်ဂျီဟိုကွက်တယ်တင်ပါပတ်စံယူထားတဲ့အတွက်ပတ်စံအလှခံထားတဲ့အတွက်အဲ့ဒါကိုကျွန်တော်တို့တော့တကယ်ဒီတနက်ကြီးဝယ်လိုက်ကြောင်းဒီတနက်ကြီးဝယ်လိုက်ကြောင်းဝေါ Facebook ပေါ်တက်ပြီးကြွေးနေတာထပ်ပြောမယ်နှစ်ပေါင်းများစွာလက်နက်ကင်တော်လိုက်ရေးထဲမှာတရင်မေးတွေထောက်လိုက်ရေးထဲထားတာအများကြီးပဲကျွန်တော်တို့ဘယ်သူတွေလဲကျွန်တော်တို့မသိနိုင်ဘူးအများကြီးပဲအဲ့ဒါကြောင့်မလို့မြန်မာစစ်အုပ်စုဟာတရင်ချက်လက်ရတယ်တရင်ချက်လက်ကရှိပြီးသားတပုံနဲ့တကွာရှိတယ်ဘုန်းဆိုတိုင်းသားနေမြေတွေမှာအဲ့ဒီကိစ္စတွေကိုတကယ်စနစ်တကျ cover လုပ်ထားတာမတွေ့ရဘူးတချို့တွေဝင်မလာအောင်ခဘာလှုပ်ထားနိုင်တာမတွေ့ရအောင်သိတော့မှသာရှင်းရှင်းပြတာသိတော့မှသာနောက်ကလည်းလှုပ်တာဖြစ်သွားပြီးမှဒါပေမဲ့ဓာတ်ပုံတွေထွက်ပြီးနေပြီနေရာအတိကျရင်လည်းသိတယ်မဟာဗျူဟာရမလှုပ်တာပဲရှိတာတသက်ကျိုးရှိရှိနဲ့လှန်ထားတဲ့ကိစ္စတွေရှိတယ်ပျော်ပါစေဆိုပြီးလှုပ်ထားတဲ့ကိစ္စတွေရှိတယ်ထုံမတုံးသေးတဲ့လက်နက်တွေရှိတယ်မြန်မာသစ်တာကျွန်တော်ပြောတာသူ့အင်အားကိုကျွန်တော်တို့ကအတင်ကြီးဖို့ပြောနေတာမဟုတ်ဘူး No your fucking enemy ဒါကြောင့်မပေါ့နေဒီလောက်နှစ်ပေါင်းများစွာပြည်သူလူထုရဲ့ဘတ်ဂျက်တွေကိုတုံးပြီးတော့တီးတောက်လာတဲ့တက်မတော်ကြီးကိုရှင်ဖိုက်တဲ့နေရာမှာပေါ့ဆလို့မရအောင်ဖင်ရလို့မရအောင်ကြွားလို့မရအောင် information တွေကအရင်တည်းက spy တွေရေးရဲ့ spy တွေဟိုတချို့တွေရဲ့ information တွေကတွားနေတာထွက်နေတာသူတို့ရှိ report တွေရောက်နေတာreport ရောက်နေတာ report ရောက်နေတာအဲ့တော့ကိုယ့်ဘက်ကကလည်းမကနိုင်တဲ့အပြင်မကနိုင်တဲ့အပြင်ဖြင်းလျက်နေတဲ့အပြင်အခုကနောက်ပိုင်းမိနစ်တည်းမှာတော်ရရောက်ပြီးတော့တော်လိုင်းထားလို့တဲ့ဟာတွေကတနက်ထားခိုင်းတဲ့ဟာတွေကဖာတီလို့ရှိရလက်သီးမှလက်သီး၄၅၆ချက်ထိုးတောင်းတင်ထားတဲ့ဟာတွေကထားပြီးတော့အဲ့မှာအလူခံကောင်းအောင်ထပ်လုပ်ကြတဲ့အခါမှာ information တွေဟိုကောင်တွေကပျော်တာပေါ့တာပြောတာပေါ့အမေရေပြောတာပေါ့အမေရေစောက်ထုတ်လိုက်ရင်စောက်လုံးတိတ်လုတ်တယ်အောင်လို့စောက်ထုတ်လိုက်ရင်စောက်လုံးတိတ်လုတ်ဆရာမလိုဘူးဒါကြီးတို့ရဲ့ဘာလို့ဆိုအဲ့ information တွေကိုယ်တိုင်မင်းတို့ကိုယ်တိုင် line ပေါ်မှာမင်းတို့ပြောတဲ့ line ပေါ်မှာ line ပေါ်မှာထိုင်ဖွားနေလို့ထိုင်ဖွားနေလို့အဲ့မနေ့တနေ့ကမှမြန်မာစစ်တပ်နဲ့ရှင်ဖိုက်တဲ့ကောင်းနေဟုတ်ပါတီတို့ကရည်တာပေါ့ခရိုင်ရဲ့ရည်တာပေါ့တန်းနှစ်ပေါင်းများစွာချနေတယ်လက်နက်ကင်တွေရည်တယ်မင်းတို့ကောင်တွေကလည်းကွာလီးတယ်မှာပဲသူတို့လည်းမနိုင်ဘူးအဲ့ကောင်တွေကမနိုင်ဘူးတင်လားစစ်ပရိယေတွေကခမရစောက်အုပ်ဖက်လို့မရဘူးစစ်ပရိယေတွေကတိုးရရကိစ္စတွေကကျွန်တော်တိုးရမှာသွားနေကြည့်တော့မှသူတို့ပြောရတဲ့အကြောင်းမှာဟဲ့ငါမသိတာကြီးတော်တော်များတာပဲငါမသိတာကြီးတော်တော်များများတာပဲတိုင်းသာ
တော့နေမှာဆယ်စုနှစ်တည်းနဲ့ခြေပြီးနေတဲ့လူတွေနဲ့စကားတွေညာတိုင်းပြောတော့မှာအော်ငါတို့မသိတဲ့စစ်ပရိယေတွေငါတို့မသိတဲ့သတိထားထားစရာတွေတော်တော်များတာပဲတော်ရဲတောင်ထဲမှာကျွန်တော်ကိုယ်တိုင်သတင်းတော့တွေဒီပင်လင်းတော့မှာအဲ့လိုမှသိတာအော်စစ်ဟိုဟာတော်တော်ဒီမြန်မာစစ်တပ်နဲ့ရှင်ဖိုက်နေတဲ့ကောင်တွေရဲ့တော်တော်တယောက်တယောက်တော်တော်အထာနဲ့ရတာပါလားဆိုတော့သိတာအဲ့တော့မနေ့တနေ့မှတော်တဲ့ဝင်ပြီးတော့ဖိမရနေတယ်ပါတီတို့အားနာလို့မပြောတာပါတီတို့ကိုသာပြောပေးတာပါတီတို့အားနာလို့မပြောတာပြုံးပြီးကြည့်နေတာသူတို့လည်းတင်မလားအလူခံလေးရလို့စမ်းတဲ့ရကလေးရလို့ဟာလူလူလက်သက်လက်နဲ့လူသူအင်အားရလို့သူတို့လည်းရတဲ့အရေးရှိလို့ပေါ့ဗျာမပြောတာပါတီလို့နေမကဘူးတိုင်းသားဖွဲ့ရေအကုန်လုံးအဲ့တိုင်းပဲမပြောတာမင်းတို့ကောင်တွေကွာငုံမမနစ်တည်းနဲ့မှမျိုးရဲလာပြီးတော့တင်မလားဇွတ်တယ်အဲ့မှာသူတို့လည်းမနိုင်ဘူးထိန်းလို့မနိုင်တာဒါရီမလုံးနဲ့ဒါရီမလုံးနဲ့ရန်သူနဲ့ဂျင်ဆိုင်နဲ့မှာဒါရီဒူးစံတုံးစီပေါ့တော်စစ်တိုက်တဲ့ခါမှာဒူးစံတုံးစီသူတို့လည်းထိန်းလို့မနိုင်ဘူးအကုန်လုံးကဒါမျိုးတွေဖြစ်နေတာဒါမျိုးတွေဖြစ်နေတာအဲ့တော့ကျွန်တော်ခွေးကလည်းမှာကျွန်တော်တွေ့စဉ်းစားမိတယ်ဘာလဲဆိုတော့မြန်မာနိုင်ငံမှာအဲ့လိုမျိုး stupid people တွေကို famous ပြန် wine လောက်ကြတော့အဲမြန်မာလိုမျိုးမြန်မာလိုပြောရင်ဆော့ဘောတွေကိုအဲ့လိုနာမည်ကြီးအောင် wine လောက်ကြတော့အဲ့လိုဆယ်လီတွေကမွားတာကျဲနေတာဘာဒီမှန်းလည်းမသိဘူးအစိုးရကလည်းကိုရီးယားဆယ်လီစိတ်ဝင်စားတဲ့လူဆိုတော့လေမသိဘူးအစိုးရကမသိတာတစ်လုံးမသိတာမြန်မာစားသားလည်းမသိဘူးမသိတော့အခုဒီနွေဦးတော်လိုင်းနောက်ပိုင်းမှာပို့ဆိုးသွားတယ်အဲ့ဘာလဲဆိုတော့တော်လိုင်းဆယ်လီဆိုတဲ့တော်လန်ရေးဆယ်လီဆိုတဲ့လူသားသားတည်းကပေါ်လာပြန်哦တော်လန်ရေးဆယ်လီဆိုတဲ့လူသားသားတည်းဟုတ်လားမဟုတ်ရှိလားမရှိလား I want to see your fucking comment please တော်လန်ရေးဆယ်လီရှိလားမရှိလားလုံဆန်းလုံဆန်းတဘဝလုံးဘာတွေလောက်လာလဲဘာမျိုးရိုးကလာလဲဘာမှလည်းမသိဘူးတော်လန်ရေးဆယ်လီရှိလားမရှိလား I want to see your comment comment အလုံးကျွန်တော်ပြီးရင်ထိုင်ဖတ်တယ်ထိုင်ဖတ်လို့ပြောနေတာဖတ်မှာဖတ်မှာထားခဲ့ကျွန်တော်ဆက်သွားမယ်အော်ငါနဲ့အစိုးရကမြန်မာပြည်ကဆယ်လီပေါင်းသုံးထောင်ထောင်ငါမသိတာအခုဒေါ်လာရင်းဆယ်လီတွေနဲ့ပဲငါပို့ပြီးတော့ဘာမှမသိတော့ဘူးမသိတာပဲကောင်းပါလေမသိတာပဲကောင်းတယ် focus ပြတ်တယ်အများကြီး focus မပြတ်တော့ဟာလာအမြင်ရှင်းမှုအတွက်ကကျွန်တော်တို့ဘယ်လိုခေါ်မလဲ focus ပြ focus မဝေဝါတော့ focus ပြတ်ဖို့ကကျွန်တော်အဲ့လိုအများကြီးရှောက်ပြီးတော့မသိတာကောင်းတယ်ဒါမှရှင်းရှင်းလင်းလင်းမြင်ရအဲ့ဒါလေလူရမ်းတဲ့ရက်ကထပ်ပြီးတော့ဘောင်းပွားလာထပ်ပြီးဘောင်းပွားလာအေးခမည်းတော်မွေးတဲ့မြောက်တွေခမည်းတော်ပြန်ပြန်ခြောက်တဲ့ကိစ္စတွေအမှတ်မရှိကြသေးဘူးလားမြမပြည်သူလူထုမွေးထုတ်လိုက်တဲ့မြောက်တွေမြမပြည်သူလူထုကိုပြန်ပြန်ခြောက်သွားတာမမှတ်ကြသေးဘူးလားတာကြီးတို့မမှတ်ကြသေးဘူးလားမမှတ်ကြောက်သေးမမှတ်ကြသေးဘူးလားမြမအရင်ကျင်းမှုဖြစ်နေတာဘာလို့ရင်ကျင်းမှုတော်လာရင်မနှွဲလို့မရဘူးဆိုတော့အဲ့ဒါပဲရင်ကျေးမှုဖြစ်နေတာမြမဟာဆောင်းမတ်သေးကြီးအနည်းဆုံးနိုင်ငံသားတွေလို့ပြောရမှာခဏလေးနဲ့သူကောက်ယိုးမီဖြစ်တာဘာလို့အဓိကဘာလဲဆိုတော့အတွေးကောမခိုင်မအောင်ရက်တိချက်မခိုင်မတော့ခြောက်ကြီးကကောက်ပြီးစားဟာဂျေမီရောက်လာဟဟာရက်တိချက်မခိုင်မအောင်ရက်တိချက်ခိုင်မဖို့ဆိုတာအတွေးကောခိုင်မအားအားကောင်းပါလေအဲ့တော့အတွေးခေါ်ဆိုတာကမြန်မာမှာမလုံဆုံးကိစ္စပဲအတွေးခေါ်မတင်ကြားခဲ့ရဘူးအတွေးခေါ်အတင်ကြားမခံခဲ့ရဘူးအတွေးခေါ်တွေစိတ်မဝင်စားဘူးတွေးရမှာမကြိုက်ဘူးအဲ့တော့အတွေးခေါ်အတိတ်တရားခေါင်းပါလာတဲ့လူအများစုနေထိုင်ရပြည်တော်မစုရုပ်သိသမ္မတမြန်မာနိုင်ငံအတွင်းမှာအတွေးခေါ်ဟာအစိုးရက -900 လောက်ဖြစ်နေတယ်အတွေးခေါ်က -900 လောက်ဖြစ်နေတယ်။အဲ့တော့အတွေးခေါ်က -900 လောက်ဖြစ်နေတဲ့အတွက်ရက်တိချက်တွေကမခိုင်ပါဘူး။ဒါကြောင့်ကောက်ယုံမိဖြစ်တယ်။ခဏပဲ home ဆိုရင်တောက်တယ်။ emotionally အဲ့တော့ကျွန်တော်ရန်ကုန်စနပ်ပြပွဲတွေကိုကျွန်တော်နေ့စဉ်ရက်ဆက်တလခွဲလောက်ပေါ့။အာနာသိမ်းပြီးတလခွဲမှကျွန်တော်DVB license သိမ်းခံရတော့ကျွန်တော်ရက်လိုက်တာ哦။ဆိုတော့တလကြကြောကျွန်တော်ရန်ကုန်မြို့ရဲ့စနပ်ပြပွဲမှာနေ့စဉ်တင်ဆက်တဲ့အခါမှာကျွန်တော်ဘာတို့ရလဲနိုင်ငံရေးသိလို့မဟုတ်တော်လန်ရေးသိလို့မဟုတ် NLD အလံမမသိဘဂဒလံမမသိဘဂဒလံဘာမှမသိဘူး
ဘာကားတွေမင်းကုန်းပြောနေနားမထောင်တချင်းတွေပဲအော်ဆိုနေပြန်ရအရင်ရရရပြန်မရအရင်သုံးပြီးတော့မှပါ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 ပိတ်ထားတဲ့နားတွေကအကုန်လုံးအပြောမကြမှာပါအာနာရှင်မောင်းထုတ်ကြမလို့မရှိအလိုမရှိအဲလုံနေတာလုံနေတာလုံနေတာကျွန်တော်ကဒီကတရင်တော့ဆိုတော့ဒီမှာဒါတွေပြောလို့မရအောင်ကိုမေးခြင်းနဲ့မေးခွန်းနေသူတို့ရင်ထဲဟာဒီကလော်ထုတ်တဲ့အစင်ပဲလုံးလို့ရတာတရင်တော့ကလော်လုံးကလော်ပဲထုတ်လို့ရတာဟလာကလော်ပဲထုတ်လို့ရတာသူတို့ပတ်တဲ့နေထွက်လာအောင်ပဲကျွန်တော်ရှောက်ပြောလို့မရသိတယ်အဲ့ဒီတန်းနဲ့ကြီးတဲ့လူအုပ်ကြီးဟာဘယ်အချိန်မှပျောက်မယ်ဆိုတော့ကျွန်တော်သိတယ်ကျွန်တော်သိတယ်ဒါကြောင့်ခေါင်းဆောင်လို့နေပြီလားအတင်းလိုက်မိတယ်အဲ့အဖြေကိုနောက်ဆုံးစိတ်တက်ကတော့ကြောင်းသားလေးအုပ်စုဖြေသွားတယ်ကျွန်တော်ဘူးလိုက်ဘူးလိုက်အောင်လမ်းထိတ်မှာကျွန်တော်တို့ခေါင်းဆောင်လို့နေပြီကိုအော်အေးငါမေးတာတုံးလေးပဲရှိနေပြီအဲ့မေးကိုအဲ့မလို့အောင်ကျမတို့ခေါင်းဆောင်မလို့ကျမတို့အားလုံးရထားတွေစက်ကောင်းနေပြီဟဲ့ခေါင်းဆောင်မလို့ကျွန်တော်အားလုံးစက်ကောင်းတွေနေပြီစက်ကောင်းတွေပြီဆိုတာကျွန်တော်အဲ့ဒီကအေးမင်းတို့စကောင်းမျိုးတွေမောင်းညံမောင်းနေကြတာလို့ပြောနေတာတတိယတော့ကပြောမရလို့အောင့်ထားတာခမရလေတချင်းဆိုတာတော့မှဟိုဘက်တစ်ဖွဲ့နဲ့ဒီဘက်တစ်ဖွဲ့မတူဘူးပြီစန္ဒပြတဲ့လူအုပ်တော်မှာဒါမြန်မာတနိုင်ငံလုံးမဟုတ်ဘူးနော်မြန်မာတနိုင်ငံလုံးမဟုတ်ဘူးနော်စန္ဒပြဘွဲကိုရောက်လာတဲ့လူအုပ်တော်မှာငါတို့ဒီနေ့ဘာဘာယူရကြလဲဒီနေ့ဘာကိုအရာယူမှာလဲဒီနေ့ကဘာလဲမရှိဘူးဒီလိုပဲဆိုင်းပုတ်လေးတွေဆွဲပြီးတော့တငယ်ချင်းတွေနဲ့ချင်းပြီးထွက်လာတငယ်ချင်းတွေနဲ့ချင်းပြီးထွက်လာဘယ်သွားမှလဲဘာလုံးမှလဲဘာတွေဘာတွေဘာတွေရအောင်အရယူမှလဲဘာတွေကိုတိုက်မှလဲမရှိဘူးမရှိဘူးဘာမှမဖြစ်ဘူး organize မဖြစ်ဘူးခေါ်တော့ထိုင်းရဲ့စံနာပြပွဲတွေကိုကျွန်တော်တက္ကသိုလ်ကျောင်းသားဘုရားမှာကြုံခဲ့ရတာဟုတ်ထိုင်းရဲ့တက္ကသိုလ်ထိုင်းမှာတက္ကသိုလ်တက်နေတဲ့အချိန်မှာစံနာပြပွဲတွေကျွန်တော်သွားခဲ့တယ် one ဖြစ်တယ် one ဖြစ်တယ်ဘယ်မှာဘာလုပ်မယ်ဘယ်နေရာကိုသူတို့တည်သိမ်းထားမယ်ဘယ်နေရာမှာ stage တွေထိုးပြီးတော့ main ကုန်းပြောမယ်ဒါတွေကို TV channel တွေကဘယ်လိုလွှင့်မယ်24နာရီအင်းဒါမျိုးတွေ one ဖြစ်တယ်ကျွေးကြော်တန်အဟင်းညာလူသိမ်းဆိုတသိမ်းလုံးဟိမ့်ထွက်လာအခုကခမရလဲလှဲတဲ့လမ်းတော့မှလဲ450ပေါ်ရမညီဘူးတချင်းလည်းမတူအမှအဲ့ကြားထဲမှာနိုင်ငံရေးစကားနိုင်ငံရေးသိတယ်နိုင်ငံရေးစကားပြောနိုင်တယ်ဘာကသာမင်းကပြောတယ်ဘယ်ကောင်းမှသတ်မှတ်မလို့စိတ်လည်းမဝင်တာမင်းတို့ပါဆရာကြီးလားဘောကောင်းနေလည်းမသိဘူးကားကောင်းမတက်ပြီးတော့အဲတော်တော်ပေါ်ပင်ကြိုက်တော်တော်ပေါ်ပင်ကြိုက်လားအပိတ်ပဲပိတ်ထားတယ်နားတွေကအကုန်လုံးအပြောမကြမှာပါပါဆုံးကြိတ်လို့မရအောင်ငိုမှရဘောကောင်းနေလည်းမသိဘူးဘာကသာလမ်းမလည်းမသိဘာကသာလမ်းမလည်းမသိဘူးသလားအော်သူတို့လည်းငါတို့လူငယ်တွေပဲဆိုတော့အဲမိထုံးနေဆရာကြီးမို့လားဘောကောင်းနေလည်းမသိဘူးတက်ပြီးတော့အဲစနားပြန်ဝဲတယ်မင်းကနိုင်ငံရေးမင်းကပြောမယ်လို့မရှိဘူးဖြစ်နေတာဖြစ်နေတာဖြစ်နေတာအရေးထဲမှာဟိုပြည်တော်စုနဲ့ပိတ်ရဆိုပြီးတော့အမလိုင်သာရနေဆင်းချလာတာစိုက်ကယ်နဲ့အာရန်ကုန်မြို့ထဲမှာစိုက်ကယ်ပတ်စီလို့ရတော့ပတ်စီရစုလေးပတ်စီဟိုပတ်ပတ်စီဒီပတ်ပတ်စီစိုက်ကယ်လျှောက်စီကျွန်တော်မေးခဲ့တယ်ပျော်လားလို့စိုက်ကယ်စီရတာပျော်တယ်ဒီမှာအရင်တော့စိုက်ကယ်စီဘူးလားမစီဘူးလေအဲဒါမျိုးတွေပေါ့ကျွန်တော်ရအောင်ကလော်ထုတ်မေးခဲ့တယ်ခင်ဗျာကျွန်တော်အဲ့အချိန်တိဆက်ခဲ့တဲ့ဟာကြီးတွားကြီးတွားကြီးတွားကြီးသူတို့ရှင်တဲ့ဟာအကုန်လုံးကျွန်တော်ကလော်ထုတ်မေးခဲ့တယ်မေးခဲ့တယ်ဒီကောင်နိုင်ငံရေးသိလို့လုံနေတာမဟုတ်ဘူးစေအောင်စုအကြောင်းသိလို့လည်းမဟုတ်ဘူးဘာမှမဟုတ်ဘူးစက်ရုံလုံးရုံနေပိတ်လို့ဆိုပြီးဆင်းလာကြတဲ့အုပ်စုတွေရှိသေးတယ်လူတိုင်းကိုပြောနေတာမဟုတ်ဘူးလူတိုင်းကိုပြောနေတယ်မဟုတ်အများစုကကိုဗစ်ကာလပွဲငတ်နေတာကိုဗစ်ကာလပွဲငတ်နေတာပွဲငတ်နေတော့ပွဲတွေတော့အဲ့ဒါလာပြောတာလာပြောတာတာပြောတာအဲ့လိုဟာတွေကျွန်တော်ကသတင်းတော့ဘယ်လိုပြောမလဲသတင်းတော့က TV ပေါ်မှာဒီကောင်တွေလာပြောနေကြပါလို့ပြောရင်ကျွန်တော်အဲ့မှာ DN တွေပျောက်သွားမှာပေါ့ဘုံမဒီကောမဒီလာပြီးတော့ဘာကားတာလည်းမမသိ NLD လည်းမမသိတဲ့ခေါင်းတွေမှာအများကြီးရောက်လာကြပြီအများကြီးရောက်လာကြပါခင်ဗျာအာကိုတို့ရှင်တို့ရောက်လာကြပြီတို့တွေတချင်းတွေအုံစုံနေကြပါခင်ဗျာဒါပေမဲ့တို့တွေခေါင်းဆောင်လည်းမရှိဘူးခင်ဗျာနိုင်ငံရေးစကားပြောမှလူလည်းမရှိဘူးခင်ဗျာကျွန်တော်ရှောက်ပြောလို့မရဘူးပြောရင်ကျွန်တော်ဝိုင်းနင်းတတ်ပလိုက်မှာလူအုံနဲ့နင်းတတ်ပလိုက်မှာကျွန်တော်ကအဲ့ဒါကြောင့်မလို့မင်းတို့ခေါင်းဆောင်လို့လေးပြီလားညီမအင်းရထွက်လာတဲ့ကဒီနေ့ဘာလုပ်ဖို့စီစဉ်ထားလဲအော်ဒီလိုပဲလေဒီလက်နဲ့လက်လုံးလာမယ်သူလာလားညီမတို့အခုဘယ်နေရရှိလားနေ့တိုင်းပြရတယ်ဒီမှာနေ့တိုင်းပြရတယ်အေးဟုတ်ပြီခေါင်းဆောင်လို့နေပြီလားအဲမလို့ပါဘူးဘာလို့လို့ပါလဲခေါင်းဆောင်မလို့ပါကိုမင်းကိုနေပြောတာလေကိုမင်းကိုနေပြောတာလေအာကျမတို့အားလုံးကစက်ကောင်းလွဲနေပြီပဲဟိုမလေးကငါထိတ်ခေါက်လိုက်တော့နားတော့မယ်သလားစိတ်ထဲမှာအလိုဖြစ်နေတာစိတ်ထဲမှာအလိုဖြစ်နေတာကျွန်တော်ကမိုက်ခရိုဖုန်းနဲ့ထူးချင်နေတာညီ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 လေညီလေအေးညီလေဟိုမအခုဒီမနေ့စုလိမ့်ပါလေ9000သားကြီးဓာတ်နဲ့ထိုးလေအေးညီလေးတိလားမသိဘူးကိုကျွန်တော်ဖုန်းမသုံးပါသေးဘူးမနေ့တည်းတင်တော့ဒီတဲမှာစနားပြပွဲတွေမှာရောက်နေလို့အသက်တွေတော့ဝင်နေပြီအသက်တွေတော့ဝင်နေပြီအသက်တွေတော့ဝင်နေပြီ
ဟုတ်ပြီဟုတ်ပြီအဲ့တော့အဲ့ဒီငါးတော့သားတွေကအခုလဲတဲ့ကိုရောက်လာဘယ်လိုလုပ်မလဲအဲကျွန်တော်တို့ငင်းငင်းချင်တယ်မကျွန်တော်တို့ငင်းငင်းချင်ပုံမင်းတို့ငင်းချင်တာကိုငါသိတယ်မြမစစ်တက်တည်ခိတသက်မင်းတို့တွေလို့ငင်းငင်းချင်ချင်ဆရာပြနေကြတဲ့လူတွေကိုအမြဲတမ်းရဲရဲစစ်စစ်ပြစ်ခတ်တပြက်လေးရှိတယ်အခုတစ်ချိန်အဲ့လိုလုပ်လာရင်ဘယ်လိုလုပ်မလဲအကျွန်တော်တို့ကတော့ငင်းငင်းချင်ပါပဲကျွန်တော်တို့ကငင်းငင်းချင်တယ်ဒီမသားလေးတွေကိုငါဘယ်လိုလုပ်အောင်မသိဘူးတရင်တော့ကတိတက်ပုံပြီးပြောလို့မရဘူးဗျာတရင်တော့ကတရင်တော့ရဲ့ ethic ရှိတယ်တရင်တော့ကစက်ပြောလို့မရတော့တာအဲ့တော့ကျွန်တော်မှထပ်မရဘူးပို့ဘူးအခုငါးတော့သားရီအခုလဲတဲ့အောင်ကြောက်လာမင်းတို့ဓာတ်ရထုံးဘယ်လိုလုပ်မလဲအဲ့ကျွန်တော်တို့ကငင်းငင်းချင်းချင်းမှာပဲငါထိုးထလိုက်တော့မယ်ဒီငင်းငင်းချင်းတဲ့တစ်လုံးနဲ့ပဲကြားကောင်းနေသားကြီးကြားကောင်းနေကြားလို့ပဲကောင်းတာ TV ပေါ်မှာမင်းပြောတာကြားလို့ကောင်းတယ်ကျွန်တော်စိတ်ထဲမှာဖြစ်နေတာမင်းပြောတဲ့ဟာကြားလို့ကောင်းတယ်အဲ့ဒါမှမဲ့အဲ့ဒါစောက်လို့မဖြစ်ဘူးစောက်လို့မဖြစ်ဘူးဘယ်သူကျွန်တော်နှစ်ပတ်တည်းမိတဲ့ခေါင်းဆောင်လိုပြီလားဆိုတော့နောက်ဆုံးဇနပြခွဲအဲ့လက်နဲ့ဇနပြခွဲဖြိုခွင်းလာဇနပြခွဲအကုန်ကုန်သွားပြီလက်နဲ့ဇနပြခွဲမှာလူလေး60လောက်ပဲကျွန်တော်လည်းအဲသူတို့လည်းလက်ထဲကနေစုံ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 နေလှိုင်းပူတိုင်းကိုလမ်းထက်ရောက်နေကျွန်တော်တို့ပြေးခဲ့ရသေးတယ်ညာအဲ့တော့မှမနေ့ပိုင်းတစ်ပိုင်းပြေးပြီးသွားပြီဖြိုခွင်းခံရလို့အဲ့မှာတက်ကူစိတ်တက်ကူကြောင့်သာအုပ်စုတွေထိုင်နေအညီလေးကိုဘာညာဆိုပြီးကျွန်တော်အဲ့ဒါသူတို့နဲ့စကားထိုင်ပြီးအင်တာဗျူးလုပ်ကိုပေးမယ်မင်းတို့ခေါင်းဆောင်လုံးနေပြီအာလုံးနေပြီကိုယ်တည်းလုံးနေပြီကျွန်တော်ခေါင်းဆောင်လုံးနေပြီငိုမှတော်သေးတာပေါ့တော်သေးတာကျွန်တော်နှုတ်မဆိုရင်ကျွန်တော်အခုချိန်ဒီရှင်ထဲမှာလေအဆင်မပြေဘူးဖြစ်နေမှာကိုမှအနေတိုင်းမေးလိုက်ရဲမေးခွန်းနောက်ဆုံးမှပဲဖြေရတယ်ခမောက်ကြည့်ရင်သွားကြည့် YouTube မှာရှိတယ် YouTube မှာရှိတယ်တော်ကြည့်ဆရာမရဘူးဒီလိုစနစ်တကျနဲ့အမြဲတမ်းပြည်သူလူထုကိုကောင်းကောင်းသိပြီးတော့ရင်းရဆက်ဆက်တကယ်အရေးသက်ဆုံးနည်းတွေနဲ့စနစ်တကျလုတ်တက်တဲ့အာနာရှင်ကိုစန့်ကျင်တော်လန်တဲ့ခါမှာသူ့တက်ပို့ပြီးတော့ကိုကစနစ်ကြရတယ်သူ့တက်ပို့ပြီးတော့တကွက်ကြော်မြင်ရတယ်သူ့တက်ပို့ပြီးတော့သူ့အကြောင်းကိုလည်းသိရတယ်တူတဲ့ပို့ပြီးတော့ကိုရီးယားတိုတက်ရတယ်တူတဲ့ပို့ပြီးတော့ကြွရတယ်တူတဲ့ပို့ပြီးတော့မားတယ်ကျွန်တော်ပြောတော့နားလည်လားမသိဘူးကျွန်တော်ဘာကြောင့်ဒါလောက်ပောက်ကွဲနေတာလဲသိပြီလားသိပြီလားကျွန်တော်တကယ်ဝင်ဝင်မသိဘဲနဲ့ကျွန်တော်ဘာမှမပြောဘူးကျွန်တော်တချို့မိကုန်းတွေလာမေးရရရှိတယ်ကျွန်တော်အခုချိန်မှာအဝေးကြီးကိုရောက်နေတယ်ကျွန်တော်ထပ်ပြီးမသိတော့ဘူးမြေပြင်မှာကျွန်တော်မသွားနိုင်တော့ဘူးမြေပြင်မှာကျွန်တော်လိုက်ပြီးတော့မျက်စိတောက်တောက်ပြီးတော့တရင်တော့မျက်စိနဲ့မကြည့်နိုင်တော့ဘူးတရင်တော့နှလုံးသားကြီးနဲ့မခံစားနိုင်တော့ဘူးအနုပညာသမားနှလုံးသားကြီးနဲ့မခံစားနိုင်တော့တဲ့အတွက်ကျွန်တော်တချို့ကိစ္စတွေမပြောဘူးဘာလို့ဆိုကျွန်တော်ပြောလို့မရဘူးဗျာကျွန်တော်ရှောက်ပြောလို့မရဘာလို့ကျွန်တော်တရင်တော့မလို့တရင်တော့မဟုတ်ရင်ကျွန်တော်ရှောက်ပြောမှာဟောကျွန်တော်ရှောက်ပြောမှာဟောအဲ့ဒါတော့မယ်အဲ့တော့ပြည်နေတဲ့နှစ်ပေါင်း80နီးပါးမှာဖြစ်လာကြားလာတိုင်းသားဒေသတွေခံလာကြားလာအဲ့တော့ပြီးခဲ့တဲ့ကံကောင်းစွာနဲ့ပဲဒေါန်စန်းစုတီအစိုးရတက်ခံနီးလေးနဲ့ကျွန်တော်မြန်မာပြည်ကိုပြန်ရောက်တယ်ထိုင်းနိုင်ငံမှာ17နှစ်နေနေတဲ့လူမြန်မာပြည်ကို2016မှာပြန်ရောက်တယ်ဒေါန်စန်းစုတီကျမ်းမကျင်ခင်ပြန်ရောက်တယ်ပြည်နယ်ပြည်တော်တနိုင်ငံလုံးလျှောက်ပြီးတော့ခရီးသွားလာခွင့်ရခဲ့တယ်။အဲ့ဒီအတွက်ဒီဗီဒီယိုကျေးဇူးတင်တယ်။ကျွန်တော်ယုံကြည်စိတ်ချစွာနဲ့ထင်းဖွဲ့ခွင့်ပေးတယ်။ကျွန်တော်ကိုယ်တိုင် CV form တွေခေါ်ပြီးတော့ကျွန်တော်ကိုယ်တိုင်လုပ်တွေခန့်ပြီးတော့ကျွန်တော်ကိုယ်တိုင်ကျွန်တော်ထင်းကိုကျွန်တော်ထူထောင်တယ်။လူ9ယောက်10ယောက်ရှိတယ်။အဲ့ထင်းနဲ့ကျွန်တော်စိတ်ကြိုက်ကျွန်တော်ယုံကကျွန်တော်ဘယ်သွားနေဆိုမသိဘူးဗျ။ကျွန်တော်ကတော့ကျွန်တော်ဒိုးနေတာ။ကျွန်တော်တောင်ဝင်ထားတဲ့အစီအစဉ်ကနှစ်ခုနောက်ပိုင်း3ခုဖြစ်လာတယ်။ကျွန်တော်အဲ့ကြောင့်အပတိုင်းခရီးသွားနေတယ်။ကျွန်တော်ဘယ်သွားမယ်ဆိုတာဘယ်သူမှကျွန်တော်တင်ပြเสียမလို့ကျွန်တော်စိတ်ကြိုက်လွတ်ခွင့်ရခဲ့တယ်။အဲ့ဒီအတွက် DVB ကကျွန်တော်တို့ဟိုလူကြီးတွေကိုကျေးဇူးတင်တယ်။တကယ်ကျေးဇူးတင်တယ်။ကျွန်တော်ရုံရုံကြည်ကြည်နဲ့စိတ်ချစွာနဲ့စိတ်ကြိုက်ဒိုးခွင့်ပေးခဲ့တဲ့အတွက်ကျွန်တော်ဒါတွေသိလာရတယ်။ဒါတွေသိလာရတယ်။အဲ့ဒါတော်တော်ကံကောင်းတယ်။ဒါလည်းအကြောင်းရှိတာပေါ့။ယနေ့ Starstone ဖြစ်လာဖို့အတွက်အကြောင်းရှိတာ။ဆိုတော့တိုင်းသားဒေသတွေမှာစစ်ပွဲတွေမှာကျွန်တော်ရှောက်သွားတယ်တက်မတော်ရဲ့နေမြေရှင်းလင်းရေးနေ့ဒီမှာကျွန်တော်ထင်းနေကျွန်တော်နဲ့ကျွန်တော်ထင်းနေရအောင်ဝင်နေရွာသူရွာသားတွေထွက်ပြေးကြတဲ့ချိန်မှာကျွန်တော်တို့သူတို့ရွာတွေလည်းကျွန်တော်တို့ဝင်နေသူတို့အိတ်ခန်းတွေလည်းကျွန်တော်တို့ဝင်နေကျွန်တော်တင်ဆက်တယ် ICRC သွားလို့မရတဲ့ဒုက္ခစစ်စခန်းတွေကျွန်တော်ရောက်အောင်သွားတယ်ခိုးသွားတယ်မျိုးစုံထောက်လိုင်းရေးနောက်ကမျိုးစုံလိုက်ထောက်လိုင်းရေးတွေကိုကျွန်တော်မျက်လက်ပြပြီးတော့ကျွန်တော်ရကျွန်တော်ရိုက်ကူးရေးလုံးအောင်ဟောင်းရအောင်လုပ်တယ်ထောက်လိုင်းရေးရှေ့မှာလည်းပေါ်တင်လုပ်တယ်ဆိုတော့ကျွန်တော်ဒါကြောင့်ကျွန်တော်ဒီစကားတွေကိုပြောနေခြင်းဖြစ်တယ်အဲ့တော့မှတ်တာမြန်မာစစ်တပ်
ရဲ့လက်ချက်ပြည်တွင်းစစ်တမ်းကိုကောင်းခံလာတဲ့တိုင်းသားဒေသတွေမှာသူတို့တွေဟာတနတ်တံဘလောက်ကြားရင်ရှိသမျှအိုးအိမ်စွန့်ခွာပြီးတော့ဘယ်ဦးပြေးရမလဲဘယ်ဦးပြေးရမလဲမသိလေနီးသက်ရပြေးရမလဲဆိုတာသိတယ်သူတို့သိတယ်ဘယ်အချိန်လောက်ဆိုတော့ပြေးရမလဲသူတို့သိတယ်ဒါသူတို့ရဲ့ဘဝသူတို့ရဲ့ဘဝဆိုတော့သူတို့သိတယ်သူတို့ဘလောက်ဒုက္ခရောက်မလဲဒါအချင်းချင်းပြတ်သန်းနေကြတာပြည်တွင်းစစ်ဖြစ်နေကြတိုင်းသားဒေသတွေမှာအဲ့တော့ပြည်တွင်းစစ်ဖြစ်နေကြတိုင်းသားဒေသeven မှာနော် even ဆိုတော့အတန်းသားဒေသဒီမာတောင်မှပြည်နယ်ရဲ့မြို့တော်တွေမြို့တွေပေါ့ဗျာမြို့တွေမြို့တွေရဲ့လူတွေဟာသူတို့ကစပေးဒုက္ခတွေကိုပဲလက်ခံဘူးလားသူတို့ကိုယ်တိုင်စစ်မပြေးဘူးစစ်မရှောင်ဘူးအဲ့တော့မြို့နေလူတန်းစားမြို့နေလူတန်းစားသည်စစ်မရှောင်ဘူးခင်ဗျားတို့ရံမဖြစ်ကြနဲ့နော် Jackson Jacksonရံမဖြစ်နဲ့ရံမဖြစ်ထားလိုက်ထားလိုက်ထားလိုက်သူတို့ဆောက်လို့သူတို့လာလို့တာထားလိုက်ထားလိုက်အဲ့တော့တိုင်းသားပြည်တွင်းစစ်ကြီးနဲ့နှစ်ပိုင်းလုံးနေတဲ့တိုင်းသားဒေသတွေမှာတောင်မှမြို့တွေသည်စစ်ဘေးမရှောင်ဘူးဘူးရှောင်ဘူးအဲ့ဒီမြို့တွေကပဲသူတို့တိုင်းသူတို့တိုင်းသားတွေရွာတွေကြီးအဲ့ဒီကြီးရွာတွေကနေရှောင်လာတဲ့စစ်ဘေးဒုက္ခတွေကိုလက်ခံဘူးတာလက်ခံဘူးလားအဲ့တော့အခုပြည်တွင်းစစ်အခြေအနေမြင့်လာပြီတိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေနဲ့ပူးပေါင်းတပ်ဖွဲ့တွေအာဒီမှာ PDF တွေရဲ့ခုခံတွန်းလှန်တိုက်ခိုက်တဲ့အားတွေဟာမြို့သိမ်းတဲ့အဆင့်တွေကိုရောက်လာတဲ့ခါမှာမြို့ပြားလူတွေဟာစစ်ဘေးတံကိုခံလာကြပြီဒါမြို့တိုင်းမဟုတ်သေးဘူးမြို့တိုင်းမဟုတ်သေးဘူးမြို့တိုင်းမဟုတ်သေးဘူးအဲ့တော့သူတို့မပြေးတတ်ဘူးသူတို့ပြေးရခေါင်းမှလည်းမသိဘူးပိုင်ဆိုင်မှုများလေပို့ပြီးတော့ဆုံးလို့ဖို့ခက်ခဲလေပညာတက်လေပို့ပြီးတော့တွေးဝေးလေဒါတွေကဒါလူသားရဲ့တဘာဝတယ်လူသားရဲ့တဘာဝတယ်အဲ့လိုပြဿနာကဘာဖြစ်လဲဆိုတော့ကျေးလက်ဒေသတွေမှာစစ်ဘေးရှောင်နေကြစစ်ဘေးဒုက္ခတွေဘဝကိုရောက်နေကြလူတွေကသူတို့ကောင်းကောင်းသိတယ်မသိတာကအဲ့မျိုးတွေမှာနေတဲ့လူတွေမျိုးနယ်တွေမှာနေတဲ့လူတွေမျိုးကြီးပြားကြီးတွေမှာနေတဲ့လူတွေကစစ်ဘေးမရှောင်ဘူးအဲ့လိုကျွန်တော်ဟိုရက်က Facebook မှာ status တခုပြောလာပဲရေးလိုက်တယ်အဲ့ဒါဘာလဲဆိုတော့ဒီစစ်ကြီးဖြစ်နေတဲ့အချိန်မှာအိုးမကွာအိမ်မကွာနဲ့ကိုယ်ဆောက်လုပ်လေးကိုလှုပ်ပြီးတော့နေခြင်းနဲ့လူတွေမြင်ရတဲ့တိုင်းပြီဆိုလို့မြန်မာပြည်ပဲရှိမယ်မြန်မာပြည်ပဲရှိမယ်မြန်မာပြည်ပဲရှိမယ်ဘာလို့စစ်တလောက်ဖြစ်နေပြီဆိုရင်လူသားဟာကိုယ်ကခံချမှာလားကိုယ်ကတနက်ကင်ပြီးတော့တိုက်မှာလားမတိုက်ဘူးငါ just ပြည်သူပြည်သူဆိုရင်ပြေးစစ်ချာစစ်ပြောစစ်ဖြစ်နေတာနှစ်ဖက်တနက်တွေနဲ့ချားတယ်လေးရည်နဲ့ဘုံကျဲနေတာအမြောက်တွေနဲ့ပြည်နေတာပြစ်မှတ်မတိကြတဲ့ဒုံးကြီးတွေနဲ့ short တိုက်ဒုံးတွေနဲ့ပြည်နေတာနှစ်ဖက်ချနေတာအဲ့ဒါဆိုရင်ပြေးရဲဖို့တော့စောက်တတိရှိတာမြို့ပြနေမြို့ပြဆိုတာဗျာမြို့ပြဆိုတာ level တော့မျိုးမျိုးရှိတာပေါ့ဒါပြည်တယ်အကတော့ကျွန်တော်စကားခံခဲ့တယ်အဲ့ကြောင့်မလို့even တိုင်ဘယ်တိုင်ဘယ်ဖြစ်ပေါ်လေးရှိတဲ့အဲတိုင်းသားဒေသတွေမှာတော့မြို့ဘွားလူတွေကစမပြေးဘူးမပြေးဘူးမပြေးဘူးတော့သူတို့ဘာဖြစ်လဲသူတို့အိုးအိမ်ကိုမစွန့်ခွာနိုင်ဘူးသူတို့ရဲ့ဆိုင်လူဆိုင်လက်ပိတ်တယ်ဆိုလက်ပိတ်တယ်ပေါ့ဗျာဆိုင်လေးတွေကိုမစွန့်နိုင်ဘူးသူတို့ရဲ့ပိုင်ဆိုင်မှုလေးတွေကိုမစွန့်နိုင်ဘူးသူတို့မြို့ကိုမစွန့်နိုင်ဘူးအဓိကတော့မြို့ကိုမစွန့်နိုင်တာမဟုတ်ဘူးသူတို့ပိုင်ဆိုင်မှုတွေကိုမထားခဲ့နိုင်တာအဲ့တော့တက်နာတက်တယ်အဲ့ကျွန်တော်ရေးလိုက်တဲ့ status မှာဘာတွေလာပေးတာဘာတွေကွန်မန့်လာရေးတာတွေ့လဲဆိုတော့ပြေးအောင်ပတ်စံလိုသေးတယ်လို့ဘယ်ဟုတ်ပြေးရမှာလဲလို့ဘယ်သူကကြွေးထားမှာလဲလို့ဟဲနှစ်ပေါင်း80ကျော်ပြည်တွင်းစစ်မှာပြေးလာကြတဲ့တိုင်းသားတွေကိုတွားမေးကြည့်ပတ်စံရှိတာတွေမရှိတာတွေဘယ်သူတင်ကြွေးထားမှာလဲတွေမကြွေးထားမှာလဲတွေမေးခွန်းထုတ်ချိန်မရှိဘူးအသက်ကိုဖတ်နဲ့ထုတ်ပြီးပြေးရတာဖြစ်တဲ့တူကအဲ့ဒါတွေကစောက်ရေးမပါတော့ဘူး။တမပေါ့လား။အဲ့ဒါဒါဟို logic ပြ။အဲ့ဒါ logic ပြ။အဲ့ဒါ logic ပြ။အဲ့တိုင်းစပေးရှောင်ပြေးနေကြလူတွေကခင်ဗျားတို့အဲ့လိုမင်းရီမာပေါ့။ဘယ်လိုပြေးရမှာလဲ။ပတ်သက်လည်းမရှိဘူး။ဘယ်သူကတင်ကြွေးထားမှာလဲ။ဟိုကြောင့်အလုပ်ကဘယ်လိုလုပ်ရမှာလဲ။အဲ့ဒါစောက်တော်သားတွေဖြစ်နေတာ။စောက်တော်သားတွေပြန်ဖြစ်သွားတာ။မျိုးပုံမှာနေပြီးစောက်တော်သားဖြစ်သွားတာစစ်ဘေးနဲ့တွေ့တော့စောက်တော်သားပဲ
ပြေးတာတော့ passport နဲ့ပြေးချင်တာလို့ကျွန်တော်ပြောပြီးသွားပြီဝဏငင်းချင် yes ပြေးတာတော့ passport နဲ့ပြေးချင်တာဟိုရောင်လေလောက်ကနေစပြေးပါအောင်မလားဒါမျိုးလေးတွေပေါ့ဒါမျိုးလေးတွေပေါ့ဒါမျိုးလေးတွေပေါ့အဲ့တော့မှတ်တာခင်ဗျားတို့ကျွန်တော်ဒီနေ့ show က run Burma run run မြန်မာ run ပေါ့ဗျာအမောပြေးမြန်မာပြေးမြန်မာလို့ပြောရရင်နော်ပြေးသားကြီးတို့တလားကိုအိမ်ရှိကိုစစ်သားတွေလာပြီးဖောင်းတိုင်းပြစ်မနေမချင်းနှစ်ဖက်ချမနေမချင်းအိမ်လေးထဲမှာကုတ်ကပ်ပြီးတော့နေဖို့ငုံးမအဲ့လောက်မပိန်းနဲ့ဟာအဲ့လောက်မပိန်းနဲ့အဲ့လောက်မပိန်းနဲ့မပိန်းနဲ့ please ခမရတို့ချစ်လို့ပြောနေတာခမရတို့အပတ်ဘေးကိုပြောနေတာကြည်စမ်းမှာမျက်စိမပါဘူးလေးမြန်းနေမှာကျဲနေတဲ့ဘုံတွေမှာမျက်စိမပါဘူးတကယ်အမတန်ရက်စက်တဲ့အာနာရှင်ပြည်တွင်းစစ်မှာလေချောင်းနဲ့တိုက်ခိုက်နေတဲ့အာနာရှင်ရဲ့ရင်ဆိုင်နေရတာမြမစစ်တပ်နဲ့ရင်ဆိုင်နေရတာအဲ့ဒါငါတို့မျိုးလေးတွေမှာရအောင်ကုတ်ကတ်နေမယ်လို့မလုပ်နဲ့ please ရတဲ့နည်းနဲ့လက်အဲ့ old အိမ်တွေဟာဘာမှစောက်ရေးမကြည့်ဘူးခင်ဗျားတို့အဲ့လိုပြောရင်စပေးရှောင်နေကြတိုင်းသားဒေသအခုစပေးရှောင်စကားမှနေနေရရီလိမ့်မယ်ပတ်သက်မရှိဘူးပတ်သက်မရှိတာတွေကျွန်တော်အဲ့ဒါကိုမှပြန်လိုက်တယ်မင်းအသက်ကမင်းမှာပတ်သက်ရှိတာမရှိတာမမေးဘူးအသက်ဝိညာဉ်ဆုံးရှုံးသွားခဲ့ရင်ဘာနဲ့မှရွေးဝယ်မရကျွန်တော်ကတော့ရှိုးအစမှာဖွင့်လိုက်တယ်မမျော်လင်းတဲ့တနေ့မှာနေဝင်ခဲ့ရင်အဲ့ဒါမမျော်မသေးသေးပဲတည်ရတယ်မပါတယ်ကျွန်တော်အများကြီးတွေ့ဘူးလေမသေးသေးပဲနဲ့အဲ့ဒီစစ်ဘေးတိုက်ပွဲဖြစ်နေတဲ့နေရာတွေမှာမသေးသေးပဲနဲ့တည်ရတယ်မပါတယ်သူတို့ကြံရည်သူမိသားစုတွေနဲ့ကျွန်တော်အင်တာဗျူးလုပ်ဘူးတယ်အများကြီးလုပ်ဘူးတယ်ရှမ်းမြောက်ရခိုင်ကချင်းတိုက်ပွဲတွေဖြစ်နေတဲ့အချိန်ဒီမှာကျွန်တော်အင်တာဗျူးလုပ်လာတာသူတို့ရဲ့ကြံရည်သူမိသားစုတွေငိုယိုပြီးတော့နှစ်ချီတရှုံချုံနဲ့ဖြေးတာတချို့ဟာတွေကမသေးသင့်ဘူးတချို့ဟာတွေကမလောက်ရဘူးအဲ့တော့ခင်ဗျားတို့ကျွန်တော်ဒီစကားတွေကကျွန်တော် YouTube မှာပြောပြီးသားစကားတွေထပ်နေပြီကျွန်တော်ထပ်ပြောမယ်စေတနာနဲ့ထပ်ပြောမယ်အခုစစ်ဘေးကမျိုးတွေတဲ့ကိုရောက်လာပြီထပ်ပြောမယ်စောက်မျိုးသားတွေမျိုးသားတွေလို့ပြောရတာလည်းမကောင်းပါဘူးစောက်တော်သားတွေပဲတကယ်တော့စစ်ဘေးနဲ့ပတ်သက်လာရင်စောက်တော်သားပဲစောက်တော်သားပဲပြောပြမယ်ငါတို့မျိုးတဲကိုဒုံးကြည်လာမချမချင်းနေမယ်လို့စိတ်ကူးမရင်နဲ့မျိုးသိမ်းတိုက်ပွဲနှွှဲနေပြီဆိုရင်လက်အပန်ချားတာနဲ့လက်ဘယ်ဟုတ်ပြေးကမစင်းစားနဲ့တေချာအာယုံရတယ်ရှိစိတ်ထဲမှာပေါက်တဲ့ချိန်ရှိလူအုပ်နဲ့ပြေးဖို့စဉ်းစားအုပ်လိုက်ပြေးဖို့စဉ်းစားစစ်ကဘာဝစစ်ဘေးတွေဖြစ်ကြတဲ့အခါမှာစစ်ဘေးဒုက္ခတွေပြပြဖြတ်တန်းရရတယ်တရင်ဖြစ်အောင်ပြေးပတ်စဖို့နဲ့ပြေးခြင်းလို့မလုပ်နဲ့အဲ့တော့နဲ့တဲ့လူတွေနဲ့တဲ့လူတွေပြည်တွင်းစစ်မြန်မာပြည်တွင်းစစ်ပေါ့စစ်ပွဲတွေဖြစ်တဲ့အခါမှာဘယ်လိုတွေဖြစ်ကြလဲဆိုတော့သိတဲ့လူတွေကမြို့ပြရလူတွေကဘေးလွတ်ရအောင်ပြေးသွားကြတာကြားလာပြီကြားလာပြီကြားလာပြီတက်နိုင်တဲ့လူတွေရန်ကုန်လူတွေမြို့ပြရသွားနေတယ်တက်နိုင်တဲ့လူဘန်ကောက်မှာထွက်ရှောင်နေပြီရှောင်ကြတယ်စစ်ဘေးရှောင်ရတာခေါင်းမန်းကိုသိတဲ့လူတွေရှောင်ကြတယ်စစ်ဘေးရဲ့အနိဋ္ဌာယုံတွေကဘလောက်ပြင်းနေဆိုတာကိုသိတဲ့လူတွေရှောင်ကြတယ်ပြေးနေပြီအဲ့တော့မြမကြီးမအာနာသိမ့်မကိုကြိုသိတဲ့အုပ်စုကလူနေစုရှိတယ်သူတို့ကကြိုပြေးတယ်ကျွန်တော်တို့ကဒါတော်တော်ကြားတယ်ပြောရမယ်ကျွန်တော်တို့ကတလခွဲလောက်ပေတည်ပြီးနေသေးတာကို့ဆောက်လို့တွေမပြီးလို့ဟုတ်လားပြည်သူလူထုကိုတင်ဆက်ရမယ်တာဝန်တွေကြံ့နေသေးလို့မပြေးတာမပြေးတာကျွန်တော်တို့ဆောက်လို့တွေကျွန်တော်တို့အဆုံးအထိလုပ်ခဲ့တာအာနာသိမ့်မကိုကြိုပြီးတော့မှန်းလို့ရတယ်ဒီကစားရကျွန်တော်ခဏခဏပြောပြီးကျွန်တော်ပြောဆိုတော့ကျွန်တော်ပြောခဲ့သေးတယ်အဲ့တော့အနာသိမ့်မကိုကြိုပြီးတော့အနံ့ခံလို့ရတယ်ပြေးခဲ့တဲ့အုပ်စုရှိတယ်ပြီးရင်သိမ့်ပြီးပြီးချင်းပြေးတဲ့အုပ်စုရှိတယ်အဲ့ဒါနဲ့တဲ့လူတွေနဲ့တဲ့လူတွေဒီကောင်လေးကြောင်ကောင်းကောင်းသိတဲ့လူတွေစစ်ကြောရေးဖြတ်တန်းမှုတဲ့လူတွေသိတယ်ထောင်နေတန်းနေကြာမှုတဲ့လူတွေမြန်မာစစ်တပ်စစ်တော်လိုင်းဘယ်လိုလုံးလို့လဲဆိုတာသိရလူတွေဒီကောင်လေးဘယ်လောက်ရက်ဆက်တယ်ဘယ်လိုလုံးမယ်ဆိုတာသိတဲ့လူတွေကအစိုးရကလစ်တယ်ကျွန်တော်တို့တောင်သောသေးတယ်ကျွန်တော်တို့တောင်သောပြီးအမေရိကရောက်တဲ့လူရှိတယ်မင်းရပြေးတာအမြဲတည်းမမြန်ဘူးကျွန်တော်တို့ကနောက်ကျတာမဆောက်လို့တွေမပြီးလို့နောက်ကျနေတာဆောက်လို့တွေမပြီးလို့နောက်ကျနေတာအဲ့ဆက်သွားမယ်ကျွန်တော်ရှိုးကရန်ဖြစ်ဖို့နေရမဟုတ်ဘူးတော့ဟဲ့လူတွေအဲ့ဒီသူ့တာဝန်နဲ့သူသူတို့ကိစ္စနဲ့သူတို့လာလုံနေတဲ့ကောင်တွေတသက်စကားဝိုင်းပြက်အောင်လာလုံနေတဲ့ကောင်တွေကိုထားလိုက်ပါ please ဥပိ္ပခတရားထားလိုက်ပါထားလာရင်မဖြစ်နဲ့ please don't do it ခင်ဗျားတို့ energy တွေကုန်နေ
အာယုံဆိုင်လို့မရဘူးဒီကောင်လေးကခင်ဗျားလို့အာယုံဆိုင်လို့မရရင်ဒီကောင်လေးကဆောက်လို့ကဖြစ်သွားတာဒီကောင်လေးကဒီဝိုင်းဒီမှာရောက်နေတဲ့ဝိုင်းကိုမှွေဖို့ပဲအာယုံနောက်ဖို့ပဲခင်ဗျားတို့အာယုံနောက်သွားရင်သူတို့ပြောတာဗောသူတို့ဆောက်လို့ကဖြစ်သွားတာ walk down သူတို့ရဲ့ကြီးဝဲချက်ကအောင်းမြင်သွားတယ်ခင်ဗျားတို့အဲ့ဒါပအဝင်ပတ်သက်လိုက်လို့ရှင်းလားခင်ဗျားတို့သွားပြီးပအဝင်ပတ်သက်လိုက်လို့သူတို့ရဲ့မူလရည်မှန်းချက်ကအောင်းမြင်သွားရောမပအဝင်မပတ်သက်နိုင်မအောင်းမြင်သတ်သွားမယ်သတ်သွားမယ်သူတို့ရွေချက်ကဒီပွဲမှာနောက်ဖို့မပေါ့မပတ်တဲ့ဒီကောင်းလေးကိုသူ့ဘာသူဟောင်းမသိသေးထားလိုက် please okay သတ်သွားမယ်အဲ့တော့ကျွန်တော်အခုဒီ show ကိုဘာလို့ထပ်ပြောတာလဲဆိုတော့ YouTube မှာဖန်တရားတရားပြောနေတဲ့စကားတွေပဲဘာလို့ထပ်ပြောလဲဆိုတော့အာ Facebook မှာရက်ွက်ထဲရောက်စီခြင်းလို့ပြန်မျိုးသိမ့်တိုက်ပွဲတွေကဖြစ်နေပြီအဲ့တော့မျိုးပြရလူဟာစစ်ဘေးအတွက်ကြောင့်မရှိဘူးကျွန်တော်ကလူတော်မှမရောက်ဘူးမသိဘူးအဲ့တော့ကျွန်တော်ပြောပြမယ်ပြေးပြီးရင်လေအိမ်လေးစိတ်မချလို့ရွာလေးနွားလေးစိတ်မချလို့ကိုယ်စတိုးတိုင်လေးစိတ်မချလို့ပြန်မကြည့်နဲ့ငုံးမတွေပြန်မကြည့်နဲ့အဲ့လိုပြန်ကြည့်လို့သေတယ်မသားတွေမနေဘူးတိုင်းသားတွေသားတွေမှာရွာတွေမှာဥက္ကဋ္ဌရွာလူငယ်လူဟောင်းဖိုးကောင်းနေမြန်မာစစ်တပ်ပြန်ဝိုင်းလာပြီသွားကြည့်စမ်းဆိုပြီးတော့လွတ်လိုက်တာအိမ်ပြန်လို့ရငါတို့အိမ်ပြန်လို့ရပြီလာပြီသွားကြည့်စမ်းဆိုပြီးတော့အိမ်ပြန်မှုအဲ့သွားကြည့်တယ်လူတွေအသက်ခံရတယ်ဘာဖြစ်အသက်ခံရတယ်မှတ်တာအဲ့ဒါကြောင့်ကျွန်တော်ပြောနေတယ်ကျွန်တော်ဒါကြောင့်မလို့ပြောတာပြေးအချင်းတွေကိုကြည့်ပြီးတော့စိတ်ကလူလူသိတယ်ငါတို့တော့ပြေးမှရအောင်မယ်ဆိုရင်ပြေးဘယ်ဟုတ်ပြေးမှလဲတွေပတ်စံရှိတာတွေမရှိတာတွေအဲ့ဒါသောက်ကြီးမပါဘူးခမားအသက်ထဘယ်မှတန်ဖို့မရှိဘူးစစ်ဘေးဒုက္ခတွေကိုကမ္ဘာမှာစစ်ပွဲတွေဖြစ်ကြတဲ့အခါမှာစစ်ဘေးဒုက္ခတွေဘယ်လိုပြေးကြသလဲ။ဘာတွေကိုဖြစ်တန်းကြရသလဲ။စစ်ပွဲကဖြစ်နေပြီ။အတကုံဖြစ်နေပြီ။စစ်မီးအလျံကတတော်ညင်းညီးတောက်လောင်နေပြီ။စစ်မီးအရှင်ကပိုပြင်းနေပြီ။စစ်ပေါင်ပိုကျဲလာနေပြီ။ဒါဆိုရင်စစ်ဘေးဒုက္ခတွေဘဝကိုပြပပြင်းဖြစ်တန်းကြရလိမ့်မယ်။ပြင်းဖြစ်တန်းရရလိမ့်မယ်။စောင့်တတ်တယ်မချရရင်ပြင်းရလား။ဒါတော့စောင့်တတ်ရှိတော့ဟာ။ဘာတခုမှမစွန့်လို့ချင်တာ။အလုံးလည်းမဆုံးလျှော့ချင်အကင်လည်းမဆုံးလျှော့ချင်အိမ်လေးမှာကိုအေးရလေးမှာပဲကိုအေးချင်တယ်အဲ့ဒါတပေးရလေးအသက်သောက်နုံတဲ့အတွက်တပပါလေးခင်ဗျားတို့ချစ်လို့ပြောနေတာချစ်လို့ပြောနေတာအဲ့ဒါနုံချေးပေးရလေးမှာလားနုံချေးတော့အဲ့ဒါနုံချေးတော့နုံချေးကပတ်စံနေမဟုတ်ဘူးခင်ဗျားတို့စောင့်ရဲမမောတွေ့တာလာတဲ့ပတ်စံနေရွှေငွေရင်စစ်တဲ့ဥစ္စာတွေမဟုတ်ဘူးတော့ကားတွေမဟုတ်ဘူးတော့နုံချေးကသောက်တက်ကြီးပေးရလေးမယ်အဲ့ဒါနုံချေးပဲစေရနေထိုင်ုံတွေကိုမသိတဲ့နှုံချေးစေရနေထိုင်ုံတွေကိုမသိတဲ့မကြဘူးတဲ့နှုံချေးခင်ဗျားအသက်ပေးလိမ့်မယ်ပေးရလိမ့်မယ်ပြေးမယ်ဆိုရင်လည်းတရင်ဖြစ်အောင်ပြေးနိုင်ငံတကာတရင်ဖြစ်အောင်ပြေးနိုင်ငံတကာတရင်ဖြစ်အောင်လူတန်းရှိကြီးနဲ့လူအုပ်ကြီးနဲ့ပြေးပေးလို့ရတယ်ကိုပြေးတာတရားတယ်တာမန်ပြည်သူလူထုဟာတနတ်မရှိတဲ့ခံချနေတဲ့လူတွေမဟုတ်တဲ့တာမန်ပြည်သူလူထုဟာငါဟာတာမန်ပြည်သူလူထုလားတာမန်ကောင်းလားခံချမှာမဟုတ်ဘူးလားအဲ့ဒါဆိုပြေးအဲ့ဒါတရားတယ်ရှက်စရာမဟုတ်ဘူးရှက်စရာမဟုတ်ဘူးစပေးဒုက္ခတွေဟာစပေးရှောင်တာရှက်စရာမဟုတ်ဘူးတရားတယ်စပေးဒုက္ခတွေဘုံဟာရင်းရင်းကြီးခံယူငုံးမရရဲ့မပြေးရင်စောက်တက်ပေးလိုက်ရလိမ့်မယ်နော်ကျွန်တော်သိတယ်နိုင်ငံတကာမှာရောက်နေကြတဲ့တင်မှာမိဘတွေကိုအိမ်မျိုးပတ်စံတွေပြန်ပို့နေကြတဲ့လူငယ်တွေမှာသူတို့မိဘတွေကိုပြောရဆိုရတော်တော်ကြက်နေတယ်ဆိုတော့ကျွန်တော်ပြီးခဲ့တဲ့မရီလန်မှာတွေပြောခဲ့ပြီကျွန်တော်ပြီးခဲ့တဲ့မရီလန်မှာတွေပြောခဲ့ပြီကျွန်တော်လမ်းမေးကြတဲ့လူအများကြီးပဲမိဘတွေဘယ်လုံးမှပြောမရဘူးအဖိုးတွေဘာတွေဘယ်လုံးမှပြောမရဘူးမိဘတွေဘယ်လုံးမှပြောမရဘူးပတ်စံပေးဆိုတာကြီးပဲပတ်စံတွေမှာကုန်စင်းလုံးတက်တယ်ပတ်စံပို့ဆိုတာကြီးပဲပတ်စံပို့ရင်ရပြီငါတို့အိမ်ရှိမှလာမချမချင်းငါတို့အိမ်မှာကုတ်ကတ်နေမယ်ဆိုတော့ဖိနှားခံလိုက်တော့ไอ้ปะตันเนี่ยบ้าลงไม่อยากครับเนี่ยมีบะมีบะตะตาตะมีปู่เนี่ยปะตันเนี่ยครับเนี่ยเอาตัวเวลงไม่อยากฮ่าดิโลหนูမျိုးนี่บลูပြောหาไม่ดีไม่ปี้จาบูไม่ปี้จาบูไม่ปี้วนญาบูไม่ปี้နိုင်ญาบูไอ้อะไรเนี่ยอยิงเสร็จไล่တော့မซ่นล่นနိုင်น่ะမซ่นล่นနိုင်น่ะမซ่นล่นနိုင်น่ะตะตะบางทีไอ้ไดนี่มาอําตันคักแค้เลยตะตะลงโจ้ซาชาพวยลาอะเดซีเซนองค์ษาเลดิตะตะลงโจ้ซาชาพวยตีถอกลาอะเดไอ้ตะลงตะตะลงโจ้ซาชาพวยเพิ่นมะคันลงตะเมเวชาท่าอะเดกาดซีมะซ่นลุเยมะซ่นลุเยเนะตัวกอกกะพี่รองาตะตะลงติมาชวยเนะทวยเนะตีถอกลาอะเดซีบัวเยมะซ่นลุเยมะซ่นลุเยเนะไส้กะอะอะตะนุบอะตะกูนุบตวาเลยเม
အသက်ကိုနှုတ်သွားလိမ့်မယ်ခင်ဗျားတို့ကျွန်တော်အချစ်လို့ပြောနေတာအချစ်လို့ပြောနေတာအဲ့တော့ no excuse no excuse ဘာခေါ်လဲ no excuse ကအကြောင်းပြချက်တွေမပေးနဲ့ကျွန်တော်ကသားသမီးရဲ့ပညာရေးရှိသေးလို့ဟိုက no fuck no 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 way no way စပေးရှောင်းနေကြတိုင်းရင်းသားတွေကရီလိုက်မယ်အသက်ကိုဖတ်နေထုတ်ပြီးပြေးရတာမနေ့မနေ့ကမှကလေးမွေးထားလို့ဝဲဝင်သူတွေဒီမှာကျွန်တော်ခါရီလနာနေတကူလုံးကြိုက်ခဲနေတာလေဒီကမီတွင်းကြီးမလို့မီတွင်းကြီးမလို့မပြေးနိုင်သေးဘူးမီတွင်းကြီးမလို့အသက်နေတော့ကြားတယ်ကိုယ်မလို့အသက်နေတော့ကြားတယ်အသက်နေတော့ကြားတယ်နီးတော့နီးတယ်တော်တော်နီးတယ်တော်တော်နီးတယ်အသက်နေတော့ကြားကျွန်တော်ဘာလို့မသိဘူးလေမီတွင်းကြီးဆိုတော့ဘယ်လိုလုပ်မလဲအဲ့ဒါမျိုးကစောက်တော်သားတွေအဲ့တိုင်းဖြစ်နေတာမျိုးကစောက်တော်သားအဲ့တိုင်းဖြစ်နေတာနော်တနိုင်ဘက်မှာတိုက်ပွဲတွေဖြစ်တော့မီးတွင်းနဲ့နှစ်ရက်မီးဖွာပြီးတော့ကလေးကိုပိုက်ပြီးတော့တော်တယ်မှာလာနေချီပြေးခဲ့ရတဲ့လူတွေအဖွားအိုကြီးတွေအသက်တရာကျော်အဖွားအိုကြီးတွေတော်တယ်မှာလာနေချီပြေးရတာကချင်မှာတနိုင်ဘက်မှာကျွန်တော်အင်တာဗျူးလုပ်ထားတာခင်ဗျားတို့မကြည့်ဘူးတင်တယ်တွားကြည့် No excuse ကျွန်တော်ကတော့အသက်တရာဖြစ်နေလို့80ဖြစ်နေလို့ No fucking excuse ပြေးသူလူလူဟာစပွဲတွေကြားတယ်မှာပြေးတာတရားတွေဗျာ80ရမဟုတ်ဘူးဗျာပြေးဗျာပြေးဘယ်ချိန်ပြေးရမလဲဆိုတော့ခမရအတိဆုံးပဲစတားဆုံးဘယ်ချိန်ပြေးရမလဲဟဲအခုအချိန်နေရငါတို့ ਨੇ မိုင်းတော်တော်ဝိုးဝေးမှာဖြစ်နေတဲ့တိုက်ပွဲလားငါတို့မြို့ကို UTP တိုက်နေတဲ့တိုက်ပွဲလားနည်းနည်းပပတော့စနေနာလီအချိန်နေကိုကြည့်လီဟာလေးမြန်လေးလာချင်းချမြင်နေရတယ်မြင်နေရတယ်မြင်နေရအမြင်နေရရင်တော့မနေနဲ့တော့လေပြေး run bama run ကိုအင်ရှိကိုဘုံမကျဲမချင်းအိမ်ထဲမှာနေတကားပိုက်ပြီးနေဖို့မစင်းစားနဲ့ကိုအိုးအိမ်စည်းစိမ်ကိုအဲ့လောက်ထိမဖတ်ဝင်နဲ့ခမင်းအသက်ကဘိုးရေးကြီးတယ်မြန်မာနိုင်ငံကလေအကုန်ရှားပါးခက်ခဲတော့လေတလားအသက်တော်တမိုးမထားတတ်တော့အသက်တွေလည်းတမိုးမရှိတော့လေကိုအသက်တော်မှကိုတိမ်မှမကြောက်တော့ဖြစ်ကုန်တာတိမ်မှမကြောက်တာစွန့်လို့စွန့်စားဝင်တာလားဆိုတော့မဟုတ်ဘူးအဲ့ဒီစည်းစိမ်ဥစ္စာတွေပတ်စံတွေလုပ်ငန်းကိုင်ငန်းတွေအတွက်ဆိုရင်ကိုအသက်ကိုတော်မှဗရဏာမထားတော့တဲ့ဘဝကိုရောက်ကုန်ပြီသုံးလုံးကန်ကုန်ပြီအဝိဇ္ဇာအမောင်ဖုံးသွားပြီတော်တော်ရင်နာစရာကောင်းတယ်တိုင်းပြည်ရဲ့အခြေအနေကပြည်သူလူထုဟာတော်လန်မှုမပြောနဲ့ပြေးတော့မပြေးရတော့ဖြစ်သွားတာပြေးတော့မပြေးရတော့တဲ့အစွမ်းစနှုံချာလာတဲ့ပြည်သူလူထုဖြစ်သွားတာအများစုကအဲ့လိုဖြစ်သွားတာအပြအများစုကအဲ့လိုဖြစ်သွားတာတော်တော်ဝမ်းနေစရာကောင်းတယ်အယံဝမ်းနေစရာကောင်းတယ်ပို့ဆိုးပသက်ဝမ်းနေစရာကောင်းတယ်စကလုံးနေမရှိတော့အောင်ကိုကျွန်တော်ဝန်းနေရတယ်ကျွန်တော်တကယ်ဝန်းနေရတယ်အဲ့တော့နိုင်ငံကမှာရောက်နေကြတဲ့သားသမီးတွေဟာသူတို့မိသားစုတွေအဲ့မြန်မာပြည်ထဲမှာကျန်ခဲ့တဲ့မိသားစုတွေအိမ်မှာကျန်ခဲ့တဲ့မိဘတွေကိုစိတ်မချဘူးပြေးခိုင်းလို့လည်းမပြေးကြဘူးရှောင်ခိုင်းလည်းမရှောင်ဘူးအဲ့ဒါနှစ်နဲ့ချီလာပြီနှစ်နဲ့ချီလာပြီနှစ်နဲ့ကိုချီလာခဲ့ကြပြီဥစ္စာယူတာဟုတ်တယ်မဟုတ်ဟုတ်ပါတယ်ဒေါ်မေဆိုးကြည်ပြောတာမှန်တယ်ဥစ္စာယူတာဟာပစ္စည်းဥစ္စာရဲ့အမောင်တိုင်းမှာဖုံးသွန်းသွားတော့ကိုယ်အသက်တော်တောင်မှအမှန်မမြင်နိုင်တော့ဘူးပြီးတော့နှစ်ပေါင်းများစွာအဲ့လိုစိုးရင်စိတ်တွေအကြောက်တရားတွေနေလာတော့ဘာတခုမှစောက်စွမ်းစောက်စားတွေမရှိတော့ဘူးစောက်စွမ်းစောက်စားတွေမရှိတော့မြို့တဲကိုရောက်လာမှထွက်ပြေးမယ်လို့မစင်းစားနဲ့ It's too fucking late အဲ့တော့အခုကျွန်တော်တတိထားမိတယ်အခုမျိုးပြတယ်မျိုးရင်းတိုက်ပွဲတွေဖြစ်လာကြတဲ့ခါမှာတိတ်ကြတယ်ကြားထဲမှာညက်ပြီးတိတ်ကြတယ်ညက်မှာပဲလေမပြေးတော့ညက်ပြီးတိတ်မှာပဲပန်းဆံဘာမှမဆက်ဘူးဟဲ့လူတိမ်မထူးနေမထူးလို့မပြောနဲ့တိမ်မထူးနေမထူးဆိုတဲ့စကားမှာအထိပ္ပယ်ရှိတယ်တိမ်မထူးနေမထူးလူတယောက်တိမ်မထူးနေမထူးဖြစ်သွားရင်အစွမ်းအစာတော်တော်ကြီးတယ်။ကောင်းတဲ့ဘက်ကိုပဲဖြစ်ဖြစ်ဆိုးတဲ့ဘက်ကိုပဲဖြစ်ဖြစ်အစွမ်းအစာတော်တော်ကြီးတယ်။လူသားရဲ့ ultimate power ထွက်တယ်။တိမ်မထူးနေမထူးဖြစ်သွားရင်လူသားရဲ့ ultimate power ထွက်တယ်။ထွက်တယ်။ကောင်းတဲ့ဘက်မှာလည်းထွက်တယ်ဆိုးတဲ့ဘက်မှာလည်းထွက်သွားနိုင်တယ်။ထွက်တယ်။တိမ်မထူးနေမထူးဆိုတာကခမရအဲ့ဒါက zero level ။ zero level ရောက်သွားရင်လူသားကသူ့ရဲ့အစွမ်းအစာစောင့်ရန်ထွက်တာ။အဲ့လူတွေကတိမ်မထူးနေမထူးမဟုတ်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 တိမ်မထူးနေမထူးမဟုတ
ိမ်မထူးနေမထူးလို့သူတို့ကိုသူတို့မသိတိမ်မထူးနေမထူးစိတ်ဖြစ်သွားရင်ခမရဆောင်ရမ်းဆွမ်းတာမြန်မာပြည်သူတန်း90ကျော်တိမ်မထူးနေမထူးစိတ်ဝင်သွားရင်စိတ်အနာချင်းဒီနေ့ကြတယ်အကောင်းပြောတာမြန်မာပြည်သူတန်း90ကျော်ဒီကနေ့ခမရတို့မနဲ့မိုးလင်းတာနဲ့မြန်မာပြည်သူတန်း90ကျော်ငါတို့တော့ဒီနေ့တိမ်မထူးနေမထူးပဲဟေးလို့တကယ်ယုံကြည်တတ်ဝင်သွားရင်အနာရှင်ရဲ့ဤကောင်းကညမိုးချုံရင်ဤကောင်းပဲအဲ့ဒါတိမ်မထူးနေမထူးစကားရဲ့အတိတ်ပဲဒီလူတွေကတိမ်မထူးနေမထူးမဟုတ်မစွန့်နိုင်တာကြောက်တာစောက်စွမ်းစောက်စားမရှိတာဆိုးရိမ်တာအဖြစ်မရှိတာမပြေးရတာအဲ့ဒါတိမ်မထူးနေမထူးစကားနဲ့မယောနဲ့မယောနဲ့မယောနဲ့ခမရတို့ရက်ွက်ထဲကတိမ်မထူးနေမထူးနေမထူးလူမိုက်ကိုတဲရက်ွက်လုံးမကြောက်အောင်အဲ့ဒါမကောင်းတဲ့နေရာမှာတိမ်မထူးနေမထူးထောင်မကြောက်တန်းမကြောက်တိမ်မထူးနေမထူးလူမိုက်တွေလူပေါ်လူစော်လောက်တာပဲဘယ်ကောင်းမှစောက်ပြီးမဆိုင်တာပဲဘုသူကတိမ်လည်းမထူးနေလည်းမထူးလို့အဲ့ဒါအာတမိတ်အစွမ်းထွက်တယ်လို့ပြောတာနော်ဘယ်ကောင်းမှစောက်ပြီးမဆိုင်တော့တာအေးအဲ့ဒါဆိုရင်တိုင်းပြည်လွတ်မြောက်ဖို့အတွက်တိမ်မထူးနေမထူးစိတ်ဝင်သွားရင်ညီရမိုးချုပ်တာနဲ့အာနာရှင်ဒီကုန်းပဲတကယ်ဂရာဖီလိုဇက်သိမ်းသွားရမယ်မယောင်းလိုက်ကြောက်တာစောက်စွမ်းစောက်စားမရှိတာငငယ်လေးကဟဲ့တလေးအပင်မောမတက်နေအပင်ဟဲ့မြုပ်လုံးကြောက်အောင်ကမမြေးလေးကအပင်မောတက်နေပြီလုံးကြောက်ဟဲ့ဟဲ့တလေးခွေးကဲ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 ဟဲ့တလေးဘာမလို့လို့အဲ့လိုအဖိုးဖွားကြီးလက်ကနေကြီးလာကြတဲ့မြန်မာနိုင်ငံသားတွေအဲ့လိုမိဘတွေလက်တက်ကနေကြီးလာကြတဲ့အရာရာကိုစိုးရင်စေကြီးတဲ့အဖိုးဖွားတွေမိဘတွေဦးလေးတွေအတော်တွေမျိုးရိုးအမျိုးတွေနေလက်ကနေကြီးလာကြတဲ့မြန်မာနိုင်ငံသားတွေဟာယနေ့ကျွန်တော်ထက်အသက်ကြီးတယ်မျိုးဆက်တွေဒါကြောင့်မလို့တွေးကြောက်တတ်တယ်တွေးစိုးရင်တတ်တယ်သူတို့မှာအာထမိတ်ဆွမ်းအာမထွက်ဘူးလူသားရဲ့ဆွမ်းစာတွေမထွက်ဘူးဘာလို့ဆိုအဲ့ဒီဟာကဘလော့ကလုပ်နေတာစိုးရင်စိတ်ကြောက်စိတ်ကဘလော့ကလုပ်နေတာအဲ့ဒါကြောင့် freedom from fear ဆိုအဲ့ဒါကိုပြောတာခမရသေမထုံးနေမထုံးစိတ်ကြီးနေဘာမှမကြောက်တတ်တော့ဘူးဆိုတေးရမှာတော့မကြောက်တတ်တော့ဘူးဆိုပွဲပြီးသွားတယ်တေးရမှာမကြောက်တော့ဘူးဆိုတာတကယ်ပြောတာတော့တကယ်တေးရမှာမကြောက်ဘူးဘောပဲကွာဆိုရင် done အဲ့ဒီ block ဖြစ်နေတာပွင့်သွားပြီလား block ဖြစ်နေတာပွင့်သွားတာတသက်လုံးကြီးပိတ်လာတဲ့ဆိုရင်စိတ်တွေကြောက်စိတ်တွေမဝင်မရဲဖြစ်စိတ်တွေအဲ့ဒါကြီး block ဖြစ်နေတာလူသားရဲ့ ultimate power လူသားရဲ့အမြင့်ဆုံးသောဆွမ်းအားထွက်လာဖို့အတွက် block ဖြစ်နေတဲ့ဟာကြီးခမရအဲ့ဒီ level ရောက်တာလေပွင့်သွားပြီတုံးသွားပွင့်သွားပြီတင်းတေးပစ်တွေကွာတင်းရဲမအောင်ငါတကယ်မကြောက်တော့ဘူးဆိုတော့လူသားရဲ့ power ကြောက်စရာကြီးအဲ့တော့မြန်မာပြည်သူတန်း90ကျော်တင်းမထူးနေမထူးစိတ်ဝင်သွားလို့ကတော့ခမရအာနာရှင်ကတိတ်ကြောက်တယ်အာနာရှင်ကဒေါသထွက်နေတော့အဲ့တင်းမထူးနေမထူးစိတ်နဲ့ဒေါသထွက်နေတော့ပြည်သူလူထုကြီးတရက်လုံးဟာဆိုရဲစကားကိုတိတ်ကြောက်တယ်တိမ်မထူးနေမနေမထူးမြန်မာပြည်သူလူထုကြီးဟာနျူကလ িয়ার ဘုံးထက်တောင်သွားနေတယ်နျူကလ িয়ার ဘုံးထက်သွားနေတိုင်းသားလက်နက်ကိုင်တပ်ဖွဲ့ထက်သွားနေအဲ့ဒါတိမ်မထူးနေမထူးစိတ်ဝင်သွားမှကိုကြောက်လို့မူရင်သေးဝါးရင်ထွက်ပေါက်ပေးရတယ်လောင်ကစားရင်ထွက်ပေါက်ပေးရတယ်မိမကိစ္စရင်ထွက်ပေါက်ပေးရတယ်ပြိပောက်ပြေးလို့ရအောင်ထွက်ပေါက်ပေးရတယ်မပေးလို့မရဘူးမပေးလို့မရဘူးဒီကောင်သိတယ်အာနာရှင်ကကောင်းကောင်းသိတယ်မြန်မာပြည်သူလူထုရဲ့အကျင့်စရိုက်နဲ့အကြောက်တရား level ကိုကောင်းကောင်းသိတဲ့အတွက်ဘယ်အချိန်မှဖိရမယ်ဘယ်အချိန်မှဖောက်ရမယ်ဘယ်အချိန်မှထုတ်ပေါက်ပေးရမယ်ဘယ်အချိန်မှလမ်းကြောင်းလွှဲရမယ်ဘယ်အချိန်မှဘာလုပ်ရမယ်ဆိုသူကောင်းသိတယ်ကျွန်ကောင်းသိတယ်ဒီအထွေထွေမွန်းကျက်မှုဒဏ်ကိုခံစားလာရနှစ်ရှည်လာများခံစားလာရတော့ဒေါသအိုးပေါက်ဝဲနေတဲ့တင်မထူးလေမထူးတင်မထူးနေမထူးပြည်သူလူထုကြီးဟာဆိုရင်အာနာရှင်ရဲ့နှိကောင်းမဲ့လားအဲ့နေဟာနှိကောင်းမဲ့ကဘာမမရှိတဲ့အာနာရှင်တိုင်းကြောက်တာအဲ့စကားပဲတသားစီဖြစ်တော့တသားစီဖြစ်တော့နျူကလ িয়ার ဘုံးထက်သွားတယ်အဲ့တော့တိမ်မထူးနေမထူးလာပြောတဲ့ဆရာကကျေးဇူးနှမဆိုကျွန်တော်ဒီစကားပြောပြမှာမဟုတ်ဒီစကားပြောပြမှာမဟုတ်ဟုတ်မလားအဲ့တော့ run ဘာမှ run ခမရတို့မြို့သိန်းကိုမြို့ကိုရွာကိုစစ်ကဥတီလာပြီဆိုရင်တော့စစ်ပွဲကြားထဲမှာနေစရာအကြောင်းဘာစောက်ကြောင်းမှမရှိတော့မြင်မြန်ပြေးဘယ်ဟုတ်ပြေးရမလဲမစင်းသားနဲ့ဘာနေယူပြေးမလဲဆိုတော့အရေးကြီးတာတွေပဲယူပြေးအသက်ထက်အရေးကြီးတာဘာမှမရှိအဲ့ဒီစောက်ပေါ်စောက်ပိန်းဘာဆွမ်းသားမှမရှိတဲ့လူတွေရဲ့
အတွေးတွေကိုထုတ်လိုက်တော့ပြေးတော့မပြေးဘူးဘလို့ဘယ်မှာပြေးကြမလဲဘယ်မှာသွားနေရမလဲဘယ်မှာစားမလဲဘာလို့ဒီစိတ်ပဲဒုက္ခတွေကဘာမှဘလို့ဖြစ်တာလဲသတင်းဖြစ်အောင်ပြေးနိုင်ငံတကာသတင်းဖြစ်အောင်ပြေး CNN မှာနေ့တိုင်းပါအောင်ပြေးwriters တရင်မှာတကဘာလုံးအနှက်မှာမြန်မာပြည်သူလူလူကြီးဟာတကယ်တိုင်းနဲ့တိုင်းနဲ့ချီတဲ့ပြည်သူလူလူကြီးဟာနှီးစက်ရာဘော်ဒါတွေကိုဖျက်သားပြီးတော့နေစဉ်ပြေးနေကြပါပြီခမညာဆိုတော့ကိုနေစဉ်နိုင်ငံတကာတရင်တွေမှာပေါအောင်ပြေးကုလသမဂ္ဂတကားပိတ်လို့ဖွင့်လို့တော့မရအောင်ဆွေးနွေးရအောင်အောင်ပြေးတရင်ဖြစ်အောင်ပြေးတရုံတပေါင်းနဲ့ပတ်စပို့လုပ်ပြီးပြေးနေလို့ကတော့ခမညာတော့ဘာတော့မှမပြေးဘူးတရုံတရုံတပေါင်းနဲ့တယောက်တပေါင်းနဲ့ပြေးနေလို့ကတော့အဲ့ဒါဘယ်တော့မှမပြီးဘူးဟင်းသာကိုတောင်ဇက်ကိုပြန်စင်းသာဟင်းသာကိုတောင်ဇက်ကိုပြန်စင်းသာတယောက်တပေါင်းနဲ့ကတော့အဲ့လိုဇက်သွားမှာပဲတရင်ဖြစ်အောင်ပြေး yes တရင်ဖြစ်အောင်ပြေးနိုင်ငံတကာတရင်နှစ်ရှည်လားနဲ့ချီပြီးဖြစ်အောင်ပြေးခင်ဗျားတို့မြန်မာပြည်သူလူထုတရေလုံးတိုက်ရလားမတိုက်ရဘူးမချာရဘူးငါတို့ကတနေ့လည်းမရှိဘူးမချာလည်းမချာရဘူးငါတို့လည်းတမပိနေတာအဲ့ဒါဆိုပြေးရလားပြေးရရစောက်အဲ့လောက်တော့လုံတော့အဲ့လောက်တော့စောက်ဖြစ်ရှိမချာရဘူးဆိုပြေးချိုက်လို့ချိုက်တယ်ကျွန်တော်အိမ်ထဲမှာပဲကုတ်ကန်နေမယ်လို့ကတော့အဲ့ဒါတေးလေးတေးပေါ့တေးပေါ့တလောက်ဘာမှမလုပ်ရဘူးမောင်ပေါ်နေမြဲချားနေမြဲပဲနေလို့မရဘူးဘီတွင်းစစ်ကြီးကဖင်ထဲဝင်နေတာခဏလေးအင်ရှိကိုရောက်လာပါရှင်းလားအဲ့လောက်လေးတော့စောက်တက်နေရှိတော့အဲ့လောက်လေးတော့ပြည်တွင်းစစ်ဖြစ်နေတဲ့နိုင်ငံမှာနေနေတာပြည်တွင်းစစ်ကိုပြည်တွင်းစစ်နဲ့တူအောင်ဖျက်ဆီးပလိုက်ဆန်စစ်ဝေးတို့ကတည်းကဖြစ်တာရှက်စရာမဟုတ်ဘူးစစ်တွေဖြစ်နေလို့ပြည်တာရှက်စရာလားကျွန်တော်ပြောတာခေါပေါင်းတသိန်းလောက်ရှိနေပြီလူလို့အဲ့လိုထပ်ပြောတာဒီအချိန်မှာစောက်နှုံနေစောက်အားနေစောက်ဘူးကြားနေစောက်ကြောက်စောက်တော်သားအောင်တန်းသားတွေဖြစ်နေလို့ဒီပစ္စည်းဥစ္စာတွေကိုပဲအုတ်ဆယူးတွေဖြစ်နေလို့ဒီစကားကဒီအချိန်မှာပြောရခြင်းဖြစ်တယ်ဒီ show ကဒါကြောင့်မလို့ခေါင်းစဉ်ပေးပြီးတော့ပြောနေတာပြောပြီးသားလွန်ခဲ့တဲ့တစ်နှစ်ကျော်တည်းပြောပြီးသားနိုင်ငံတကာသတင်းဖြစ်အောင်ပြေးကဘာကြီးတုံလုံးသွားအောင်ပြေးစူးစူးစီစီနဲ့ကဘာကြီးတုံလုံးသွားအောင်ပြေးကဘာမှာစပွဲတွေဖြစ်ခဲ့ဖြစ်တဲ့အခါမှာစိပေးဒုက္ခတွေပြေးသလိုပြေးငိုမာတွေအဲ့ဒါမြန်မာစောက်ခြင်းဘလောက်ပဲဗားတွေပဲအချိန်တွေဆိုးနေဆိုးနေတက်လာစောက်အိမ်တွေလေးရရှိခြင်းတွေတိတ်ခါလေးရရှိခြင်းတွေတက်လာရားသလိုလေးအမဲအထာလေးရကြာခြင်းတွေဆိုတော့စောက်စိတ်တဲ့အဲ့ဒါမြန်မာစောက်စိတ်တဲ့မြန်မာစောက်ခြင်းအလားမြန်မာစောက်ခြင်းအစ်စ်ပဲပြပြပြမဖျက်တမ်းရဲဘူးဘယ်ကိစ္စအောင်မှာပြပြပြမလုပ်ရဲဘူးပြပြပြလုံးတယ်ဆိုတာမြန်မာစောက်ခြင်းမပါဘူးမလုပ်ချင်ထားရင်မလုံးချင်မလုံးလေလုံးချင်လုံးရင်တကယ်လို့လုံးရင်တကယ်လို့ပြီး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 လို့အဲ့လိုမွေးမသေးဒုံမချိုးမလုံးလေမြမတွေတော်တော်များများဘယ်ကိစ္စလို့မွေးမသေးဒုံမချိုးတကယ်လို့တကယ်ဘယ်ကိစ္စလို့အာနာလို့ထားလို့တယ်ဆိုတာမွေးမသေးဒုံမချိုးပဲတကယ်လုံးချင်လို့လုံးတာမဟုတ်ဘူးအာနာလို့လုံးတာသောင်းဝင်နေရလေမဖြစ်လို့လုံးတာဟာလားအမျိုးတွေပြားပေးလို့လုံးတာအဲ့ဒါတကယ်လုံးချင်လို့မဟုတ်အဲ့ဒါ commitment နဲ့လုံးတာမဟုတ်အဲ့ဒီစိတ်တက်ကငငယ်တဲ့မွေးမပေးလိုက်အဖိုးဘွားတွေလည်းလက်တက်ကလေးအသာမွေးမပေးလိုက်ကွန်မစ်မန့်စိတ်အားထက်သန်စွာနဲ့လှုပ်တဲ့စောက်ချင်းစိတ်အားထက်သန်တယ်ဆိုတာကိုယ်လှုပ်ချင်မှစိတ်အားထက်သန်တာအားနာရင်အဲ့ဒါစိတ်အားမထက်သန်အခြေအနေတွေအရလိုက်လှုပ်တာတွေမှန်သမျှသည်စိတ်အားမထက်သန်စိတ်အားထက်သန်အသက်ပင်ပေးရတဲ့ဆိုတဲ့ကိစ္စမှန်သမျှသည်ကိုယ်ရင်ထဲနှလုံးသားတွေအသေးသေးကနေကွန်မစ်မန့်ဖြစ်တာအဲ့ဒါအသက်ပါပေးရတယ်ပေးရတယ်အကုန်ဆုံးချုံခံနိုင်ရဲ့အဲ့တော့မြမရိုးရရင်ချင်းမှုကားချမှာဘာဖြစ်တာလဲဆိုတော့မိဘလုတ်ခိုင်းတာအဖိုးဘွားလုတ်ခိုင်းတာအမျိုးတွေလုတ်ခိုင်းတာဒါတွေနဲ့ပဲကြီးပြင်းလာတဲ့အတွက် commitment ဆိုတော့နားမလဲ passion ဆိုတော့မရှိဘူးအသက်ပေးဝင်တဲ့ passion မရှိဘူးအဲ့လိုဘာဖြစ်လဲဆိုတော့ဘယ်ကိစ္စလို့လို့စောက်လို့မလို့စောက်လို့ကိုတကယ်မလို့ဘူး company တွေမှာပဲကြီးကြီးချစ်လို့လုပ်နေတဲ့လုပ်တွေမဟုတ်ဘူးအခြေအနေရလုံးနေတယ်စောက်ဆန်လိုချင်လို့လုံးနေတယ်လုံးတယ်အယူဆိုးရယုံနေမှလည်းထုံးနေလည်းကောင်းမယ် professionally passion နဲ့ချစ်လို့ဒီလုပ်ကိုလုံးနေတာမဟုတ်ဘူးစာဝန်နေရင်လည်းမိသားစုရဲ့ဓာတ်ဒီအတွက်ပဲမသိယုံတမယ်လုံးနေတာအဲ့ဒါကြောင့်မလို့ commitment မရှိဘူး
passion မပါဘူးမွေးမသိတော့မကြိုးပဲလုပ်တယ်မပြုတ်မလုံမရှုံမပြုတ်ပဲလုပ်တာအဲ့ဒါအဲ့ဒီခါချာဖြစ်နေတာအဲ့တော့အဲ့ဒီခါချာနဲ့တိုင်းပြီထူထောင်လို့လည်းမရဘူးတိုင်းပြီအဲ့ sorry အဲ့ဒီခါချာနဲ့ကတော်လန်လို့လည်းမရဘူးအဲ့ဒီခါချာနဲ့ကဘာလို့မရတိုင်းပြီထူထောင်လို့လည်းမရဘူးအဲ့ဒီမွေးမသိတော့မကြိုးခါချာအဲ့ဒီ commitment မရှိတဲ့ခါချာအဲ့ဒါကဘာမှဆောက်လို့မဖြစ်ဘူးဘယ်တော့မှလည်းနိုင်ငံဟာတူတူတန်တန်ဖြစ်လာတဲ့အကြောင်းမရှိဘူးအဲ့လိုပြည်သူလူထုအများဆုံးနဲ့ဘာလို့မလုပ်ချင်မဲနဲ့ပဲတသလုံးလုပ်ခဲ့ကြတာမလုပ်ချင်မဲလုပ်တဲ့ဟာတွေဘယ်တော့မှမအောင်ဘူးသူများတိုက်တွန်းလို့မလုပ်ချင်မဲနဲ့မလုပ်ချင်လုပ်ချင်ထားလုပ်တဲ့မှန်သမျှသည်ဘဝမှလည်းမအောင်ဘူးဘယ်တော့မှမအောင်ဘာမှမအောင်ဘူးစိတ်ချမပူနဲ့စိတ်ချမပူနဲ့စိတ်ချအဲ့ဒါအမှခံတယ်အဲ့ဒါအမှခံတယ်အဲ့တော့ညီလုံးညီမလို့ကျွန်တော်ကြုံလုံးအကြံပေးချင်တာကတော့ဘယ်ကိစ္စမဆိုကိုတီကိုတကယ်လှုပ်ချင်တဲ့ကိစ္စကိုကိုဘွားအတွက်ကိုတကယ်အရေးကြီးတယ်ဆိုရင်အဲ့ဒီ passion သိပြီဆိုရင်အဲ့ဒါကိုတကယ်လုပ်မလုပ်ရင်ဘာမှမလုပ်မလုပ်ရင်ထိုင်မလုပ်ရင်မုတ်ဖွားတယ်မလုပ်ရင်ရက်တော့ဘီယာတော့ချရတယ်ဘာမှမဖြစ်ဘူးအဲ့ဒါဘာမှမဖြစ်ဘူးအဲ့မလှုပ်ချင်လှုပ်ချင်ထားလို့တာဟာအဲ့ဒါမင်းတို့မကောင်းမင်းတို့တို့မကောင်းဘာမှအောင်မြင်စရာလည်းအကြောင်းမရှိပေါက်ရောက်စရာလည်းအကြောင်းမရှိဖြစ်ထွန်းစရာလည်းအကြောင်းမရှိအဲ့ဒါမလှုပ်ချင်လှုပ်ချင်တဲ့ဘယ်မျိုးဆက်အဆက်သာမလှုပ်ချင်လှုပ်ချင်တဲ့အလုပ်တွေကိုလှုပ်လာလို့မြန်မာနိုင်ငံကယနေ့ဒီဘွားရောက်တာကျွန်တော်ထင်တယ်ပြည့်စုံပြီထင်တယ်ကျွန်တော်ထင်တယ်ပြည့်စုံပြီထင်တယ်ပြေးတော့ပြေးရဲ့ဟာဘာနဲ့သွားတူလဲဆိုတော့ကျွန်တော်တို့တိုက်ကွန်ဒိုကျွန်တော်ရှစ်တန်းမှာတိုက်ကွန်ဒိုသင်တာဟုတ်တိုက်ကွန်ဒိုကလပ်မှာစော့တယ်တိုက်ကွန်ဒိုစော့တော့ဆရာကတိုက်ကွန်ဒိုအများကြီးသင်တာပေါ့ဗျာတိုက်ကွန်ဒိုပေါ့တိုက်ကွန်ဒိုသင်နောက်ဆုံးတိုက်ကွန်ဒိုဟာစိတ်ဝင်စားတယ်အကောင်တော့နောက်ဆုံးတိုက်ကွန်ကိုစိတ်ဝင်စားတယ်ဟာဘယ်လိုမျိုးလဲပေါ့နောက်ဆုံးတိုက်ကွန်ကမနိုင်ဘူးထင်တော့ပြေးတော့သားကြီးအဲ့တော့ပြေးချင်ဟာဟာဘာလို့ခင်ဗျအဲ့မှာမတည်သေးဘူးဆိုရင်ခင်ဗျနောက်တစ်ချိန်ပြန်ပြီးတော့ဒီကောင်လက်မျိုးနင်းနိုင်နင်းဖို့အတွက်ပြန် try ဖို့အချိန်အခွင့်အရေးရှိတယ်ခင်ဗျအသက်မတည်သေးဘူးပြည်ပြီးဒီကောင်ပြန်ပြီးတော့စော်တော့ဖို့အတွက်ခင်ဗျမှာchance ရှိတယ်မနိုင်တာကြီးကိုတင်တာစူကြီးအဲ့လိုမျိုးသူလုံးလို့မရဘူးအဲ့ဒါကတော့မိုက်မဲတာပေါ့မသိတာနှုံချေးပေါ့နှုံချေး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 ပေါ့မနိုင်ပြေးချမလားမချဘူးဆိုရင်ပြေးအာတော်တော်တက်ဖွဲ့ရင်ငါတို့မြို့တိန်သူတိန်နေပြီအဲ့ဒါငါတို့ကလည်းချမယ်ချမယ်ဆိုရင်တော့မြို့ထဲမှာနေပြီးတော့တော်တော်တက်ဖွဲ့ရင်ဘက်ကနေဝင်ချတာစောက်တိတ်ပဲရှိတယ်စောက်လုတ်ဖြစ်တယ်ဒါပဲရှိသေးဝါလည်းတန်တယ်။အော်ဒီတိုက်ပွဲမှာသူကြဆုံးသွားတယ်။ယေအဲ့လိုမဟုတ်ဘူးကိုယ်အိမ်လေးမဆုံးလို့နိုင်လို့ဒီမှာလက်နဲ့ကြည့်တီဗီသေးွားတယ်။ဟာအဲ့ဒါသူရဲကောင်းလည်းမဖြစ်ဘူး။အာသာမီလည်းမဖြစ်ဘူး။ဘာဖြစ်ဘူး။အဲ့ဒါကအုပ်စယူဘာမှမဆုံးလို့ရဲလို့စောက်ရဲခြင်းမရှိလို့အိမ်ထဲမှာနေနေအဲတုံးကြီးကြပြီးတေးွားတာတဲ့ဘွဲကျမှပြိမ့်မိပြီးတော့တေးွားတာအိမ်ကိုစိတ်မချလို့ပြန်ကြည့်ကျင်းရင်းနဲ့စစ်ကြောင်းနဲ့တွေ့ပြီးတော့ဖမ်းပြီးတက်ခံလိုက်ရတာတေးွားတာအဲ့ဒါအာသာနေမဖြစ်ဘူးအဲ့ဒါသူရဲကောင်းလည်းမဖြစ်ဘူးဘာဖြစ်အဲ့ဒါကို့အသက်တစ်ချောင်းအလကားပေးလိုက်ရတယ်ခေါ်တယ်အလကားပေးလိုက်ရအဲ့လိုနှုံချတဲ့မိဘတွေကြောင်းအသက်သေးသွားတဲ့ကလေးတွေလည်းအများကြီးပဲနှုံချတဲ့နှုံချတဲ့မိဘတွေမသိရဲ့မိဘတွေအသည့်တရားမရှိတဲ့ပြည်တွင်းစိတ်ကိုဘာမှမသိတဲ့မိဘတွေလူကြီးတွေကြောင့်ဥက္ကဋ္ဌတွေကြောင့်ရက်ရွာလူကြီးတွေကြောင့်တည်သွားကြတဲ့လူငယ်တွေတိုင်းသားတွေတိုင်းမှာအများကြီးပဲအများကြီးပဲအများကြီးပဲတချို့ဟာတွေမသိသေးမဲနဲ့တည်ကုန်တာမသိသေးမဲတည်ကုန်တာချလို့တည်တာတန်တယ်လို့ချလို့တည်တာစောက်တိပဲရှိတယ်ချရင်နဲ့တည်သွားတာဆိုတာ fine ဒါနားမလည်နိုင်တဲ့အကြောင်းမရှိဘူးမပြေးရလို့တည်သွားတာဆိုဟာမပြေးရဲနဲ့တည်တဲ့ဘဝကြီးတော့မရောက်နဲ့မပြေးရဲလို့တည်သွားတယ်ဆိုတော့ဟာခမည်းမြည်တယ်မြည်တယ်ပြန်ပြောဆရာဖြစ်အောင်မလုပ်နဲ့ခမည်းသားသမီးငါတို့ဖေလေအဲ့တိုက်ပွဲတော့ကပေါ့မလင်မပြေးရဲလို့ငါတော့မှသူများရဲ့အတင်းလာဆွဲထုတ်လို့ငါအသက်ရှင်ကျန်ခဲ့တာမိဘနှစ်ပါးတော့ရှောသွားတယ်မပြေးရဲလို့နောက်ဆုံးချိန်ထိအချိန်လေးတောင်းကြည့်လိုက်မှသာအချိန်လေးတောင်းချိန်အချိန်လေးတောင်းလိုက်အေးမိမဘာမှမဟုတ်အထုတ်တော့ပြန်ထားလိုက်အေးဟိုဘမှာဟိုဘဟိုဘဟိုဘရေကွက်တယ်မှာပြေးချနေကြတွေ့တယ်အေးအေးပြင်းတာပြင်းတာအေးအ
ဲ့လိုဆိုရင်လည်းအိမ်ထဲကိုဟာတုံးကြည့်တဲ့ဒိန်းဆိုတိတ်သွားရင်မတန်ဘူးမတန်ဘူးအဲ့လိုဟာအများကြီးရှိတယ်နော်အဲ့လိုဟာအများကြီးရှိတယ်တကယ်ရှိတာနော်အခုလည်းဖြစ်နေတယ်အခုလည်းဖြစ်နေတယ်အခုမျိုးသိန်းတိုက်ပွဲတွေနှွှဲနေတဲ့နေရာမှာဖြစ်နေတယ်အဲ့လိုမျိုးသိန်းတိုက်ပွဲတွေနဲ့တွေ့လို့ပတ်သက်လို့တခုပြောမယ်မျိုးသိန်းတိုက်ပွဲတွေနဲ့ပတ်သက်လို့တခုပြောမယ်ခင်ဗျားတို့ဟာမွေးမသိတုံမချိုးတွေဆောင်ရဲလောက်တာဟုတ်ပြီသူကလည်းမွေမသိတုံမချိုးပြဿနာအရာဘုသောပြီသူရှိနေတဲ့အတွက်တလင်းတက်ဖွဲ့ကြီးလည်းစစ်တိုက်တဲ့ခါမှာမလွတ်လပ်အဆင်မပြေဘူးပြီသူကိုရှောင်နေရတယ်အဲ့တော့မြမစေအုပ်စုကလည်းတသက်လုံးပြီသူကိုတစားခံလုပ်တယ်လူသားတိုင်းကခေါ်တယ်အလားလူသားတိုင်းကလို့ခေါ်တယ်မြမလို့လူသားတိုင်းကလို့ခေါ်တယ်ပြီသူလူတို့ကိုခါပါလုပ်တာအဲ့တော့တော်လိုက်တဲ့ဖွဲ့တွေကသိတယ်တော်လိုက်တဲ့ဖွဲ့တွေကသိတယ်အဲ့တော့တချို့ကတွေလုံးလို့မရတချို့မရှင်တွေကလုံးလို့မရတချို့စစ်တင်ကြီးတွေကလုံးလို့မရဘာလို့ပြည်သူလူထုကိုခါပါလောက်တာလို့ပြည်သူလူထုကအဲ့မှာစစ်အုပ်စု3000ညင်စရာအတောက်လိုက်လေးတယ်ဘာဆောက်ဆွမ်းဆောက်ဆံမှမရှိတဲ့ဆောက်တိတရားဘာမှမရှိတဲ့အဲ့လိုဘယ်လဲစာဝန်နေငွေရှာရင်းနဲ့တာရီသမီးရင်းနဲ့ကိုပြည်သူဥစ္စာလို့ဘာမှမသိတဲ့ပြည်သူလူထုတွေအများစုဖြစ်နေတော့ဟိုစစ်အုပ်စုကအဲ့လောက်3000နေတော့အဲ့မှာပါမရှင်လေးမှလုံးလို့မရတဲ့ကိစ္စတွေကပြည်တွင်းစစ်နှစ်ပေါင်း80တုံးအများကြီးပဲအများကြီးပဲအများကြီးပဲမေဝင်ရတိုင်းသားဒေါ်လာတကယ်တိုက်နေတိုင်းသားဒေါ်လာတက်ဖွဲ့တွေမေးကြည့်ပါပြည်သူအဲ့စောက်ဘောပြည်သူတွေကြောင့်တင်လားမရှင်အဘော့မရှင်အဘော့ဆိုပြီးတော့ဟိုဘယ်လိုခေါ်မလဲဟိုစွန့်လို့လိုက်ရတဲ့အာမရှင်တွေလုံးလို့မရတဲ့မရှင်တွေအများကြီးပဲအခုနောက်ပိုင်းလုံးနေတဲ့မြို့ပြပြောက်ကြားလူငယ်တောင်သိနေပြီမြို့ပြပြောက်ကြားတောင်သိနေပြီသောတော်သားပြည်သူတွေအောက်တန်းသားပြည်သူတွေဘူးမတိကိုမတိပြည်သူတွေကိုရေးလေးပဲကိုတိုင်ပတ်နေတဲ့ပြည်သူတွေကြောင့်မလုံလိုက်ရတဲ့မရှင်တွေလုံလို့မဖြစ်တဲ့မရှင်တွေလုံလို့မရတဲ့မရှင်တွေဆုံးရှုံးလိုက်ရတဲ့လူတွေအဖမ်းခံလိုက်ရတဲ့ရဲဘော်ရဲဘက်တွေအများကြီးပဲအဲ့ဒါအဲ့သောတော်သားပြည်သူလူတို့ကြောင့်ဖြစ်တာတော့ဘောလားမသိနားလည်လားမသိကျွန်တော်သိတော့မယ်နော်အဲ့တော့အခုတော်လိုင်းတက်ဖွဲ့တွေတိန်းတဲ့နေရာတွေမှာကျွန်တော်တချို့ဓက်ပုံတွေကြည့်တယ်တချို့သတင်းတွေကျွန်တော်တွေ့နေရတယ်မျိုးကန်နေရှိနေတယ်မျိုးကန်နေကြံ့နေသေးတယ်ဟဲဘာလို့မင်းတို့ကဘာလို့မလဲဒီတော်လိုင်းရဲဘော်တွေမင်းတို့ကဘာလဲဟိုကူမာလားထောက်ဖို့လုံးမာလားဘာလို့မာလဲကိုကိုကိုအိမ်စိမ်အိမ်စိမ်မချလို့အိမ်စိမ်မချလို့အိမ်စိမ်မချလို့စောင့်နေလားမလုံးနဲ့အဲ့တော့မြို့ဒီမြို့ကိုသိမ်းလိုက်ပြီဆိုရင်အဲ့သိမ်းလိုက်တဲ့မြို့ကိုမြမစစ်တပ်ကအချိန်မရွေးပြန်ပြီးထိုးစစ်ဆင်မှာအချိန်မရွေးထိုးစစ်ဆင်မှာနောက်ဆုံးထိုးစစ်မဆင်နိုင်လူနဲ့မလာနိုင်တော့မှအနည်းဆုံးတော့ဘုံလာကျင်းမှာဘုံလာကျင်းမှာပြည်သူလူလူရှိတာမရှိတာတွေကမြမစစ်တပ်မှာအပိဓာန်ထဲမှာမရှိဘူးတော့ရခိုင်ရွာတွေကိုမင်းကြည့်ရခိုင်ရွာတွေကိုမင်းကြည့်တိုင်းသားဒေသရွာတွေကိုမင်းကြည့်ပြည်သူလူထုရွာထဲမှာရှိတာမရှိတာစိတ်မဝင်စားဘူးနော်ရွာကိုဝိုင်းပြီးပြစ်တခတ်ပြီးမှဝင်လာတော့အေးအဲ့ဒါနှုံချေးမပေးနဲ့နော်နှုံချေးကအသက်ပေးရမှာတော့အဲ့တော့တိုင်းသားဒေသကြီးတိုင်းသားရဲ့နေရာကြီးမှာပြည်သူလူထုကကြံ့နေတယ်နင်မသေးလေးပါမင်းနဲ့ခင်းသေးလေးပါတော့ဖွင့်တယ်ဟဲမိုးမားတွေတော့ကျွန်တော်မှရှင်လေးရတယ်တလားဒီကောင်တွေကိုဘယ်လိုလုပ်ကြမလဲဒီကောင်တွေကိုဘယ်လိုလုပ်ကြမလဲနိုင်သွားတာမဟုတ်ဘူးတလားဒီကွင်းမှာတက်တက်မရှိတော့တာပဲရှိတာဒီကွင်းမှာစစ်တပ်မရှိတော့လားအဲ့ဒါငင်းငင်းချင်းချင်းဈေးလေးဖွင့်လိုက်စတိုးဆိုင်လေးထားဖွင့်လိုက်လက်ပိတ်ဆိုင်ထားဖွင့်လိုက်လုံးနေလို့မရဘူးလုံးနေလို့မရဘူးပြည်သူလူထုကအဲ့လောက်တော့စောက်သိညာလေးရှိတော့မရဘူးဒီနေရာကိုအုပ်ချုပ်ရေး control area လုပ်ပလိုက်ပြီးတော့အုပ်ချုပ်ရေး run နေတာမဟုတ်ဘူးစစ်နိုင်ထားတာအချင်းမီစစ်ပွဲတိုက်ပွဲထားဖြစ်ပြီးတော့ပြန်ဆုတ်ရနိုင်တယ်ကဲပြောကြစမ်းပါခင်ဗျားတို့ကျွန်တော်ထက်သတင်းပို့ဖတ်တယ်ဟောကျွန်တော်သတင်းမဖတ်ဘူးကဲကျွန်တော်ခင်ဗျားတို့ရှင်းပြမေးမယ်အခုဒေါ်လာရေးတက်ဖွဲ့တွေပူပေါင်းတက်ဖွဲ့တွေတင်းထားတဲ့မျိုးတွေဗနဲ့မျိုးကိုတင်းချာချာပြည်သူလူထုတွေပြန်ပြီးတော့ငင်းငင်းချမ်းချမ်းဒီမိုကရေစီရပြီနေနိုင်ပြီလဲအဝဲစီ your fucking comment please တားကြမှာတားကြမှာကျွန်တော်သိချင်လို့ဗနဲ့မျိုးမှာဒေါ်လာရေးတက်ဖွဲ့တွေတင်းလိုက်တဲ့ဗနဲ့မျိုးမှာတော့ပြည်သူလူထုတွေအေးချမ်းချမ်းပြန်နေနိုင်နေပြီလဲကိုအိမ်မှာကိုပြန်နေနိုင်နေပြီလဲကိုဆောက်လို့တွေကိုပြန်လုံနိုင်ပြီလဲကျွန်တော်ခင်ဗျားတို့ကွန်မန်တွေတကယ်တောင်းနေတာတော့တကယ်သိချင်လို့အမျိုးရောင်းမျိုး NUG က statement တွေထုတ်တယ်
မျိုးပေါင်းဗနမျိုးတော့တော်လိုင်းနဲ့တော်လိုင်းတက်ဖွဲ့တွေစုံမှုပြီးထိန်ချုပ်ပြီးစစ်ကောင်စီရဲ့စစ်တပ်တွေမရှိတော့ထုတ်ပြန်ကြတယ်ရှိတယ်တွေ့တယ်ကျွန်တော်မဖတ်စိတ်ဝင်စားလို့အဲ့ဒါအဖြစ်မဟုတ်ဘူးလေအဲ့ဒါအဖြစ်မဟုတ်ဘူးလေအဲ့ဒါညီကောင်းမဟုတ်ဘူးအဲ့ဒါညီကောင်းမဟုတ်ဘူးရခိုင်ကိစ္စမတူဘူးတခြားနိုင်ငံနဲ့တခြားနိုင်ငံတော်ဖြစ်တယ်ရခိုင်အရေးကိုကိုယ်တိုင်ကတခြားဟာနဲ့မတူဘူးရခိုင်ကတခြားတိုင်းသားဒေသတွေရဲ့ပြည်တွင်းစစ်နဲ့မတူဘူးရခိုင်ကပြောရရင်ဝမ်ဖြစ်တယ်ရခိုင်လူထုသည်ဝမ်ဖြစ်တယ်ရခိုင်လူထုဟာသူတို့တက်မတော်သည်အေးပဲရခိုင်မှာအကောင်လူထုဟာပြောကြတာဗျ percentage 99ရခိုင်နှုံးလို့အဲ့လိုမျိုးပြောရင်တော့ပြောလို့ရပါဘို့သူတို့ဝမ်ဖြစ်တယ်သူတို့ရဲ့လမ်းစဉ်လည်းရှိတယ်ရခိတလမ်းစဉ်လည်းရှိတယ်သူတို့နိုင်ငံသူတို့လိုချင်တယ်။ဒါကြောင့်ပြည်သူလူထုကပါနေတယ်။ပြည်သူလူထုက1ဖြစ်တယ်။ပြည်သူလူထုက support လုပ်တယ်။ပြည်သူလူထုကကြားတယ်ငါတို့အကုန်ဖြစ်သားမယ်။မတူဘူး။တခြားစိတ်တွေနဲ့မတူဘူး။တခြားပြည်နယ်တွေနဲ့မတူဘူး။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 အဲ့ဒါကိုပြောတာလေ။အဲ့တော့တိုက်ပွဲတွေငါတို့ညွန်နာကတ်လာပြီဆိုရင်ပြင်းပြေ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 းဖို့ပဲစဉ်းစားချမလားပြေးမလားဒူအတိုင်းလေဒူအတိုင်းလေအဲ့တော့ကျွန်တော်နေကုန်းချုပ်မယ်လက်နဲ့မကင်နဲ့တာမန်ပြည်သူလူလူတီစစ်ပွဲဖြစ်လို့ပြေးတာတရားတယ်တစ္ဆာဖောက်ရလဲမရောက်ဘူးဘာမှမဘူးကိုကတာမန်ပဲတာမန်ကောင်မို့တာမန်ကောင်ဆိုပြေးကိုအိုးအိမ်စည်းစိမ်ဥစ္စာကိုမစွန့်လွတ်နိုင်တာလေးတစ်ခုတည်းနဲ့နှုံချေကိုအသက်မပေးလိုက်ကြနဲ့မြို့ပေါ်မြို့နေလူတန်းသားကိုပြောနေတာဒီစကားမြို့နေလူတန်းသားကိုပြောနေတာပြေးတာနောက်ကျလို့လည်းမရဘူးကိုရက်ကွက်ထဲမှာပြစ်ခတ်နေမှာပြေးမယ်ဆိုစိတ်ကူးမရင်နဲ့ညိုနာတော်နီးလာပြီဆိုလစ်တော့လစ်ရင်လဲဘယ်လိုခုံးမလဲအဲ့လိုတယောက်တစ်ပေါက်မလစ်နဲ့တရင်ဖြစ်အောင်လစ်လူတန်းရှည်ကြီးနဲ့ပြေးနိုင်ငံတကာတရင်ဖြစ်အောင်ပြေးနေကောင်းကဒါပဲဗျာကျွန်တော်မောသွားပြီအဲ့တော့ခင်ဗျားတို့ဒါခဲ့ကောင်းမနေတော့ပြန်ဖတ်မယ်ခဏနေအဲ့တော့မြို့သိန်းတက်ပေါ်ကြီးတိုက်တယ်မြို့သိန်းနေအနိမအိမ်မှန်ချက်ကဆရာနာရှင်စနစ်လက်အောက်ကနေလွတ်မြောက်ဖို့ပြည်သူလူထုတွေငြင်းငြင်းချင်းချင်းနေဖို့ဒီမိုကရေစီရဖို့အဝေးလိုသေးတယ်အဝေးလိုသေးတယ်အဝေးလိုသေးတယ်ဟာမြို့ကိုသိမ်းလိုက်တာအချင်းဝင်ရွေးတိုက်ပွဲပြင်းပြင်းထန်ထန်ပြန်ဖြစ်ပြီးတော့စကားစကားကပြန်သိမ်းနိုင်တယ်တမဟာပြူဟာနဲ့ကြည့်နေတာသူတို့ဇပွဲဘော်ကိုတင်ပြီးတော့ကြည့်နေတာဇပွဲဘော်ကိုတင်ပြီးတော့တနိုင်ငံလုံးကိုသိမ်းတဲ့မြို့တိုင်းကိုလိုက်တိုက်မှာမဟုတ်ဘူးသိမ်းတဲ့မြို့တိုင်းကိုလိုက်တိုက်စရာအကြောင်းမရှိဘူးသူအင်အားနဲ့သူဟာနဲ့သူချိန်ပြီးတော့ဗဲမျိုးတွေကိုလောက်တော့လင်မြန်နဲ့ဘုံကျဲတဲ့လောင်းတွေပဲထိန်းထားမယ်။ဗဲမျိုးတွေကိုတော့တစ်ချောင်းရအောင်ပြန်ပြီးတော့ဒီနေမျိုးပြန်ဆိုးမှုမယ်။နေမျိုးဆိုးမှုကြီးလုံးမယ်။ဒါမျိုးတွေကိုသူတို့ကသဘွဲပေါ်တင်မြန်မာနိုင်ငံမြေပုံကိုသဘွဲပေါ်တင်ပြီးလုံနေတာ။ professional စစ်တိုက်စားတဲ့ကောင်တွေ။စစ်သားတွေ။စစ်တိုက်တဲ့လူကလွယ်လို့ဘာသိအောင်လို့။အကုန်လဲလုံရဲတယ်။ပြည်သူကိုလည်းဘုံကျဲရဲတယ်။အကုန်လုံရဲတယ်။အဲ့တော့ကိုတော်လိုင်းတပ်ဖွဲ့တွေမှာစောင့်စည်းရတဲ့ဟာတွေအများကြီးအဲ့ကြားမှာပြည်သူကကန့်လန့်ခံနေတယ်ပြောမရဆုံးမရစောက်တော်သားပြည်သူတွေကကန့်လန့်ခံနေတယ်ဘယ်လိုလုပ်ကြမလဲအဲ့ခင်ဗျားတို့ကတော်လိုင်းကြီးကိုဝင်ကူနေတာမဟုတ်ဘဲနဲ့တော်လိုင်းကြီးမှာကန့်လန့်နေနှုံနယ်မှုကြောင့်နှုံချမှုကြောင့်ကိုယ့်ရဲ့ဘာမှမစွန့်လို့မှုကြောင့်အုပ်စယူးမှုကြောင့်တော်လိုင်းကြီးကိုအနောက်ရှင်မဖြစ်စေနဲ့မဖြစ်စေနဲ့ထောက်ကူမပေးနိုင်တော့မှစစ်ဘေးဒုက္ခတဲ့ဘဝကိုရဲရဲခံယူပြီးတော့လုံးစံရှိရလုံးပြည့်စံရှိရပြည့်ကိုယ်ဆောက်တက်နေတော့ကိုယ်နည်းနည်းနှမျောကြဆောက်ဆံနေတဲ့ဆောက်ပြည့်စည်ဥစ္စာတွေတဲ့ဆောက်တက်ကပိုးပြီးတမ်းမှုရှိတယ်အဲ့ဒါကိုပြောကြရင်ကျွန်တော်ဒီနေ့ပြေးမြင်းမှာပြေးဆိုတဲ့ရှိုးဒီမှာပဲနေကုန်းချုပ်ခွင့်ပေးပါโอเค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 ပြီခင်ဗျားတို့လည်းနှက်တော့အာကျွန်တော်ပြီးတာနဲ့ကျွန်တော်နားပြီးတာနဲ့ကျွန်တော်အာဒီမှာရှိတဲ့
ပေတွေကိုနှိမ့်နေကျွန်တော်တိုက်ပွဲနိုင်အောင်တွဲအောင်နှွှဲအောင်မယ်ကျွန်တော်ကလည်းဒီရေးချင်းမှုတော်လိုင်းရေရောဒီဘက်ကအမေရိကန်စနစ်ထဲမှာပေတွေရောတော်လိုင်းတပွဲဟိုတိုက်နေရတာတိုက်နေရတာကျွန်တော်ကတိုက်ပွဲတွေကဟိုအများနဲ့တစ်ချိန်တည်းမှာနှစ်ပွဲတိုက်နေရတာတစ်ချိန်မှာနှစ်ပွဲတိုက်နေရတာဘာဒီအမေရိကန်ကုန်စင်းတော့အမေရိကန်မှာပေးနေရတဲ့အဲပေတွေပေးမန်နေဟလာအတွက်ဖိုင်နေရသေးတယ်အကျွေးတွေရလည်းရှိသေးတယ်ဟလာရင်ကျမှုဒေါ်လာလေးထားလုပ်လိုက်တာတစ်နှစ်အတွင်းမှာဒေါ်လာအကျွေး3000တင်တယ်တစ်နှစ်အတွင်းမှာဒေါ်လာအကျွေး3000တင်တယ် DVBA ထွက်ပြီးတော့တစ်နှစ်အတွင်းမှာတင်တာအခု DVBA ထွက်တာလာမယ့် August လဆိုရင်နှစ်နှစ်ပြည့်မယ်အဲ့တော့ကျွန်တော်အကျွေးထပ်တင်ခံလို့မရတော့ကျွန်တော်ဒါကြောင့်မလို့ကျွန်တော်ကားထွက်မောင်းနေရတယ်ကားထွက်မောင်းနေရတယ်မိမလည်းအလုံးလုံးကျွန်တော်လည်းကားထွက်မောင်းရင်ကျမှုဒေါ်လာကြီးကလည်းကျွန်တော်အခုလိုမျိုးနှွှဲရသေးတယ်မနှွှဲလို့မရဘူးအဲ့ကျွန်တော်တိုက်ပွဲရအဲ့ကျွန်တော်ဒီမှာအမေရိကန်မှာရင်ဆိုင်နေရတယ်ကျွန်တော်ဘဝတိုက်ပွဲသည်ရင်းနှီးမှုဒေါ်လာရေးပဲဘာလို့ဆိုကျွန်တော်ဒီဒေါ်လာရေးပဲတိုက်နေတာဒီဒေါ်လာရေးလုံးဒီကနံပါတ် 1 ကျွန်တော်အခု Star Stone လုံးနေတယ်ရင်းနှီးမှုဒေါ်လာရေးခင်ဗျားတို့မြန်မာပြည်သူတွေကိုပေးရမယ့်ဟာတွေပြောရမယ့်ဟာတွေကနံပါတ် 1 Star Stone ဘဝကိုထူထောင်နေတာနံပါတ် 1 မဟုတ်ဘူးအဲ့တော့ကျွန်တော်ဘဝနံပါတ် 1 ကျွန်တော် Star Stone ဘာလုံးနေလဲဒါလုံးနေတယ်ဒုတိယဘာလုံးနေလဲဒီမှာရှိတယ်အမေရိကန်မှာရှိတယ်အမေရိကန်စနစ်ကြီးတဲ့မှာရအောင်ကျွန်တော်တွန့်လှန်နေတယ်လှန်နေတယ်ဘာဒါဒီကျွန်တော် revolution ပဲကျွန်တော်ရဲ့တွန့်လှန်ရေးပဲကျွန်တော်ကားမောင်းနေနေတယ်ကျွန်တော်ဒါငါကားမောင်းနေရမှာမဟုတ်ဘူးငါဘဝကိုငါထူထောင်နေရမှာမဟုတ်ဘူးတွန့်လှန်ရေးရဲ့တသိတသိတာပဲပတ်စံလိုတယ်ဘယ်သူမှလာမကြွေးတာဘူးဘယ်သူမှလာမပေးတာဘူးအလူခံပြီးစားနေရမှာမဟုတ်ဘူးရှင်းလားဒါကြောင့်မလို့ကျွန်တော်တွန့်လှန်ရေးနှွှဲရတယ်အဲ့တော့တွန့်လှန်ရေးကကျွန်တော်နေ့တိုင်းနှွှဲနေရတယ်ဒါလည်းကျွန်တော်ရဲ့ဒီမှာစာဝင်ကြီးကပြဿနာမဟုတ်ဘူးဗျအဝိစားတွေပေါ်တယ်အစားတော်တွေစောက်ရင်းပေါ်တယ်အတိကနေစရာအိမ်လားကနဲ့ပြင်ဖေးမှန်နေကားတစ်စီးရှိရင်ကားတစ်စီးဖို့ insurance ကားတစ်စီးဖို့လာစဉ်ပံကိုပေးရတဲ့ငွေကားနှစ်စီးရှိရင်နှစ်စီးဖို့ insurance ကျမကြီးအမကန်နေအခွန်နေအားအများကြီးအဲ့ဒါတွေနဲ့လုံးနေတာလိုက်နေတာအဲ့တော့ဒါဒီကျွန်တော် revolution ပဲဘာလို့ဆိုငါ cultural revolution လုံးနေတဲ့အတွက်ဒါရင်ဆိုင်ရမှာပဲဒါရင်ဆိုင်ရမှာကာရှယ်ရီဗော်လူရှင်းမလုပ်တော့ဘူးကျွန်တော်ပါကျွန်တော်ဘောကိုအေးစေးထူထောင်နေခြေစုံပြစ်ပြီးတော့အမေရိကန်စနစ်ထဲမှာကျွန်တော်ရွှေပြောင်းနေထိုင်သူတယောက်ဘောကိုအလုံးစုံပြစ်ပြီးမြင်ခံယူပြီးတော့ကိုယ့်ဘောလေးပဲကိုထူထောင်ပြီးအမေရိကန်ဖြစ်အောင်လုပ်မယ်ဆိုကျွန်တော်ဒီချက်ပို့အဆင်ပြေတယ်ခင်ဗျကျွန်တော်ဘယ်သူကတင်ကြွထားမှာဖုန်းကြီးမှာမဟုတ်ဖုန်းယူမှာမဟုတ်လားခင်ဗျာမြန်မာဆိုတဲ့မျိုးကခင်ဗျာလေဖုန်းကြောက်မရှိမနေတဲ့ဘူးမြန်မာပြည်ကနေဖုန်းကြီးတွေကိုဗီဇာနဲ့ခေါ်ပြီးပြင်ပြီးတော့ဒါကိုယ်ဝင်ကိုယ်ခဲ့တာကျွန်တော်တို့ဘယ်သူကခင်ဗျာလေကြွေးထားမလဲဟုတ်တယ်မလားကျွန်တော်မှဒေါ်လာအကျွေး3000ချီတယ်တစ်နှစ်အတွင်းမှာတင်သွားတာဘာလုံးမှမလုပ်ဘဲနဲ့မေရီလန်မှာနှွှဲထလိုက်တာကျွန်တော်အမျိုးသမီးတယောက်ထဲရဲ့လက်သာဝင်ငွေကမေရီလန်မှာအင်္ဂလန်ကတော့မရှိဘူးအင်္ဂလန်ကမရှိဘူးအဲ့တော့ဘော်ဒါဘော်ချွတ်တွေရှိရနေကိုချစ်ခင်လေးစားတဲ့လူတွေရှိရနေကိုကျွန်တော်ဘာလုပ်နေလဲဆိုတော့တန်ဖိုးသိတဲ့လူတွေရှိရနေပတ်သက်နေချီးရတယ်ချီးရတယ်အခုမှတချို့အရေးကြီးတဲ့လူတွေကိုပြန်ခွဲပြီးတော့တလ900ပြန်ခွဲပေးနေရတာဒါပေမဲ့ it's okay ကျွန်တော်လုံနိုင်တယ် fine နိုင်တယ်ဖုန်းကြီးတွေကခင်ဗျအလကားကြွေးထားတာအသိဥစရာတွေကလကားကြွေးထားတာမြန်မာလူမျိုးဆိုတဲ့ဟာဘာသာရေးသမားတွေကလည်းကားကြည့်တာဘာသာရေးသမားတွေကခင်ဗျားလည်းမတောက်မတာမကြောက်မကြနေရအောင်ထားတာအဲ့ဒါမြန်မာရဲ့စိတ်ဓာတ်ဟုတ်ပြီလားโอเคတော်ပြီကျွန်တော်တော်ပြီကျွန်တော်လည်း energy တော်တော်သုံးပြီးပါပြီကျွန်တော်ခဏနေနားပြီးတာနဲ့နေ့လည်သာလေးစားပြီးတာနဲ့ကျွန်တော်ကောက်ထောက်မောင်းတော့မှာညဆိုရင်ကျွန်တော်စနေကွဲတိမောင်းတယ်ညစနေကွဲတိကျွန်တော်ကောက်မောင်းတယ်Okay, tada. I love you guys. I love you guys. Come here, Edo. Come here, Shonya. Send a night, Hobi. I love you guys. This is fucking star, fucking stone, mate. Hala. Jeno, chen ya yin ya de lo phyo ma be. Ma bu ne, ma bu ne. Jeno pyo de ya shi ya, pyo de ya de bo win jan de. Pyo de ya de bo win jan de. Hala. Ayo, khmyar lo di jeno pyo pi lo pi twa twa lo ma ya. Jeno pyo pi lo pi twa lo ma ya. Bo so, tadin che let de knowledge ဘုဒ္ဓတာတွေစိတ်သက်တွေဟာ
ရှင်းလုံနေရတာရှင်းလုံနေရတာဂျိုသားရဲ့တင်းတချပို့ပြီးများလာမယ်ကာချူရီဗော်လူရှင်းဟာတနက်တွေကြီးစံတွေနဲ့ပြစ်နေတာမဟုတ်ဘူးအလူခံပြီးတော့ကြီးစံတွေဝယ်ပြီးချနေတာမဟုတ်ဘူးတနက်တွေဝယ်ပြီးချနေတာမဟုတ်ဘူးကာချူရီဗော်လူရှင်းကအိမ်ထဲမှာလည်းတိုက်နေရတာရက်ွက်ထဲမှာလည်းတိုက်နေရတာလုံငန်းကွယ်မှာလည်းတိုက်နေရနေ့တူကတိုက်နေရတိုက်ပွဲတွေကပြင်းထန်တယ်ကာချူရီဗော်လူရှင်းဆက်သွားမယ်ဂျိုသားတွေပို့ပြီးတော့များပြားလာမယ်များပြားလာနေကြအောင်လဲကျွန်တော်သိတယ်အဲ့တော့ခင်ဗျားတို့ဆောက်လို့ကိုခင်ဗျားတို့လုံကျွန်တော်ဆောက်လို့ကိုကျွန်တော်လုံမယ်โอเคเนาะကိုဆောက်လို့ကိုလုံးကြမယ်ကိုဆောက်လို့ကိုလုံးကြမယ်အဲ့တော့တနေ့နဲ့တစ်ချိန်ချိန်ခင်ဗျားတို့လုတ်တယ်လုတ်ရတဲ့ဟာအရာထင်လာတဲ့တနေ့ကိုရောက်လိမ့်မယ်အဲ့အရာထင်လာတဲ့တနေ့ရောက်ရင်ခင်ဗျားမျက်ရည်ကြရာလာအောင်ဝမ်းသာရလိမ့်မယ်တောက်ကျွန်တော်ရေးရေးအမခတ်တယ်ရေးရေးအမခတ်တယ်ခင်ဗျားမျက်ရည်ကြပြီးချုံပွဲချငိုလောက်ရလာငိုရလောက်အောင်ဝမ်းသာလိမ့်မယ် Cultural Revolution အောင်မြင်ပြီးတော့ဂျိုသားကြီးများပြားလာပြီးတော့စံတန်ဘိုးတွေစောက်တလွဲတွေကိုစံတန်ဘိုးတွေကိုနိုင်ငံတော်အသစ်မှာပါမလာတော့ဆိုရင်ခင်ဗျားတို့အဲ့ဒီမှာခင်ဗျားတို့နေတတူကနှွဲခဲ့တဲ့ Cultural Revolution ထဲမှာခင်ဗျားတို့နေတတူကတိုက်ခဲ့တဲ့ကိစ္စတွေအောင်မြင်သွားတဲ့ဒီနေ့မှာခင်ဗျားတို့ပြုံးပြော်ဝမ်းသာပြီးမျက်ရည်ကျရလိမ့်မယ်အဲ့ဒီမှာကျွန်တော်အားလုံးဆုံးကြမယ် Okay I love you guys I love you guys I love you guys ချစ်တယ်ခင်ဗျားအဲ့တော့ sweet dream bye မွားမွားမွား bye bye ဖြတ်စရာရှိတဲ့ဟာကိုဖြတ်ပြီးတော့ပို့ရမယ်အကိစ္စအပိုင်းတွေကိုအဲ့ဒီလူလူကြားတွေကိုများများရအောင်ထည့်ရမယ်ဘာလို့အဲ့ဒီသတင်းချစ်တယ်လေအဲ့ဒီလူလူကြားတွေကိုရောက်မှဖြစ်မှာဒါပဲ bye bye မွား bye this is fucking stuff fucking stone mate bye